Hello, Aloma Mingalavashi, Aloma Mingalavashi, Gone Daya Willy Savavishi, Gone Daya Willy Savavin, all of any Aloma Mingalavashi, Mingala Shironya Chanting Kalivashi, Mingala Shironya Chanting Kalivashi, Gone Daya Willy Savavishi, Gone Daya Willy Savavin, not Gagalabani, the Lavijavanshi, Lion Shirin and Lavijavan, or Lion Shirin and Lavijavanshi, Gone Daya Willy Savavishi.Mingala wa no lo bengi alo me mingala wa shi mingala shi ro nya chen chen ka li wa shi mingala shi ro nya chen chen ka li wa shi lai en shi nita la bi cha ba shi lo bengi mingala wa no mingala shi ro nya chen chen ka li wa shi lai en shi nita la bi cha ba shi lai en shi nita la bi cha ba no.ကမရွေလိုင်းလေးကြီးရတာအဆင်ပြေကြလားရှင်လိုင်းလေးကောင်းနေဆိုဟိုင်းလာပါအောင်နော်လိုင်းလေးကောင်းနေဆိုရင်ဟိုင်းလာပေးပါအောင်ရှင်ဟိုင်းလာပါအောင်ရှင်ဟိုင်းလာပေးကြပါအောင်ရှင်ไลน์เองชิ้นนี้ตะลาไปจาบ่าวเนาะไลน์เองชิ้นนี้ตะลาไปจาบ่าวရှင်มารีไลน์นี้ก้าวเองหายหน่าบ่าวရှင်ไลน์นี้ก้าวเองหายแก่ไปบ่าวเนาะมารีไลน์นี้ก้าวเองหายหน่าบ่าวရှင်ไลน์นี้ก้าวเองหายหน่าบ่าวเนาะไลน์นี้ก้าวเองหายแก่ไปบ่าวมามารุเยมามารุเยกုံเนทายะอวยลีซะบ่าวရှင်กုံเนทายะอวยลีซะบ่าวเนาะอตันซ้องซี้ลีเนี่ยอลาซ้องปิสีลียองชะไปบ่าวเมရှင်อตันซ้องซี้ลีฤเนี่ยอลาซ้องปิสีลียองชะไปบ่าวเมเนาะมามารุเยမြန်မာငွေရဟမိတ်ထယ်လေးမိုးကုန်းနီလာတဘာဝတွင်းထွက်စစ်စစ်ကိုမြန်မာငွေရဟမိတ်ထယ်လေးပါရှင်မြန်မာငွေရဟမိတ်ထယ်လေးတော့အရန်ကိုလာတော့လက်ရလေးရစာတီတီတက်တက်လေးလောက်ထုတ်ထားပြပါတယ်ဂဒီပါရီလေးပါရှင်တူလေးကတော့လေတုံးလုံးကိုဒက်ကိုရက်ဆိုင်လေးပါတုံးလုံးကိုဒက်ကိုရက်ဆိုင်လေးပါရှင်သုံးဝင်းကိုသုံးလုံးစည်းလေးပါနော်သုံးဝင်းကိုတော့လုံးဝပြခဲနေရပြီအရင်ကြီးပင်ကြီးလေးအရင်ကြီးပင်ကြီးလေးအရန်လာတော့လေးဒီပါနော်မိုးကုန်းတဘာဝနီလာလေးပါရှင်မိုးကုန်းနီလာတဘာဝတွင်းထွက်စစ်စစ်ပါနော်ไฮมาไทยไฮมาရှင်มิงลาบาရှင်အလုံးမင်္ဂလာပါနော်လောပိနေအလုံးမင်္ဂလာပါရှင်မင်္ဂလာရှိတော့ညချမ်းချစ်ကလေးပါနော်စိတ်ချမ်းသာကြီးကိုယ်ချမ်းသာပြည့်စုံကြပါစေရှင်လွန်ရင်ဆန္ဒတလုံးတစ်ပါးနဲ့ပြည့်စုံကြပါစေလို့လွန်ရင်ဆန္ဒတလုံးတစ်ပါးနဲ့ပြည့်စုံကြပါစေရှင်ငွေတဲ့ဟမ်းမိတ်ထယ်လေးပါဒါလေးကတော့လေမြန်မာငွေတဲ့ဟမ်းမိတ်ထယ်အရန်လာတော့လေဂတိပါရေပြပြခက်ခဲလေးနဲ့ဂတိပါရေပြပြခက်ခဲလေးနဲ့နော်ငွေတဲ့ဟမ်းမိတ်ထယ်လေးခတ်ထားပေးတာပါရှင်မဖြူဖြူဟိုင်းမာရှင်မမရေမင်္ဂလာပါနော်ရှဲလေးနဲ့မမကျေးဇူးများကြီးတင်ပါတယ်ရှင်ရှေးလေးနဲ့ကျေးဇူးများကြီးတင်ပါတယ်နော်မမရေဒါလေးကတော့ငွေရဟမ်းမိတ်ထယ်ဒါလေးကြိုက်တယ်ဆိုလို့ရှိရင်မမတို့ရေဒါလေးကြိုက်တယ်ဆိုသိန်း20နဲ့ပဲယူပါနော်သိန်း20ပါပဲရှင်မြန်မာငွေရဟမ်းမိတ်ထယ်လေးပါနော်သူကေသွားလေးပါလေသူကစိန်ကကျတော့မိုးစာနိုင်စိန်ကိုတုံးထားပေးပါတယ်ရှင်မိုးစာနိုင်စိန်လေးကိုတုံးထားပေးပါတယ်နော်ဘေးကစိန်လေးတွေကကျတော့မိုးစာနိုင်စိန်လေးပါနီလာကိုမှလေဂတိပါရေခဲနေရပဲပြပြခဲခဲလေးထည့်ထားပေးပါတော့မမအေးမမအေးဟိုင်းမမမရေမင်္ဂလာပါရှင်မမ
ဒါလေးကကျတော့လေငွေရဟန်းမိတ်ထဲလေးနော်မတို့ရေမူဇာနိုင်စိန်က၄ကရက်ပါတယ်၃ပွင့်ကို၃လုံးစီးပေါ့နော်၃လုံးကို၃ပွင့်ကို၁ကရက်ဆိုင်လေးတွေပါရှင်မြမငွေရဟန်းမိတ်ထဲလေးပါဒါလေးကြိုက်တယ်ဆိုရင်မမတို့ရေတိတ်၂၀နဲ့ပဲယူပါနော်ငွေရဟန်းမိတ်ထဲဖြစ်တော့မမတို့တစ်လုံးဝင်လို့ရတယ်တားစင်မြေဆက်ဝတ်ပါရှင်တစ်လုံးဝင်တားစင်မြေဆက်ဝတ်အရန်လာတော်လေးငွေရဟန်းမိတ်ထဲလေးပါနော်ဒါလေးကတော့တိတ်၂၀နဲ့ပဲယူပါရှင် EB ရတစ်ဆက်အစာလုံးကမှတိတ်၂၀ပါငွေရဟန်းမိတ်ထဲပါရှင်တစ်လုံးဝင်တားစင်မြေဆက်ဝတ်ပေါ့နော်ဒါလေးကြိုက်တယ်ဆိုရင်မမတို့ရေတန်တိန်20ပါရှင်ယူတိန်20နဲ့ပဲယူပါနော်မြန်မာငွေရဟန်းမိတ်ထဲပါအဲ့တော့လေဝိုင်းချွတ်ချွတ်ချွတ်တိုင်းမြန်မာငွေရဟန်းမိတ်ထဲလေးပါရှင်ဘာပညာဝင်ဟိုင်းပါရှင်မင်္ဂလာပါနော်အလုံးမဲ့မင်္ဂလာပါရှင်ကမထိုက်ပါလေရောင်းပါလေဟန်းနာလေးတိတ်ဒိန်းဖောက်လေးအော်နီလာလေးတွေလှလိုက်တာတကူကသားမုန်ညင်းတော်မထိုက်မုန်ညင်းလေးတွေသူကမုန်ညင်းနီလာလေးတွေပါမမတို့ရေမုန်ညင်းနီလာတစ်ခုကနိုရီယာဖိနဲ့မူလီရင်တစ်ခုက925ထဲဖောက်ဆိုဒါလေးဘယ်လောက်ရောင်းပေးမလဲမထိုက်တသိန်းရောင်းပေးမယ်ဒါလေးကလေဒါလေးကလေမထိုက်ရေတန်တန်လေးချလိုက်တသောင်းဝဲရောင်းပေးလိုက်လေနော် U15 ပါရှစ် U15 ပါမမတို့ရေတစုံကိုတသောင်းဝဲဟုတ်ခဲ့ပါရှစ်ဒါလေးကြိုက်တယ်ဆိုရင်မမတို့ရေတသောင်းဝဲနဲ့ပဲယူပါနော် U15 ပါရှစ် U15 ပါ15အဲဒါလေးကြိုက်တဲ့ဆိုရင်မမတို့ရေဒီစုံကို U15 ပါနေနော်။ तू ကတော့မုန်ကြီးနီလာလေးပါရှင်။မိုးကုံးနီလာတော့မဟုတ်ပါဘူးနော်။မုန်ကြီးနီလာလေးပါ။မုန်ကြီးနီလာလေးပါရှင်။ဒီစုံကို15နဲ့ပဲယူပါနော်။တသောင်းဝဲပါပဲရှင်။မုန်ကြီးနီလာလေးအရန်လာတော်လေးပါနော်။ तू ကလေမမတို့ကြောက်သားလေးကတော်တော်လေးကိုလှပါတယ်ရှင်။ကြောက်ရည်ကြောက်သားကတော့တော်တော်လေးကိုလှပါတယ်။ဒါလေးကြိုက်တဲ့ဆိုရင်မမတို့ဒီစုံကိုတသောင်းဝဲပါပဲနော်။15ယူ15ပါရှင်။15ယူ15ပါတစုံကို15နဲ့ပဲယူပါနော်မောက်ရီမုန်ကြီးနီလာနော်မိုးကုံးနီလာတော့မဟုတ်ဘူးရှင် तू ကတော့မုန်ကြီးနီလာပါမုန်ကြီးနီလာလေးပါနော်မုန်ကြီးနီလာလေးပါရှင်ဒါလေးကြိုက်တဲ့ဆိုရင် 15 နဲ့ပဲယူပါရှင်ယူတသောင်းဝဲပါပဲနော်လှလိုက်တာလေးနော်ဒီမုန်ကြီးလေးကတတော်ကိုလှတာပြာခင်းနေရပဲနော်မုန်ကြီးနေရကြောက် तू ကအရေကွက်တာနော်မုန်ကြီးနေမှန်တယ်များလေမုန်ကြီးနေကအရေကွက်တာများတယ် तू ကအပယ်လေးတွေလှလို့ရှင်လေမုန်ကြီးလေးတွေအရေကွက်တယ်ဒါကကျတော့အရေမကွက်ဘူးမမတို့လုံးဝအရင်ညီတာအရင်ညီတာကို तू ကပြာခဲနေတာပဲနော်ပျော့ပျော့ခက်ခဲလေးဒါလေးကကြောက်ရည်လုံးဝမလျော့ဘူးရှင်ကြောက်ရည်လေးလှပါတယ်ဒါလေးကြိုက်တဲ့ဆိုရင်မမတို့တသောင်းဝဲနဲ့ပဲယူပါနော်15ယူ15ပါရှင်ယူ15နဲ့ပဲယူပါတစုံကမှတသောင်းဝဲပဲကိုကမတို့အရန်လာတော်လေးတွေပါအရန်လာတော်လေးတွေပါပဲရှင်ဟမ်ဒါလေးရောမွန်စတောင်းလေးကြောက်ကြောက်လေးမလောက်လေမဆိုင်မထိုင်ကြောက်ကြောက်လေးတန်တန်လေးရောင်းပေးလိုက်တော့ညီမလေးကိုကြောက်ကြောက်လေးဒါလေးမလောက်ရောင်းပေးမလားလှလိုက်ကြလေးရောတတောင်းရောင်းပေးတော့တတောင်းဇေဟုပေါက်လေးတတောင်းရောင်းပေးလိုက်နော်ညီမလေးကို1000နဲ့ယူပါမောက်ရီသူကတော့ကြောင်ကြောက်မွန်စတောင်းလေးပါနော်မွန်စတောင်းလေးပါမျောပေါ့မျောလို့ခေါ်ရနော်မိုးကုတ်ကတော့မျောလို့ခေါ်ပါတယ်ဒါလေးကြိုက်တဲ့ဆိုလို့ရှင်နော်မောက်ရီတတောင်းနဲ့ပဲယူပါနော်1ယူ1လေးဒီမှာအခိုးကိုလှန့်နေရလေးပဲအခိုးကိုလှန့်နေရလေးမောက်ရီအရန်လာတော်လေးရှင်ဒါလေးကတော့1000ပါပဲနော်ယူ1000ပါပဲရှင်ဒါလေးကြိုက်တဲ့ဆိုရင်မောက်ရီတတောင်းနဲ့ပဲယူပါကြောင်ကြောင်လေးကြောင်ကြောင်လေးဒါလေးကတော့1ယူ1လေးပါပဲရှင့်1000လေးနဲ့ပဲယူပါနော်မမတို့ရေ1000ယူယူ1000ပါ1000ယူယူ1000ပါရှင့်ဒါလေးကတော့ယူ1000နဲ့ပဲယူပါနော်အရန်လာတော့ကြောင်ကြောင်လေးအခိုးလေးကိုလှဲ့နေတာလေးပဲအခိုးလေးကိုလှဲ့နေတာလေးပဲနော်ဒါလေးကတော့1000လေးပါပဲရှင့်လုံးချောဆိုပေမဲ့လေ तू ကလေလုံးဝအတန့်လုံးချောဆိုပေမဲ့အတန့်တော့အစင်အတန့်မမရေထောင်းလေးဘလောက်လေထောင်းလေးအော်ထောင်းလက်စုပ်လေးထင်တယ်မမပြတ်ပြင်မနော်ကျမရေပြတ်ပြင်ပါမယ်ရှင့်1ယူရမိုက်အမချောက1ယူဟုတ်ကဲ့ရှင်မမရေကျေးဇူးများကြီးတမန်မရေရနေတို့ကောင်းကြီးများတဆောင်လာပါစေရှင်ရတနာရှိရရတနာစုရတနာတွေအများကြီးဝင်ရောက်လာပါစေလို့ညီမလေးဆုမကတောင်းပေးပါတယ်ရှင်အရန်လာတော်လေးဒီထောင်းလေးကောသူကကျတော့မိုးကုတ်ပဒံများလေးပါရှင်မိုးကုတ်တဘာဝပဒံများလေးပါ925တဲ့ဒီထောင်းလေးတန်တန်လေးရောင်းပြတော့ဒါလေး4000ရောင်းပြတော့4000 U4 4000ယူယူ4000မမရေလက်တိုင်းလေးလည်းတို့လျှော့ရအောင်မယ်နော်ကြောက်သားပွိပွိလေးနဲ့ကြောက်သားတင်းတင်းလေးပါသူကကျတော့အနီရေပါနော်အနီရေပါရှင်မိုးကုတ်တဘာဝပဒံများပါမိုးကုတ်တဘာဝပဒံများလေးကတော့4000ပါပဲရှင်ယူ4000နဲ့ပဲယူပါနော် 4 ယူ4ပါ4000ယူယူ4000ပါပဲရှင်ဒါလေးကြိုက်တဲ့ဆိုရင်4000လေးနဲ့ပဲယူပါနော်မိုးကုတ်တဘာဝတွန်းနဲ့စစ်စစ်မတော်ဒီမှာကြောက်ရည်ကြောက်သားကလုံးဝရွှေခက်ရည်ငွေခက်ရည်နဲ့ဝေးရမယ့်အည်သားမျိုးနော်အနီရေပါနော်အနီရေမီးခဲရည်ပါရှင်အနီရေမီးခဲရည်ပါနော်အရန်လာတော်လေးပါ925ထဲလေးနဲ့တူတော့ချစ်ချေလေးဝေးရမှာပေါ့နော်လောကချစ်ချေလေးဒါလေးကြိုက်တယ်ဆိုလော့ကတ်ကိုမေးတာပါတယ်ဩလော့ကတ်ကိုမေးရဒါဟုတ်ပြီမမလော့ကတ်လေးလည်းပြတ်ပေးပါမယ်ရှင်ကဲဒါလေးကြိုက်တယ်ဆိုရေယူလို့ရပါတယ်4000ပါပဲနော်မောက်ရီမိုးကုတ်နီလာတဘော sorry မိုးကုတ်တဘောကပဒံများလေးပါနော်မိုးကုတ်တဘောကပဒံများလေးဒါလေးကတော့4000လေးပါပဲရှင် U4 ပါ 4
4 ပါပဲရှင်မတွေ4000လေးပဲနေอยู่ပါเนาะ4000อยู่อยู่4000มาပဲရှင်ဒီထောင်းလေးဒီထောင်းလေးကလေဟွာလေးမမခါနဲ့ပန်ခရံလေးခါနဲ့ပန်ခရံမထိုက်တာလေးဘလောက်ရောက်ပြီမလဲခါနဲ့ပန်ခရံ4ဒိတ်လုံးပါနဲ့မထိုက်ရေဒါလေးက2ဒိတ်ရောက်တပွင့်ကိုတက်ကြိုက်ဆိုင်လေး1 2 3 4 5 6 7 8 9 10 11 12 13 14 15 16 16ပွင့်ဆိုဒါကလေကရက်ချိန်20အတင်မှာရှိမယ်နော်16ပွင့်ဒါကကရက်ချိန်20အတင်မှာရှိမယ်မမတွေပွင့်ရင်16ပွင့်ဒါလေးကအောက်မှာဒါကမထိုက်ဒါလေးကတက်တက်လေးရောင်းပေးလိုက်ခါနဲ့ပန်ခရင်လေးဒါလေးတသိန်း9ဟောင်မပြပဲအောက်ခါနဲ့ပန်ခရင်လေးတသိန်းနဲ့ပဲယူပါမမတွေယူတသိန်းပါပဲရှင်ခဏလေးမန်ရှင်းခွန်နေလို့ဒါလေးကြိုက်တဲ့ဆိုရင်မမတွေယူတသိန်းပါပဲเนาะသူကတော့ယူရီးယားဖရိတ်နဲ့အောက်မှာကကြောလေညာသိန်းလေးထည့်ထားပေးပါတယ်ရှင်ယူရီးယားထည့်တယ်တကူအားသာချက်ကတော့ယေဆုခံချွေးဆုခံနဲ့အကြမ်းထမ်းခံပါတယ်မမတွေဒါလေးကြိုက်တဲ့ဆိုရင်ခါနဲ့ပန်ခံလေးတသိန်းပါပဲเนาะ1ယူယူ1မှာတသိန်းယူယူတသိန်းလေးရှင်ဒါလေးကြိုက်တဲ့ဆိုမမတွေတသိန်းနဲ့ပဲယူပါเนาะ1ယူယူ1မှာမမတို့ရင်1သိန်းနဲ့ပဲယူပါရှင်ယူရီးယားဖရိတ်ထည့်လေးနဲ့ပါယူရီးယားဖရိတ်ထည့်လေးနဲ့เนาะ1သိန်းပါပဲရှင်ဒီဟာလေးရောဩဒါလေးလည်းပန်ခံလေးပဲပေါ့ဒီပန်ခရလေးရလဲဘလောက်လဲမခိုင်ဂါနာပန်ခရဈေးဥပေါက်တန်တန်လေးချဟဲ့ဒါလေး4000မရဘူးယူဖို့ဂါနာပန်ခရလေးမမတို့4000နဲ့ပဲယူပါရဘူးရဘူးလာပြီရဘူးတယောက်လာပြီဒါလေးကြိုက်တယ်ဆိုရင်မမတို့ရေ4000ယူယူ4000ရှိ4ယူယူ4ပါ4000နဲ့ပဲယူပါနောက်နေရလားပြောင်းနေရလားကဲဒါလေးရောင်းလိုက်တော့နောက်တော့ပြောင်းပြောင်းဒါလေးကြိုက်တဲ့4000ပါပဲမမတို့925ထဲလေးတော့ EV ကတစ်ဆက်စားလို့လက်တိုက်လေးလက်တွှော့ပါပါအောင်မယ်ရှင်လက်တိုင်းလေးလဲတို့ချော်လေးပါပါအောင်မယ်ဒါလေးကြိတ်တဆိုရင်1000 4u u 4ပြောတာ4000 u u 4000မမတို့ရေ4000နဲ့ပဲယူပါเนาะခါနဲ့ပန်ခရံလေးချစ်စရာလေးเนาะခါနဲ့ပန်ခရံလေးပါရှင်ခါနဲ့ပန်ခရံလေးပါမမတို့ရေတိတ်တဆိုရင်4000နဲ့ပဲယူပါရှင်အော်အဲ့ဒါလေးပြပေးအောင်မယ်ကျေးတီးလေးပြပေးမယ်ဒီမှာမမတို့ဒါလေးကလေသူ့ရောင်လေးကိုဘေးကခါနဲ့ပန်ခင်းရဲ့နော်သူ့လေးကခါနဲ့ပန်ခင်းလေးရန်ထားပေးတာဒါလေးမထားရင်ဘယ်တော့ရောင်းမင်းမလဲခါနဲ့ပန်ခင်းလေးတရံကိုတသိန်းလောက်ပါနဲ့မခိုင်ဒါလေးတန်တန်လေးရောင်းပေးတစုံကို2000ပဲမမတို့သူ့ရောင်ဘေးမှာကကြတော့ခါနဲ့လေးရန်ထားပေးပါရဲ့ရှင်ခါနဲ့ပန်ခင်းလေးအရန်လုံးဝင်နေမမတို့ဒီရဲ့ဟာကလေဟာဒီတေးလေးတွေကိုဖြုတ်ကြောက်အတုတွေနော်သူကကြောက်တုတွေကိုဖြုတ်ပြီးဒီရဲ့ကြောက်စစ်တို့ပြန်ထည့်ရလာအရန်လုံးဝင်နေမမတို့ညှက်ထားပေးရလဲတတိတက်တက်လေးညှက်ထားပေးရ3000ရှိမယ်3ရောက်ရမှာမမတို့တစ်စုံကို2000ဝန်းနဲ့ယူပါရှင် YouTube 5ပါဒီရဲ့ဟာလေးရောမထိုက်ဒါလေးကအလဲမှာကပြောင်းကောင်းစင်းဘေးမှာအများစင်းဒါလေးကရောင်းလိုက်ပါတော့ဒါလေး2000ဒါလေး2000ရောင်းပေးလိုက်နော်မထိုက်ဒါလေးက2000 YouTube လေးပါဒါလေးက2000ဒီကခါနဲ့ကိုဘေးကရန်သူ့ရောင်ကိုခါနဲ့ရန်ထားတာလေသူ့ရောင်ကိုခါနဲ့ရန်ထားတာလေဒါလေးတိတ်တဆို25နဲ့ပဲယူပါရှင်25ယူယူ25ပါယူ25ပါမမတို့ရေမမတို့ရေဒါလေးတိတ်တဆို2000ဝန်းနဲ့ယူပါရှင်တစုံကမယူ25မမရင်မို့ကျော်တစုံယူဟုတ်ကဲ့ရှင်မမ2000ဝန်းတစုံเนาะကျေးဇူးအများကြီးတင်ပါတယ်မမရေနိုင်တို့ပါပါပါစေရှင်ဒီထက်မကဖုတဲ့ရေနိုင်လည်းဝင်ရောက်လာပါစေရှင်ဒါလေးဒီအပေါ်ဆုံးကပါတစုံထည့်ပေးလိုက်မယ်เนาะအပေါ်ဆုံးဟာလေးတစ်စုံထည့်ပေးလိုက်မယ်အပေါ်ဆုံးနော်ဟုတ်ကဲ့မမဒီအပေါ်ဆုံးလေးထည့်ပေးလိုက်မယ်ရှင်အပေါ်ဆုံးလေးထည့်ပေးလိုက်မယ်နော်အဲ့လေးကပြိမ်မှာတက်မှရမှာငုတ်ရန်သေးမမြင်အောင်ကဲအဲ့လေးတစ်စုံရတော့ခိုင်ပါပြောမှလည်းပြဒီခင်းသေးပေါ့အိုးဒါပါလေထက်တရဒါလေးပြလာလေခိုင်ထက်တရလေးကုရှိလေးလှလိုက်တာဒါလေး2000 YouTube လာရောက်လိုက်တော့2000နဲ့ယူပါမမတွေ2ယူယူ2ရှိ2000ယူယူ2000ပါမမတွေထက်တရလက်စွန်းတော့ကုရှင်ဒါလေးဆိုရင်3ကရက်ဆိုင်လေးရှိ3ကရက်ဆိုင် 925 ထဲလေးနဲ့ပါလက်တိုင်းလေးတိုးလျှော့ရပါအောင်မယ်ရှင်ဒါလေးကတော့2000နဲ့ပဲယူပါနော်2ယူယူ2ပါ2000ယူယူ2000ရှိမိုးကုတ်စိန်မိုးကုတ်ထက်တရပေါ့နော်စိန်အစားတို့ဝိလေးပါရှင်ဒါလေးကတော့2000နဲ့ပဲယူပါနော်မမတွေ2ယူယူ2ပါ2000ယူယူ2000ရှိ2000နဲ့ပဲယူပါမိုးကုတ်စိန်မိုးကုတ်ထက်တရလေးပါနော်ဒါလေးကြိုက်တဲ့ဆိုယူ2ပါ2000လေးနဲ့ပဲယူပါရှင်အေးမီရလည်းကြည်စားနေတလို့ပဲဟုတ်ဘူးမဟုတ်လေအောက်ကအင်ဗာတာလေးဖွင့်လိုက်ရဟုတ်ဘူးဟုတ်ဘူးအပေါ်ဆုံးကဟာဟုတ်ဘူးဒီဘက်အဝိုင်းလေးဟုတ်ဘူးအဲ့မလေးအဝိုင်းအာဟုတ်ဘူးမအဲ့ရောက်ကအိုးအမအေးအဲ့လေးအပန်ကဂျွိုင်းထားလားဟိုကပန်ကမဂျွိုင်းဟုတ်ပန်ကပြောရည်ဟုတ်ဒါလေးတိတ်တယ်ဆိုရင်မမတို့ရေ YouTube နဲ့ပဲယူပါနော်ဒူလေးကကြတော့လေထက်တရလေးရှင့်စိန်အစားတို့ဝိပေါ့နော်မိုးကုတ်စိန်မိုးကုတ်ထက်တရလေးပါဒါလေးကတော့2000လေးပါပဲရှင့်
တူယူ YouTuber ပဲရှင်ဒီဟာလေးပြပေးအောင်မယ်အေးဒါလေးချစ်စရာလေးနော်ခလေးနော်ရမြစိမ့်လေးမမတို့ရေမိုးကုံးမြဒိုင်အောင်ဆိုင်လေးမမတို့ရေမိုးကုံးမြဒိုင်အောင်ဆိုင်လေးပါရှင်ဒါလေးကလည်း2000ရောက်ပြတ်တော့နော် YouTuber ရှင်တူယူ YouTube နဲ့ယူပါမမတို့ရေ2000ယူ2000ပါပဲရှင်မိုးကုံးမြဒိုင်အောင်ဆိုင်ရိုဒီယာ frame နဲ့နောက်ပိတ်ကဖောက်ဆွလေးနဲ့လာပါမယ်ရှင်ဒါလေးကြိုက်တဲ့ဆိုရင်မမတို့တစ်စုံကို2000နဲ့ပဲယူပါရှင်တူယူ YouTuber 2000ယူ2000ရှင်2000ယူ2000မှာလေဒါလေးကြိုက်တဲ့ဆို2000လေးနဲ့ပဲယူပါနော်ပြောင်းသွားလေးညစိမ့်လေးနော်တပွင့်ကိုဟာလေးက2ကရက်ဆိုင်လေးမှာတပွင့်ကို2ကရက်ဆိုင်ကြောက်စိတ်ကလေးလုံးဝရိတ်ချင်းမဲချင်းမရှိပါဘူးရှင်ကြောက်ကရိတ်ချင်းမဲချင်းလုံးဝမရှိပါဘူးဒါလေးကြိုက်တဲ့ဆို2000လေးနဲ့ပဲယူပါနော်2000ယူ2000မှာ2000ယူ2000မှာပဲရှင်2000နဲ့ပဲယူပါ2ယူ2လေးပါဒီ20လေးတွေမထိုင်ဘလောက်ရောက်ပြန်မှလဲခါနဲ့ပန်းခရမ်းလေးနဲ့ဆွေစုံငွေစုံလေးဒါလေးထည့်ဖို့လေးဈေးကြီးရတာလေးရောင်းပေးလိုက်တော့တန်တန်လေး2000တစုံကို2000ရောင်းပေးလိုက်တော့မထိုက်ရေတစုံကို2000ခါနာပန်ခဲလေးမှရွှေရောင်လေးလည်းရှိတယ်ငွေရောင်လေးလည်းရှိတယ်အရန်လာတော်လေးငွေထည်လေးတောင်းမှထင်ရတတ်တယ်ငွေထည်လေးလို့တောင်းမှထင်ရလို့တယ်ဒါလေးကြိုက်တဲ့ဆိုမှတစုံကို2000ပဲယူပါနော်2000ယူယူ2000ရှင်းရေခါနာပန်ခဲလှလိုက်တာလေးခါနာပန်ခဲအရန်လာတော်လေးတစုံကို2000မှာပဲနော်မမတို့2ယူ YouTuber 2000လေးနဲ့ပဲယူပါရှင်2000ယူယူ2000မမတို့ရွှေတစုံရှိမယ်ငွေတစုံရှိမယ်နော်ရွှေရောင်လေးရငွေရောင်လေးနဲ့ခါနာပန်ခဲရဲမှာနော်ခါနဲ့ပန်းခရမ်းလေးပါရှင်ခါနဲ့ပန်းခရမ်းလေးပါဒီမှာနော်ဒီလိုပုတ်ပုတ်ပပလေးမမနေနေဟိုလေနေစဉ်ဝတ်ပေါ့နော်ဒုံကံဝတ်အဲဒေးလီဝတ်လေးပေါ့ဒေးလီဝတ်လေးနော်အရန်လာတော်လေးပါမမတို့ရေနော်တွင်းထက်တဘာဝဆစ်စစ်တွေပါရှင်တဘာဝတွင်းထက်ဆစ်စစ်တွေပါဒါလေးကြိုက်တဲ့ဆိုတစုံကို2000နဲ့ပဲယူပါရှင်ယူ2လေးပါပဲနော်တစုံကို2000 2ယူ YouTube ပါ2000ယူယူ2000ရှင်2000ယူယူ2000မမတို့ရေ2000နဲ့ပဲယူပါနော်ဒါလေးကတော့ယူ2000လေးပါပဲရှင်တစုံကို2000မှာโอ้ตัวต้องยันช่ออู้มะล่ะแม่มะก็เบียเอาแหละโอ้มะม่าดาลิก็เลย2ซองดาดาลิก็มะม่าตะอู้ต้องยันก็มะดาลิก็2ซองมั้ยชื่อมามะม่าต้องยันก็คุณน่ะก็หาดาจะกုံเต็มดูเนาะดาลิก็ไม่ดูมะม่าสุล้อมมิงลาบาเนาะจิม่าดาลิก็เลยมะถ่าย2ซอง2 3ตองว่าฉะไล่เลย2ซองลงอยู่ยังไปไล่เนาะมะม่า2ซองลงก็3ตองว่าแน่อยู่บามะม่าเย2ซอง3ตองว่าจิม่าคาน่ะปันแคเลยยังละตอเลยจิม่าအရန်လာတော်လေးရှင်2ဆောင်ကို3000ဝန်းနဲ့ယူပါနော်မမရေဒီလိုလေးကြိုက်တဲ့ဆို35လေးနဲ့ပဲယူပါရှင်မမရေ25လေးပါနော်2ဆောင်ကိုလော်စိမ့်လေးလုတ်ပေးလိုက်မယ်နော်မင်္ဂလာပါတဲ့ဟုတ်ကဲ့ရှင်မမရေမင်္ဂလာပါနော်မမဆုစုရေမင်္ဂလာပါရှင်ယူတယ်ဟုတ်ကဲ့ပါရှင်မမရေကျေးဇူးအများကြီးတင်ပါတယ်နော်မမရေဒီရက်နေ့တူကောင်းကြီးများတက်ဆောင်လာပါစေရှင်ယရနာရှိရယရနာစုယရနာရဲ့အများကြီးဝင်ရောက်လာပါစေလို့ညီမလေးကဆုမွန်ကောင်းတောင်းပေးပါတယ်ရှင်ဒီဟာလေးနှစ်ခုอ่ะโอเคตุยองเล่นนคุบลาย่องไปมาเลยตุยองเล่นนคุตัวတော့ဟွာလေးเนี่ย925แท้လေးเนี่ย925แท้လေးเนี่ยဗာဒါလေးတစ်ခုဗလာတော့တစ်ခုဟာတော့5000လောက်ပါเนี่ยไม่เอาနှစ်ခု5000ချလိုက်လေနှစ်ခု5000ย่องไปไล่เลยเนาะတစ်ခု3000နှစ်ခု5000လို့လေย่องไปไล่เลยเนาะโยดิอ่ะตัว925แท้လေးเนี่ย925แท้လေးเนี่ยဗာရှင်ဒါကြီးอ่ะไข่เลเปียงไม่เห็นมลาวโอ้ยถั่วเนี่ยตลอดเลยဒါလိုလေးကြိုက်တဲ့ဆို3000တခု3000ဝင်ဒါလိုလေးကြိုက်တဲ့ဆို3000နဲ့ယူပါမမတို့3ယူယူ3ပါ3000ယူယူ3000ရှင်3000နဲ့ပဲယူပါနော်ယူ3ပါရှင်ယိုးရီအစော်ရီ925ထဲလေးနဲ့သူကတော့သူလေးကတော့925ထဲလေးနဲ့ပါ925ထဲလေးနဲ့ပါရှင်ဒါလေးကတော့ယူ3000ပါတော့ shop pay မခိုင်းနဲ့ shop pay မခိုင်းနဲ့မဆူကယူတယ်ဒါလေး3000ဟုတ်ကဲ့ဟိုပါလေးနှစ်ခု5000ပေးလိုက်ပေးအားလေးကြောက်ဟိုပါပြန်ချိန်တော့လောက်လိုက်နော်ဘာလို့ဆိုအိုးထွက်နေဆိုမလားအမဒီလိုလေးနှစ်ခု5000ကတန်နေချင်မဒါလေးကိုညီမလေးကြောက်ပြန်ချင်းခိုင်းပေးမယ်ဒီလိုပုံစံလေးပြန်ချင်းခိုင်းပေးမယ်သူကအိုးလေးထွက်နေတော့လေအစင်မပြေဘူးလို့နော်အိုးလေးထွက်နေဒါလေးကြောက်နောက်ထပ်တစ်ခုရှိတယ်မလားကျွန်တော်ခုနေ့လေတွေ့လိုက်မနက်ခင်းကတွေ့တယ်ပြန်ချင်းလိုက်နော်တခါတည်းအမှန်တရားလေးလုပ်ခါလိုက်မလေးရတာတခါတည်းပြန်ချင်းခိုင်းပေးကဲပါရှင်ကဲဒီလိုလေးရောဒီလိုနှစ်ခုလေးပြလာရောင်းပေးမလဲမိုးကုန်းလီလာရွှင်ပြာရည်လေးတသိန်းခွဲလောက်ပါနဲ့ဒါလေးကလေโอเคแกดาลิก็เลยค่ะตะซงโกดาลิก็2ซงโกว่าฉะไปละตันๆเลยเนี่ยดาลิก็ตะซงโก3000เว้ยเลย2ซงโก9000เว้ยเอาป่าว2ซงโก9000ပြောได้2ซงโก9000ดาลิก็ว่ายอมไปละ6000เว้ยยอมไปละ2บู2บู6000เว้ยดาลิไฉ่ดิซอย2บู6000เว้ยตะซงจริงอยู่รู้สิมา3000เว้ยเนาะตูลีอ่ะญาณเปลี่ยนเลยสิเนี่ยลงมาเอาเปียๆแค่ๆเลยเนี่ยကြပြခက်ခက်လေးနဲ့ပါမိုးကုံနီလာလေးပါရှင်မိုးကုံနီလာလေးပါနော်925ထဲလေးနဲ့လက်စွပ်ကကြတော့လက်တိုင်းလေးတိုးချောရမယ်ရှင်လက်စွပ်လေးကလည်းတိုးချောရပါမယ်ကဲကြိုက်တဲ့သူယူလို့ရတယ်နော်မမတို့ရေတစုံကဒါလေးက3000ခွဲနှစ်စုံယူလို့ရှိရင်6000ခွဲနဲ့ပေးပါမယ်နှစ်စုံကို6000ခွဲမိုးကုံနီလာလေးနော်လုံးဝကြပြခက်ခက်လေးနဲ့ပါရှင်ကတိပါအေးလေးပါက
กะดีบาอี้ลีบากะดีบาอี้ลีบาชินาลีตึกเตซอยิงมะม่ารอเย2000 3000ควนะอยู่บาเนาะตะแซกโก3000ควน20โก6000ควนบาเบชิ925เทโมกงนีลาตะบาวะทวินทัสซิสลีบาชิ925เทนีลาโมกงนีลาตะบาวะทวินทัสซิสลีบามะไถดาลีกะบาลาบาลาวยองเปมาเลดาลีกะลีควาลี600ยัน1 2 3 4 5 6บลูลี600ยันโกดาลีกะมะไถ5000500ยองไปไลมะไถเยดาลี600ยันบลูโตบัดลีโอมาลีโอมารีมะกวดตัวกุชินกั่วป่ะเนาะกุชินกั่วเล่ถ่ายทาไปได้ชุยยาง5หยังงวยยางตะหยังชุยยาง5หยังงวยยางตะหยังแกดาเล่ใต้เตซอหม่าริ5ส่งลงโกดาเล่6ตองแน่เวอยู่บ่ะยันตันตอเล่ดิเออ6ซอรี่6หยังลงโก5ตองเผียงเปียนเปียวเล่ดา6หยังลงโก5ตองเปียวอ่ะเนาะมะม่าโร6หยังลงโกบ่ะ5ตองยันตันตอเล่ตะส่งจี้หยิน1ตองตะส่งจี้หยิน1ตองยางไปไล่บ่ะมะม่าทาเยตะส่งจี้หยิน1ตองเนาะมาบลูทั่วบ่ะเล่ยันละตอเล่นักกะเล่นักแกลีดิบาရှင်นักแกลีดิบาตะซงโก1000 5 6อย่างลงโก5000เนี่ยเวอยู่บาရှင်บลูโตบักกะลีบามะม่ารุเยบลูโตบักลีบาရှင်อยันหน่าตอลีอยันหน่าตอลีดิโซ2คู่ไปตะเมียว2คู่เฉยนะชมะคันอยู่เมเรชมะคันอยู่เมเรมาโลกเบยอโลกค้านหาเบยอืมคนน่ะก็มะม่าด่ามาค้านหาหอบูด่าก็มาท้ายหามะม่าด่าก็เลย1 2 3 4 5 6ส่ง6ส่งลงมะม่า5ตองเนี่ยเวไปท่าล่ะชิมะ6ส่งลงมะม่า5ตองตะซงมะม่า1ตองตองจ้ารออูมะม่ามะม่าสู้ตะซงมะม่าเลย1ตองตองจ้ารออูมะม่าเยหลอเซลีเนี่ยตะซงยิงยิง1ตองงวยอยู่1ตองน่ะมะสินเนี่ยเลก็งวยยางอยู่1ตองน่ะดิตะซงนี้อยู่ตัวล่ะดาลีอ่ะมะม่าขนาดเล็กเนาะมะม่าสู้ดาลีอ่ะ5ส่งลงโหมา6ส่งลงโหมา1000เนี่ยเวอยู่บาเนาะมะม่าเยมะไทค้อนมะไทซอยีเนี่ยมะม่าสู้อยู่แล้วอะสู้มะม่าสินเนี่ยเล็กอ่ะเลยมะม่าดาลอซี้เล็กสินเนี่ยไม่รู้เนาะมะม่าอะสู้ยินดามะม่าสู้ลงโหไปไล่แม่เนาะมะไทฉี่ดีล่ะญาติมาลูกตะส่งสินไปมะม่าสินเนี่ยเล็กอ่ะหลูชินน่ะชิดออูล่ะอ๋อ600 5ตาอะสู้เลยมะม่าสินเนี่ยเล็กอ่ะเลยย่าดออูตอมะม่าดาก็เลยลอซี้เล็กเส้นนี่ลุเนาะลอเซลีมุลุเนาะอะสมมัสสู้โอไปไล่แมเนาะจิซุนญาติตมาเดมะมารุเยยนายโตบายบ่าวบาดิရှင်ดีแทมกะพูดะยนายเลยหงยောက်ลาบาดิရှင်วาดิคานะซวยดิตะตันลีดิရှိลาရှင်เนี่ยคานิซวยดิตะตันลีရှိบาเดเนาะมะมารุบลูหาลีดิลุရှင်เลยคานะซวยดิเดกะปัดไปบาเมရှင်ดีหาลีอ่ะอ๋อดีนะซวยลีบะลောက်เลยติโซเยวาลี5ตอง300 5ตองโอมาลี200โกติโซ200โก4ตอง200โก4ตองลงไล่บาติโซเยตะซง5000ลงบาเน200โก4000เนี่ยเวอยู่บาရှင်4อยู่อยู่โหว่าฉะสีเลฉะสีเล200ลงอยู่ดาเลียติโซ200ลง3000กว่าฉะไล่ดาติโซ5000ฉะ200ลงอยู่3000กว่ามาตัวละตะลิงเซ็งเลเนาะฉะสีโซนี่ตะลิงเซ็งเลရှင်มาโยรีอาแท่เลเนี่ยเนาะโยรีอาเฟรมแท่เลเนี่ยบาตะซงจิงอยู่200 200ลงก็อยู่3000กว่าบามะม่ารุอยู่3000กว่าเนี่ยเวอยู่บาเนาะแกไอ้หลุမျိုးนี่ลอเซ็งเล2อู้2เผ็ดเลลอเซ็งเลแกไอ้หลุမျိုးนี่ลุบไปแม่เนาะมะม่ารุอยู่အဲ့လိုလေးလုပ်ပေးပါမယ်ရှင်တစုံကို2000 2000လုံးယူရင်3000ဝင်းနဲ့ပဲယူပါရှင်ရိုးရီအထည်လေးနဲ့နော်သူကငွေထည်လေးတိုင်းမမတွေမှာတူကာလာလေးနဲ့တော်တော်လေးလာတယ်နော်သူကငွေလေးဒီဒီဇိုင်းလေးတွေအရင်အယောင်တက်ဆုံးလေးတွေဒါလေးကြိုက်တယ်ဆိုလို့ရှိရင်တစုံကို2000 2000လုံးယူရင်3000ဝင်းလေးပါပဲရှင်လာပါတယ်နော်ချက်စီတိုနီတလင်းစိမ့်လေးပါချက်စီတိုနီတလင်းစိမ့်လေးပါရှင်ဒါလေးကရောမထိုင်အဲဒါလေးလာလိုက်တာဆွေးကြိုးလေးဒါလေးကလေမမတို့ဒီမှာဆွဲကြိုးဖရက်အသေးလေးတွေနော်ဒီဇိုင်းလေးတွေထွက်လာပြီနော်နှစ်ကြိုးလေးပဲရှိရပေါ့ကြောက်ရောင်စုံလေးရယ်သူ့ကိုလည်းတယံပေးလိုက်ပါတယ်သူကြိုက်တဲ့တယံနဲ့အမလားဟောင်းမမလည်းပေးမယ်တဲ့အော်လက်ဆောင်ပေးတာအော်ဟုတ်ကဲ့ရှင်မမလက်ဆောင်ပေးမယ်တဲ့ကဲကျေးဇူးတင်ပါတယ်ချမရေအဲ့ဆိုမမစင်ညာလေးကိုအင်းဟောညီမလေးမမစင်ညာလေးကိုငွေရောင်လေးတယံထည့်ပေးလိုက်နော်ဆွဲတိပြပေးနော်ဟုတ်ကဲ့ရှင်မမပြပေးမယ်နော်ကဲမမဆုလုံးကျေးဇူးများကြီးတင်ပါတယ်နော်ဒါလေးရလေမထိုင်ဘလောက်ရောက်ပြမလေးဒီအောင်စုံလေးကတော့ပြောင်းကောင်းစိမ့်ပါမယ်ခါနဲ့ပါမယ်ခရမ်းဆွဲပါမယ်ဟွာလေးတခုတော့ဒါလေးကမထိုင်5တောင်းတခု3000ခွဲရောင်းပြလိုက်နော်တခု3000ခွဲကြောက်အောင်စုံလေးဒီဟာကကြောက်ထက်တရာလေးက3000ရောင်းပြအညံ့ဆိုအညံ့အညံကျိုးဘလောက်လဲမမဒါအညံဟုတ်ဘူးမတကြောက်ရအောင်ဆိုတော့အညံမဟုတ်ဘူးနော်အညံကျိုးမဟုတ်ဘူးရှင်ဒါလေးက3000ခွဲအဲဒါလေးက3000ခွဲဒီရက်ထက်တရာလေးက3000ထက်တရာလေးက3000အပေါ်ကရောင်စုံကျိုးလေးက3000ခွဲကေကိုမမတော့ချက်ရကိုယူပါနော်ချိုင်းနဲ့တက်ရကိုယူလို့ရပါတယ်ရှင်ဒီရက်ဟာလေးကတော့ထက်တရာလေးပါဒီအပေါ်ဟာတော့ကြောက်ရအောင်ဆုံးနေဘလူးတိုးဘက်ရဲ့ခါနဲ့ပန်ခင်းပြောင်းကောင်းစိခရမ်းဆွဲအဲ့လိုလေးထည့်ထားပေးပါတယ်ရှင်ကြောက်ရောင်စုံလေးက3000ခွဲဒီထက်တရာလေးက3000သွားလေဒီလိုလေးနော်ယူရီးယားဖရိန်နဲ့ကြောက်ဘရက်အသေးလေးပေါ့နော်ဒေးလီဝိတ်အညံ3ယူတယ်မမအညံ3မဟုတ်ဘူးမမကြီးအညံက335မဆလီယာ35 35ယူတယ်အဲ့ဆိုရင်ခဏလေးကျိုးရှိပါလားဒါလေးရှိသေးလားမထိုက်ရှိတော့အဲ့လိုပဲဆိုအာ
妈，俺那时候大家里东当欢喏，说妈是没，妈是没亚美喏，说妈是娘里妈里农家里的亲妈，他是的啦，他哭啦，老不累，没事了啦。哎，他里叫亲不累？哎，路里亲来。哎，俺路。俺说，杨松有嘞，杨松有好感谢，俺说杨松里有嘞，俺说杨松里俺说妈是娘里的地方山那里呗，地方山那里呗，老不孬，俺哭太不来，怎么他要？ 俺说马新年里呀没，马新民对了呀没，喏，俺说内阳龙哑巴没，新，这组伢一直骂的，骂着爷爷奶奶都怪巴巴的，新，你他妈干不得爷爷奶奶嘞，我养喇叭的，晓得俺照顾亲奶都要。俺爸说的了，你看嘛。啊，马路你妈的杨松的，好干嘛嘛？杨松的背来的喏，杨松的背他背来去，俺说马新年里来呀没喏，马路，东山阿勇内阳龙背他的，新内阳龙背他背的去，要不？他背的吧？他那个的，他那个不老嘞，他那表示的，他那个把里嘞，他看样子嘞。 龙桥，看下在龙桥里头看，看大里个叫罗华丽，他业务蘑菇里喏，蘑菇里那路皮里嘛巴啦，蘑菇里，他巴里嘞，他蘑菇，哦蘑菇龙桥里哦，蘑菇他把我不是伢龙桥里哦，农贸里蘑菇龙桥，大家记得呐，大里个记得呐，叫里的得查记起来没喏，记得呐里吧，先记得呐里吧，大里个叫罗伢子。 他看看表面，他太黑了。他那个叫做瓦里，看那水灵毛哩，看那水灵毛哩，他森林娃，那里的森林娃，他看样子，他个欧白，伢子欧白，哎，他苗的不？欧妈的苗的，哥哥妈罗的嘛，苦的哦，累的了呗，啊，苦的哦，累的了呗，喏，龙桥里的苗，龙桥吧，新苗龙桥里的喏，哎。 老么老奶奶嘞，妈说完老么老奶奶嘞，大里个，等等你吃回来没妈？啊，你，大里个，我嘞，三阿姑，老嘞，三阿姑，跟哪里？三阿姑。 喊金表，喊金表，妈妈白天去接奶奶，先妈妈一三阿姑开，等等你吃来。 像这边阿边买座，他外边边买，妈妈有他吧？哎呀，等等你的，他里个开，三阿哥那等，嘿嘿，三阿哥龙那等配六，妈妈的嘛，一看嘛，他说一等哪里，一等哪把买，他说魔宫里啦，楼魔宫里啦楼，哦不，sorry，白天伢表啦，看一看嘛，一。 呀呀呀呀呀！家里说了些不听，家里那等三阿哥那等，老三阿哥那等，你把木桩弄出来，阿盖起妈妈阿可里个烂的呀！妈妈说三那等三阿哥那等那边有关系，有住嘞老贼嘞，老贼说了老贼要养养嘛嘞，哎是这样了，家里那等养来到老贼嘞，提着裤样提着走，提着牛羊。 妈看，咱真的好歹妈妈。妈妈的路里这点说嘛，那等那边有三阿庙喏嘛，三阿姑，五百八没，本来五百八没，苗庄你的说他的说，俺那种的，东的打麻将路亚的哈里，先听下说蘑菇不是伢龙桥喏，听你说这多里个烂的嘛，龙桥里，龙桥里早干了多里话的，东都那边我俺母山里的，俺母山里么，他的这点说嘛，那等那边有关系。 他哩这点说，那等那边去吧，喏，就那等里吧呗，是妈妈说，伊奶都快天里的那边太差别的，他说路线看呢，他说看呢，搬开烟，他哩说伊看呢，搬开烟里先看呢，搬开里吧，喏，他哩个说那等那边先，阿公龙我嘛那等里那边去吧，喏，那等里那酒，然后该是妈妈爷，就是伢伊他妈的妈爷，伢奶都白爸爸的先，提前么干不得，伢奶嘞，我要老爸的先，哦妈哩。 皮炎乌，哦，苗龙桥听下边的，妈伊哩，苗的龙听边的，看西的啦，苗的龙呢？底下哩，妈妈苗的龙哩的，妈伊哩没洗到，俺那里老天嘛八卦微信，妈妈，苗的龙呢，那是得得哩，写家边没，他哩的说不上要不嘛嘞，皮炎乌拉来哒，苗龟哩，苗龟哩拉来哒，拉来哒，那得，啥不来这的说，他哩等啊，困难当了的说。 就是那看的，跟我妈说的嘛，培养乌养手龙桥，培养乌养手龙桥不？喏，做培养乌龙桥，你们咩龟？咩龟？哎呀，哪里他来说龙桥哩？妈伊哩还嘛喏嘛，蛮哩的的喏嘛，苗哩的龙那是来说哩，罗皮喏嘛，不要被卖他哩，这里说嘛说，困难当那边有啊些培养乌喏，培养乌来说阿给阿给，滴水滴几百个，哎呀，当那有嘛做咩龟哩喏？
搬一个面滚里吧，行，那里困难到那边去吧，行。有三班嘛，杨斌来把的说，这有包的呢，你说包的我们那里说的，那里杨斌来拿的没有困难的，我把困难当表了。那里这点说毛的有困难当嘛喏，男主放的哎呀那着里吧，行。三班有三班里吧，妈妈的困难当的那边去吧，行，有困难当喏，男主放的来单练来多学了一下的，行。那单练啊来多学了一下吧的，那里个着困难当嘛呗，行，困难当的那边去吧，喏，培养屋里哪来的哦？蘑菇菜配野物喏，马肉配野物吧，行。好嘛，他家边没喏。哎，你这个呢？还有啦。那底下里点了没？底下里点的是红油大里的啊，里滴滴里的，滴滴里的多少叫里话里？这个那菜里的不喏？这该着没去冬麦不？冬麦菜里的毛苗里的龙草嘛，里颗粒又便宜点里呗。他里这的什么？这红油这当呢呗，是吧喏？长长里不？毛长里吧？他里这的什么？这红油这当嘛呗？新完又旧完嘛喏？มาตินาลาวินไฮมาชิมามายมิงกะลาบาเนาะดาลิตะกวินโกตะตองเนี่ยเวอยู่บาชิงวันอยู่อยู่วันลีรีบาวันตองเนี่ยเวอยู่บามา925แท้ละต้ายลีโตช่วยมาอโคก็รอแล่นเนี่ยเวโกมารอดิมาอโคก็แล่นน่ะเดี๋ยวมีโหโทญิ้งเนี่ยโกมารอดิมาอโคก็ปี้เนี่ยเวอโคก็ปี้นี่ดาลีเวชิงดาลีใจได้ส่วนมารอตะตองเนี่ยเวอยู่บาเนาะวันอยู่อยู่วันลีบาชิงวันตองลีเนี่ยเวอยู่บามารอ925แท้ลีรีเนี่ยชิง925แท้ลีรีเนี่ยบาดิประแหมญาลีอ่ะอ๋อดิโซประแหมญาโกอเลมาก็ขานะว่าอูนีลาแท้ทาเวดาลีบ่ล่ะเนี่ยดิโซนีลาน่ะเว้ยโต้งกระน่ะเว้ยโต้งแล้วตัวจ้ะรอตัวตัวเลยญอล็อกเก็ตปะอ๋อล็อกเก็ตแท้อ่ะล่ะล็อกเก็ตแท้ก็จ้ะรอชื่อเตื้ออูต่อมะม้าญอล็อกเก็ตแท้อ่ะไม่ชื่อเตื้อมะม้าเอ๋ไม่ชื่อเตื้อโนอยากให้น่ะบาลงปะล่ะเลยมะม้าปะมั้ยมะม้าฮั่นจิงอ่ะเบยเตียโลจินน่ะเลยมะฮั่นจิงอ่ะชื่อเดอ๋อเพียงเพียงฮั่นจิงนี่ก็ไม่ชื่อชื่ออ่ะดิโกอย่างฮันนี่เลยสิอ่ะขณะนี้มาชะไข่ไปมั้ยเนาะขณะนี้ส่งไปบ่าสิมะม่าอีขณะนี้ส่งไปบ่าเนาะปะไปมั้ยเนาะปะไปมั้ยเนาะกูมาเผียงเน้ก็สู้อปอชะไปมั้ยเนาะอีโซดาเล่บะละยาไปมาเลยบะแดมยาเล่ล้าไล่ตาโมโกตบาวะบะแดมยาบะแดมยาอ่ะต้องกระแขวล่ะดิโซบะแดมยาอ่ะต้องกระแขวนีลาเล่ก็ตัวเจ้าโมโกตบาวะตรึนะซิซิยูเรียเฟรนเน่หนองเป็ดกะมูลีเน่ก็เล่ดิโซบะละแลไอ้บูบ่ละแลไอ้2-3 2-3ลงบ่าเน่ดิโซงะเล่ถ้าเล็กจะได้ยาวไปแล้วเนี่ยดิโซยถ้าเล็กจะเต้นเรายาวไปแล้วเลยตั้มยูถ้าเล็กจะเต้นยูจะเต้นมารุยถ้าเล็กจะจะโซยจะเต้นเนี่ยไปอยู่ว่าชีโมกุตบ่าวว่าประเดี๋ยวมีเนาะแต่ลีลองซีเนาะประเดี๋ยวประเดี๋ยวว่าล่ะโซลีลองซีโซยมามาประเดี๋ยวว่าลีกระป๋าไหมเนาะประเดี๋ยวลีกระนีลาต้องกระโซคนนั้นกระมาชีเนี่ยบีเนาะคนนั้นกระมาชีเนี่ยบีชีงวยเนี่ยฮะไม่เท่าต้องเทมียาเลยเนาะมารุยตัวเรายูเรียเฟรนเนี่ยมาชีน่าลีกระจะเต้นเนี่ยไปอยู่ว่าเนาะยูจะเต้นมาไปชีวันยูยูวันมาวันยูยูวันมารุยวันเต้นนี่เนี่ยไปอยู่ว่าเนาะยูเรียเฟรนเนี่ยมาชีตัวเรายูเรียเฟรนเนี่ยลีบาน่าลีกระจะโซยวันเต้นนี่เนี่ยไปอยู่ว่าชีวันยูยูวันลีบาเนาะวันยูยูวันลีบามารุยวันเต้นเนี่ยไปมาไปชีโยเรียเฟรนเนี่ยตัวนี้ชุยเทนเนี่ยต้องคัดเลือกได้เนาะมารุยที่ยีดีตาชุยเข้าเองวิเข้าเองเข้าไปชิชุยเข้าเองวิเข้าเองเข้าไปเนาะมารุยอะไรใจจะสุดจะเต็งมาไปเนาะจะเต็งนี่เนี่ยอยู่บ้างที่ฮาริต้องกู้อะไรเราเลยมาเองยาเซ็งจะแทนจูจะลงที่ปลาปลาล้าเนี่ยยาเซ็งจะแทนโอ้เป็ดจีเด็กอะจะแทนจูเด็กอะถ้าเรามาทานจะคู่ไปแล้วเลยตัวทัดเดียร์ลีดีโอแผ่นจางลีดีทัดเดียร์แผ่นจางลีจะคู่ถ้าลีเดียร์จะตังเว้ยจะคู่จะตังเว้ยต้องคู่มาทานถ้าลีลีตังยังไรลีเนาะต้องคู่ลีตังมาด้วยจะคู่จะตังเว้ยบ้างสินายดูก็ตัวยูเรียเฟรนเนี่ยบ้างโอ้ยยูเรียเฟรนเนี่ยลีบ้างสิยูเรียเฟรนเนี่ยลีเนี่ยบ้างมาด้วยจะคู่จริงอยู่จะตังเว้ยมาด้วยต้องคู่ลงใจเด็ดส่วนลีตังเนี่ยไปอยู่บ้างสิแผ่นสีสันสันลีวิ่งมาเนาะตัวทัดเดียร์บ้างสิทัดเดียร์บ้างထက်တရားလေးကိုဖန်ချောင်းတွဲခွက်လေးနဲ့ပါရှင်သူရောက်ပြန်များခြေလေးကခြေလေးလာတဲ့ထောင်အော်ဟုတ်တယ်ရှင်ခါနဲ့ရန်ထားတာပါเนาะဒါလေးပြပေးမယ်เนาะဒါလေးတက်တဆုံမောင်တခုတောင်းဝဲဖန်စီဆဆန်လေးဝေးရမှာဖန်စီဆဆန်လေးဝေးရမှာပါရှင်ဖန်စီဆဆန်လေးဝေးရမှာပါဒါလေးတက်တဆုံရင်တခုတောင်းဝဲနဲ့ပဲယူပါเนาะမောင်ရေယူ15ပါ15ယူယူ15ရှင်15ယူယူ15ပါเนาะဒါလေးကတော့15လေးနဲ့ပဲယူပါရှင်ယူတောင်းဝဲလေးပါပဲเนาะu15 ပါရှင်မိုးကုတ်စင်စားထိုးဝစ်ပေါ့နော်ထက်တရားလေးပါထက်တရားလေးပါရှင်ဒါလေးတောင်းဝဲဟဲလှမ်းလိုက်တာလေးဒီဟာလေးပြပေးလောက်မယ် u15 ယူတဲ့ပေါ်ဆုံးနဲ့ဟုတ်ကဲ့ရှင်မမ45ယူတဲ့ဒါလေးဟိုဟာအရှိသေးလားရှိတော့အဲ့ဆိုရင်ဒါလေးကလေဟိုဟာကိုပေးလိုက်မယ်နော်အဲ
มาม่าอีมุจอตะคูตะคูไปไล่มั้ยดาลิกะตะคูโหมาม่าอีมุจอตะคูไปไล่มั้ยมาสุลองดาลิกะเลยนักคู่ดาลิกะ3ตองตองอยู่ไปบามาเอนักคู่บาရှင်นักคู่บามาเอนักคู่ตองตองเนี่ยไปอยู่ไปบาเนาะ4ตองไว้เนาะ4ตองอ่ะ4นักคู่หัวเนี่ยอยู่ไปบามาปะจะรอนะตองไว้ฉะไล่เนาะนักคู่น่ะตองไว้มาสุสุลองโหดาลิกะนักคู่แท้ไปไล่มั้ยเนาะมาม่านักคู่แท้ไปไล่มั้ยเนาะมาสุสุเยนักคู่แท้ไปไล่มั้ยရှင်น่ะตองไว้น่ะแท้ไปไล่มั้ยเนาะม
ဒီလမ်းကြိမ်းလေးရောဒီဆိုတူအကြောင်အသားပေးရိုးရိုးချင်းတူယူနှစ်ခုယူဟုတ်ကဲ့ရှင်မမအနှစ်တောင်းဝင်နဲ့ထည့်ထားပြီးရနော်မမနှစ်ခုစီလေးလောက်ခံဒါလေးကဒီဆိုတသိန်းလောက်ပါနေဒါလေး6တောင်းလေးဒီဆိုတူအလေးပေါ်လေးပါလေပြောင်ကောင်းစင်းလေးပြောင်ကောင်းစင်းဟန်းချင်းလေးပါရှင်ကြောက်ပြည့်လက်ပြည့်ဝေးရပါမယ်ကြောက်ပြည့်လက်ပြည့်ဝေးရပါမယ်နော်မမတို့လက်ကြောက်ပြည့်လက်ပြည့်လေးခုရှင်တူများခွက်လေးနော်များခွက်လေးရှင်ဒါလေးကြိုက်တယ်ဆိုလို့ရှင်တချို့6တောင်းပါပဲနော်6ယူယူ6ပါကဲကြောက်အသားပေးလေးလိုက်ပြီနော်ကိုလောပန်းကြီးတို့ဒါလေးကြိုက်တယ်ဆိုရင်6တောင်းနဲ့ပဲယူပါရှင်6ယူယူ6ပါ6တောင်းယူယူ6တောင်းရှင်6တောင်းလေးနဲ့ပဲယူပါနော်တူအားတော့လေယူရီယာဖရိန်နယ်လေးနဲ့ကတင်ကြကြလေးကိုညှက်ထားတာတတတက်လေးလောက်ထားပေးပါရဲ့ရှင်တချို့6တောင်းပါပဲရှင်6ယူယူ6ပါ6တောင်းယူယူ6တောင်းပါပဲရှင်ကြောက်ပြက်လက်ပြက်လေးနော်မမတို့လုံးဝအီးဖက်ဖက်လေးနော်ကြောက်ကြောက်ပပြောင်းလေးဝေးရပါမယ်နော်မမတို့ဒီမှာကြောက်ပြက်လက်ပြက်လေးပါရှင်ဟုတ်တယ်ကဲဒါလေးတိတ်တယ်ဆိုရင်မမတို့တချို့6တောင်းလေးနဲ့ပဲယူပါရှင်6ယူယူ6လေးပါ6တောင်းယူယူ6တောင်းလေးပါရှင်။အော်နောက်ခဏလေးဒါလေးမင်းနေရ။ဒါလေးကလေအဲ့ဒါမျိုးမြစင်းချိုးတယ်။မမအဲ့လိုမျိုးမြစင်းကမရှိသေးဘူး။မမအေးလေးအဲ့လိုမျိုးတွေမရှိသေးလို့တော့ဒီကပြန်ကောင်းစင်းချိုးလေးပဲလောလောဆယ်ရာရှိအောင်ပါရှင်။ဒါလေးမင်းနေရ။ဒါလေးက2တောင်းခွဲပါရှင်။မမအေးသူကကြောက်လေသူ့ရောင်ကိုပဒံများရန်ထားမှာမဟုတ်ပါဘူးရှင်။ခါးနဲ့ရန်ထားပါတာပါ။ခါးနဲ့ရန်ထားတာပါနော်။ပဒံများဆွဲသည့်အနီရေပါလား။ပဒံများဆွဲသည့်တွေကအနီရေရှိလား။အနီရေပါလား။အနီရေကတော့မရှိသေးဘူးမမရေအပန်းရေတွေကပဲရှိအောင်ပါဟောဗရမားတွေကတော့ကဲဒါလေးကြိုက်တယ်ဆိုရင်မမတို့ရေတူရောင်လေးကိုလေခါနဲ့ပန်ခင်းလေးရထားတစုံကို2တောင်းခွဲပါပဲရှင် YouTube 5ပါ25ယူ25ပါပဲเนาะ2တောင်းခွဲလေးနဲ့ပဲယူပါရှင်ယူရီးယားဖရိန်နဲ့နောက်ပိတ်ကတော့ဖောက်ဆွတ်နဲ့လာပါမယ်ယူရီးယားဖတိန်တွေကိုနောက်ပိတ်ကတော့ဖောက်ဆွတ်နဲ့လာပါမယ်ရှင်ယူရီးယားထည့်လေးပါတူရောင်လေးကိုခါနဲ့ရန်ထားပေးတာလေးเนาะတူရောင်လေးကိုခါနဲ့ရန်ထားပေးတာလေးပါရှင်မမတို့ရေဒါလေးကြိုက်တယ်ဆို2တောင်းခွဲလေးနဲ့ပဲယူပါเนาะ YouTube 5ပါရှင်25ယူယူ25လေးပါမြမတွေ2တောင်းဝန်းနဲ့ပဲယူပါရှင်ဒီနှစွဲလေးရောခါနဲ့ကုန်ပါလေသွားအချေနှစွဲလေးကြောက်အသားပေးလေးအချေလေးဘလောက်လဲခိုင်တသိန်းမခွဲပါနဲ့ဒါလေးကတတန်လေးရောင်းပေးလိုက်သုံးလုံးစီ3 4 5 6ကိုကရက်လားကိုကရက်ဒါလေးကခိုင်တတန်လေးချလိုက်တော့လာလေး4တောင်းယူ4မြမတို့ရေတူမရဘူးလားတူရအောင်မမတူရရအောင်မမရေတူလေးက2တောင်းကတော့မရလို့ပါနော်2တောင်းကတော့မရလို့ပါရှင်ရှင်းပါလေရောင်းထားပေးပါလေနော်စိတ်ချတော့ယူပါရှင်ဒါလေးကြိုက်တဲ့ဆိုတစုံကိုဒါလေးက4တောင်းနဲ့ပဲယူပါရှင်4ယူယူ4ပါ4တောင်းယူယူ4တောင်းပါပဲနော်ယူရီးယားဖရိန်တယ်လေးနဲ့ယူရီးယားအပိတ်ပြောက်ပါလေဒါလေးကြိုက်တဲ့ဆိုရင်4တောင်းတူရအောင်ခါနိုင်ရဲ့နဲ့25ဆိုတစုံဒါလေးတစုံထည့်ပေးရမယ်နော်လောပိုင်းရဲ့လူတက်လားမသူနော်လူဟောင်းလားอ๋อหลูหาวนะโอเคป่ะရှင်ละป้ายเยอะสะตรงแท้ไปเลยมั้ยเนาะดาลิตะสงเคไล่มั้ยโหราไม่ออกป่ะไม่ยอดอ่ะอืมดาลิแท้ไปเลยมั้ยเนาะตะยันยูละสอตะยันยูซอสอจ้าอย่ากုံซ้าไปเนาะสอตะยันสิไปไล่มั้ยเนาะมะม่าก็หลูติดล่ะไม่ถูกเนาะหลูติดสอญีมาลูกเลยปูยาแม่เลขสาโฟนนัมเบอร์โกมะสัญญามาลาไปบ่าวเนาะအစင်ညာမှာလာပေးပါအောင်ရှင်ညာလုံးလူဟောင်းမဲ့လားဟုတ်လားဆိုကိုကတင့်နေရပါတော့နော်ကဲနောက်ဆုံးညာလုံးရပါတယ်ရှင်ရကိုကတင့်နေရကဲဒါလေးတရံကို၄တောင်းမမတို့ရေနှစွဲလေးတူလေးကအချင်းနှစွဲလေးရှင်ဒါလေးကြိုက်တယ်ဆိုလို့ရှင်၂တောင်းနဲ့ပဲဟုတ်ပါဘူး sorry ၄တောင်းနဲ့ပဲယူပါနော်4ယူယူ4ပါ၄တောင်းယူယူ၄တောင်းပါပဲရှင်ဒါလေးကြိုက်တယ်ဆိုယူ4နဲ့ပဲယူပါနော်မမတို့ရေယူ၄တောင်းပါပဲရှင်ခါးနဲ့နှစွဲလေးပါအချေလေးကြောက်အသားပေးလေးကြောက်တာပဲဒီဆိုဒါလေးပလာရောင်းဝင်းမှာလဲနီလာလေးဟဲ့နှောက်လိုက်တာလေးရောခဲနေရပဲဒါလေးဆိုနှစ်ကရက်စာအိုးဒူးရတယ်ထူကြီးပဲဇေဥပောက်တက်တာလေးဒါလေး3တောင်းချလိုက်တာဒီဆိုဇေဥပောက်တက်တာလေး U3 မမတို့ရေမောကုန်းနီလာတဘာဝအတွင်းနဲ့စစ်စစ်နော်ဒီမှာဒါလေးဆိုလို့ရှိရင်လေလက်စွတ်တောင်ခုတ်ဝေးလို့ရရင်တော့မမတို့ရေထက်ထဲလေးဒါလေးဆို3တော်လေးနှစ်ကရက်စိုက်နှစ်ကရက်တော်မှာတော့ဒါလေးကရောင်းပြလိုက်ပါဒီဆိုဒါလေးက3တောင်း U3 လေးပဲ3တောင်းယူယူ3တောင်းကိုမမတို့ရေ3တောင်းနဲ့ပဲယူပါရှင်တရွေယူယူ3ပါမိုးကုန်းနီလာလေးနော်မိုးကုန်းနီလာလုံးဝခဲနေတာတွေပဲပြခဲနေတာတွေဒါလေးကြိုက်တယ်ဆိုရင်မမတို့ရေ3တောင်းနဲ့ပဲယူပါရှင်တရွေယူယူ3ပါ3တောင်းယူယူ3တောင်းဒါကလေကြုံရမှတ်ထဲမှာမပါဘူးကိုမတို့လှလုံးလို့နီလာလေးနော်အရန်လာတော်လေးပါရှင်ဒါလေးကတော့3တောင်းလေးနဲ့ပဲယူပါနော်ပြပြခဲခဲလေးနဲ့ပါတရွေယူယူ3လေးပါပဲရှင်3တောင်းယူယူ3တောင်းလေးပါပဲနော်မမတို့ရေယူ3တောင်းပါ
东有有东喏，起码都汤里的哦，好大呗，看哪里看？汤啊嘞，你那是汤我不要了，白汤我不要了，对不嘛？伊哩汤啊，白哈六不要了，对嘛？六边不要白包嘛？没看路小白的说嘞，没看路小白的说嘞，妈叔啊，你说哪里？哪里有不要你了，妈叔啊？哪里俺老小来，都放那有不嘛？哪里都放那有，哪里俺哩嘛？哪里你跟那亲我哩嘛？哪里说了闲话吧？那跟那快老板喏，哪里跟那汤我那有白包嘛？伊那三俺那有吧？先有都放吧，你说谁包的？俺老小白来的。给大家小白来买吃嘛，谁有包来油的？好开心妈妈，记住伢一只嘛嘞，妈妈爷爷奶奶都放爸爸的心，弟弟们家婆的爷爷奶奶，我养老爸的心。汤里个妈妈爷爷，汤里个美女啊妞，汤里个可能个蛮新鲜，汤俺那窟窿边来买，那手里手里心妈妈，大家里当那位有包心，奶奶都放一条多的，俺你爷喏，俺你爷吧，俺你爷吧，大家这个说妈妈瑞里当那位有包喏，佛有有佛吧。你当有有你当你吧，兄弟们，龙王爷看你了，你别当你了，你当嘛呗，喏，蘑菇都把我不沾呀，那当呗，蘑菇都把我不沾呀吧，行，蘑菇都把我不沾呀，你来，你这个说了行，好开心妈妈爷，别的孙子别别子，好给爸妈爷别麻烦行，给他你这个说嘛，瑞你当你那呗，有吧，喏，有你当你吧呗，行，哪里个你当，你看那个里呀，叫你搬开眼里呀，得担心。看那半开眼里啊，这灯喏嘛，你嘛看那半开眼啊，这灯我哈，这个来快晒喏，这个来快晒里的吧，这个来快晒里的吧，先拿来这点收银嘛，马路也这灯那边有吧，先看那半开眼啊，烟哪着里吧，汤个里吧，先汤个里吧，拿来这点收了收银，这灯嘛呗，先弯有有弯喏，弯灯那边有吧，有这灯嘛，马路也这灯有这灯里吧，先拿来这灯那有吧喏。他看龙床里的蘑菇都把我不沾呀，啊新的水，啊新的水哦，看哪里大爷们新来没？他里个妈妈的新的水里个里，他里个那当心妈妈也那当咯，有猪里吧呗先，白的苗子里，他里这点说嘛也猪有猪吧，那当有有那当心，有的阿夫人店里呢喏，多少泡水呢来吧没？他里个那这种我那当嘛呗喏，妈妈如意，那当有有那当心好。大理家的猪油油猪吧，那汤呢呗，油吧先。大理家的那汤油的嘛，一毛钱，这都娘一毛钱，妈爷爷奶奶都花爸爸的心，你他妈干不能爷奶奶，我养老爸的心。这米也明个老爸的，地里看那我也明个老爸心，地也明个老爸脑地嘞。啊，谁家哦，妈妈俺收银，大理看那里吃了没？我一天里找多里家里，妈妈那水里家找了多，我一天还没天里吧，妈妈爷，我一天还没天一比一里吧，心妈妈这三三龙嘞，地六里吧，讲话嘞。伢子哩，哎呀，拉到龙王一身一担，半身担嘞。那我别个叫多少破中哩呢？老差别，因为他哩这三三龙哩，他哩不拉羊皮么嘞？棉麻我哩还没拆吧，新棉麻我哩还没拆哩吧？牛那个巴拉的米的嘞，牛那个个巴乌的的耶，牛那个哩的嘞，么巴的乌新。大理我单单哩羊皮了，大理东顶那边有吧新？我以前还没听，那卡不白洗的，公妈罗耶，那卡不白洗的，那地面上你说，这边我哩，这个来晒哩的喏，这边哦，这个太多没修，阿母，这个年纪不孬，阿母来么搞住啊，那边我这个来快，那边我这个来快晒哩，他哩这点说嘛，这三三龙我嘛东顶那边有吧，喏，有东顶嘛白洗，我以前还没听，就这妈罗，这等龙尾路也没，喏，大山边上我这等龙尾那水哩。那水里吧，是那水里吧。大理在这说，因为马瑞东顶嘛呗，喏，这三三龙我有东顶心。大理有大理吧，东顶那边有吧，喏，我嘞还没拆哩吧，是，你妈我嘞还没拆哩吧，马瑞大理在这说东顶嘛呗，是。大理家不然伢子哩，不然伢哩也，不然伢子哭，那哭。你拉嘛啦？大家没呼呀 ？CB 几百吧 ？CB 几百吧？好个，先妈妈几百没喏 ？CB 嘛几百吧没行？他俩开烟水嘞，他酒里那说你请，汤里边边啊？哦哎，好个，先汤里边边边没喏？妈汤里边边边没？他俩就是边那洋葱嘞，他俩你哪里不老洋边嘛来看？我没背的，没背的，拉的是一撇撇的，没有没背吧？那算不算数高嘞？大哥，哦，妈妈，阿叔看哪里喏？阿里亏呀，我们都没背没喏。今年冬令啊，草苗，
Chang Myo go da le ga phan mya le be wa da ga ne da so 5 taung ma yang ne no 5 taung ma yang ne a so 7 taung a lo myo le de lo le 7 taung yang pi lai le 7 taung yang pi la ko lo a ko long go 7 taung mama ro a ko long go 7 taung le su ma pa se de hok ka shi mama ni ma le pyo pi me no de le pyo pi me shin de chat nyi pi me no mama yi khwe yang ma yang ni ma le de chat pyan nyi pi ba me ke da le tait de so mama re de sat sa lo a ko long 1 ni 3 4 5 6ဒါဆိုရင်ခါနဲ့လုံးကျော်လေး၈တောင်းယူကိုမမအရန်တန်သွားရင်မဟောက်တယ်လေဖဲဖဲဖဲလို့ဒါလေး၈တောင်းကျေးဇူးအများကြီးတင်ပါတယ်မမရေရတနာရီတို့ဘာပဲပါပါစေရှင်ဒီထက်မကဖို့တဲ့ရင်နိုင်လဲဝင်ရောက်လာပါစေရှင်၈တောင်းအရန်တန်သွားပြီပါလေမကြည့်ရေဒီအဟားလေးရလေဆွဲဒီနဲ့နှက်ကပဲဆိုဘလောက်ရောင်းပေးမှလဲဒါတစ်ဆက်စာလုံးကို3သိန်းနဲ့တောင်းရိုက်ဈေးဖြတ်ထားတာဒါလေးတစ်ချက်မေးပြောဟဲ့ကောင်းတယ်ဦးမကြည့်ဒါလေးကလေညာသိန်းလို့တစ်ဆက်စာလုံးကို3သိန်းနဲ့ပဲဈေးဖြတ်လိုက်တာအာဒီလိုလေးခွဲရောက်မလားတဲ့ဒီလိုလေးခွဲရောက်မလားဘလို့ရောက်မလဲပြောလိုက်ဘယ်ရောက်လို့ကနေတော့ဒီလိုလေးနှဆွဲနှဆွဲဒီပဲလက်စုတ်မပါတဲ့ဈေး3သိန်းလားအေးဒီမှာ3သိန်းကလောက်မှရမှာဒီ3သိန်းကတော့ပြတ်မှာနော်နှဆွဲရဲ့မောနှဆွဲနှဆွဲဒီနော်မမတစ်ဆက်စာလုံးလေးမကြိုက်ဘူးလားမမရေတစ်ဆက်စာလုံးလေးပို့ပြီးတော့လာတယ်ဒါပေမဲ့မကြိုက်ရရတယ်ညီမလေးဈေးဖြတ်ပေးလိုက်မယ်ဒီလိုတဆက်စာလုံးလေးနှစ်သိန်းခွဲရောင်းလိုက်နှစ်သိန်းခွဲဖြတ်လိုက်တာဒီလက်စုတ်ကကြတော့လေဒီလက်စုတ်ကကြတော့လေအနည်းဆုံးဒါဆိုလို့ရှိရင်မှသိန်းပိုင်းမှာသွားတော့မှာပြဆိုလက်ခလက်သူ့ရဲ့လက်ခနဲ့ဗာနဲ့ဆိုဒီလိုလေးနှစ်သိန်းခွဲဟာကြောက်စိတ်နှက်ကပါလားတဲ့မမကဒီလိုလေးတိတ်တဆောမှာနှစ်သိန်းခွဲနဲ့ပဲယူပါရှင်နှစ်သိန်းခွဲနဲ့ယူပါနော်ငါးတောင်းလေးနဲ့တော့မမဒီလိုမျိုးလေးယူသေးရောဆိုဖြတ်ရောင်းလိုက်တော့ကြတော့လေသူတို့ကအထည်ပြတ်သွားပြီဆိုတော့လေဖြတ်ရောင်းလိုက်တဲ့ဆိုလို့ရှိရင်ဒီလိုလေးကြိုက်လို့ဆိုရင်နှဆွဲနဲ့ဆွဲဒီပဲဆိုမှနှစ်သိန်းခွဲနဲ့ပဲယူကြောက်ကလေလုံးဝအပွင့်အစင်အတန်လေးတွေပဲထည့်ထားပြရနော်မှလုံးဝရိတ်ချင်းမဲချင်းမရှိဘူးရှင်ရိတ်ချင်းမဲချင်းမရှိပါဘူးနှဆွဲလေးနဲ့နှက်ကလေးပဲဆိုလို့ရှိရင်နှစ်သိန်းခွဲနဲ့ယူပါတစ်ဆက်စာလုံးလေး3သိန်းကမှအရန်တန်တယ်အရန်တန်တယ်ဒါကလေ3သိန်းကတော့ဘယ်မှာမှအောင်မရဘူးကိုမမတော့အရန်တန်တော်လေးပါရှင်အရန်တန်တော်လေးပါနော်ဒါငွေရဟန်းမိတ်တဲ့လက်ခဘိုးပဲရှိတယ်မှတကယ်ရတော့လေကြောက်ကအလကား free ရလိုက်တာရှင်ကြောက်ခလက်ခကလက်ခ free ရလိုက်တာပဲဖြစ်သွားရင်เนาะမမတို့ကြောက်ကလက်ခ free ပဲ3သိန်းကတော့လက်ခဘိုးတောင်မရှိဘူးเนาะခုချိန်ဆိုလို့ရှင်ဟုတ်ဒါလေးတိုက်တဲ့ဆိုလို့ရှင်မမတို့ရေ2သိန်းခွဲနဲ့အဲ့လိုမျိုးလေးဖြတ်ထားဆိုတော့2သိန်းခွဲလေးနဲ့ယူပါเนาะမမလေးရေဒါလေးတိုက်တဲ့ဆိုညီမတို့ပြောပြပါအောင်ရှင်အော်ထောင်းလေးပြန်ပြခိုင်းတာเนาะဒီထောင်းလေးပြန်ပြပေးမယ်ဒါလေးက6ခုဒါကကြတော့ရောင်စုံဆွဲတီးလေးရယ်ပလဲရယ်ဘလူးတိုးဘက်ရယ်ကြောက်စိမ့်ရယ်ဩဒါအာဖရိကအာဖရိကရယ်ဒါလေးကြောက်စိမ့်လေး2ခုဒါလေးဘလရောက်ပြမှာလေဒီဆို1 2 3 4 5 6ခု6ခုတော့6ခုကိုတော့2သိန်းတော့လောက်ပါနဲ့ဒီဆိုရယ်သမီးတွက်ကြည့်မယ်ဒါကလေဒီဆိုပြန်ပြတော့ဒါလေး3သိန်းရောင်းလိုက်လေ3သိန်းရောင်းလိုက်လေနော်ဒီဆို1 4 6 80 12ဒါဆို2000လုံးတော့မကြတော့ဘူးမဟုတ်3သိန်းတသိန်းနဲ့ပဲယူပါရှင်ဒီအာဖရိကဆိုဘလို့မှ2000ပဲလို့မရဘူးမမတို့ဒါလေးကြိတ်ဆိုတသိန်းနဲ့ပဲယူပါ1ယူ1ရှင်ဘလူးတိုးဘက်လေးဒီမှာဘလူးတိုးဘက်လေးဖန်ချောင်းလေးဟွာလေးညကွက်လေးဒါလေးကြိတ်ဆို2သိန်းနဲ့ပဲယူပါရှင်2ယူ2ပါမမတို့ရေ2 sorry တသိန်းပြောတာနော်တသိန်းနဲ့ပဲယူပါရှင်1ယူ1ကြောက်စိမ့်ဒါကဖားကန့်ကြောက်စိမ့်ဒေါင်းဆွဲဒီ925ထဲ925အထည်လေးနဲ့ပါ925ထဲလေးနဲ့ပါရှင်ဆွဲဒီလေးဒါလေးကြိတ်ဆိုမမတို့ရေယူတသိန်းပါပဲနော်1ယူ1မှာ1ယူ1မှာရှင်မမတို့ရေ1သိန်းနဲ့ပဲယူပါတသိန်းယူတသိန်းလေးပါပဲရှင်မမတို့ရေဒါလေးကြတော့တသိန်းနဲ့ပဲယူပါเนาะကြောက်စိမ်းက2ခုပါမယ်ဘလူးတိုးဘက်ပါမယ်အာဖရိကပါမယ်ဒါကကြောက်ရုံဆိုမြာစိမ်းဩ sorry ထက်တရရဲ့ခါနဲ့ရဲ့ကြော်ဝါလေးရထည့်ထားပြရဒါကြတော့ပလဲလေးဒါလေးကြိုက်တဲ့ဆိုရင်မမတို့ရေတသိန်းပါပဲရှင်1ယူ1ပါเนาะတသိန်းယူတသိန်းပါဒါလေးကြိုက်တဲ့ဆိုတသိန်းနဲ့ပဲယူပါရှင်925ထဲလေးတွေပဲเนาะအားလုံးက925လေးတွေပဲပါရှင်ဒီထောင်းလေးပြန်ပြပေးလောက်အောင်မယ်ဒီထောင်းလေးကလေမမခါနဲ့ပန်းခင်းရလေးရှင်သူကလေတော်တော်လေးကိုလာပါတဝင်းကိုတက်ကြက်ဆိုင်လေးပါတဝင်းကိုတက်ကြက်ဆိုင်လေးပါเนาะဒါလေးကြိုက်တဲ့ဆိုရင်မမရေတသိန်းနဲ့ပဲယူပါရှင်1ယူ1လေးပါเนาะခါနဲ့ပန်းခင်းရခါနဲ့ပန်းခင်းလေးလှလိုက်တာကြောက်သားလုံးဝပွင့်ပွင့်လေးနဲ့ကြောက်သားပွင့်ပွင့်လေးနဲ့ပါရှင်ဒါလေးကြိုက်တဲ့ဆိုရင်ယူတသိန်းပါပဲเนาะဒီအောက်မှာလေးကတော့ညာသိန်းလေးထည့်ထားပေးပါလေရှင်ညာသိန်းလေးထည့်ထားပေးပါလေဒါလေးကတော့1ယူ1လေးပါမမရေ1သိန်းနဲ့ပဲယူပါရှင်ခါနဲ့ခါနဲ့လေးပါเนาะခါနဲ့ပန်းခရံခါနဲ့ကိုသူကပန်းခရံပါရှင့်ခါနဲ့ပန်းခရံလေးပါဒါလေးကတော့တသိန်းပါပဲเนาะမမတို့တသိန်းယူယူတသိန်းရှင့်1ယူယူ1ပါမမတို့1သိန်းလေးနဲ့ပဲယူပါเนาะကဲဒါလေးပြန်ပြပေးရဲ့เนาะမမတို့ကဲကြိုက်တယ်ဆိုရင်ပြောလာပါအောင်ရှင့်ဒီနှစ်ခုကရောမထားရဲ့သူခရံစဲရောမိုးရေစဲလေးနှစ်ခု
ดาลีตะคู่โหนักคู่นะดาลีตะคู่2ตางไว้2คู่4ตางไว้ทาไล่เลยออกกะพระเญาณะนีลานกะปะไปบาล่ะเดญาซิงตะช้าปုံชื่อดีล่ะเดญาซิงตะช้าปုံเนก็มะมาณซวยเนี่ยชื่อเลยปะไปเมเนาะมะปะไปเมชิแกดาลีไต่เตซอยมะมารุเยตะคู่2ตางไว้2คู่4ตางไว้อยู่บาตะคู่2ตางไว้2คู่4ตางไว้ชื่อดาลีไต่เตซอยมะมารุเยตูยองคาแนยันนกะเลชื่อดีล่ะไม่ก้าวโหลชื่อดอกเนาะดาลีอ่ะตูยองตูยองคาแนยันเลยตะยันยามล่ะตูยองอะโซย่ายินไปไล่เลยနော်အဲ့ဆိုမတနာလေးမရာသေးတယ်ရှင်ရှိသေးပါတယ်ရှိသေးပါတယ်ဒါလေးကမမတို့ဒီစုံကို2တန်းဝဲဒါလေးကတော့နကွင်းပေါ့နော်နကွင်းသွားပင်ကိုလေးရှင်ပင်ကိုလေးပါနကွင်းလေးနောက်ပိတ်ကသွားတော့ပင်ကိုလေးလေးလာပါမယ်ရှင်နကွင်းလေးပါဒီစုံကို2တန်းဝဲနှစ်စုံကို4တန်းဝဲနဲ့ယူပါဒီစုံကို2တန်းဝဲနှစ်စုံကို4တန်းဝဲပါပဲရှင်မမတို့ရေ4တန်းဝဲနဲ့ပဲယူပါရှင်4ယူယူ4တန်းဝဲ45ယူယူ45ပါနော်ခရမ်းဆွဲလေးပါရှင်ဖအံခရမ်းဆွဲလေးပါပင်ကိုကာလာလေးနဲ့လာပါမယ်ရှင်ပင်ကိုကာလာလေးနဲ့လာပါမယ်နော်မမတို့ဒါလေးကတော့2တန်းဝဲလေးပါရှင်ဗရမမရှင်ဟုတ်တယ်ဒါလေးကမမရာသေးတယ်နော်မမတနာတွင်ဒါလေးရအောင်မယ်ရှင်ဒါလေး25နဲ့ယူပါနော် CB ပြောထားတယ်တဲ့ညီမလေး CB ကြည့်ပေးလိုက်ပါညီမလေးမမမမဒီမှာတော့ဓာတ်ပုံလေးပြန်ပြပြင်တော့မမဒီဓာတ်လေးပြန်ပြပြင်တော့ဒါလေးက3000တော့ချမ3000တော့ဒါလေး9000ရမလားဟုတ်လား9000ရမလားလက်မထိုက်ဟုတ်လားမရဘူးဒါလေး9000ရရင်ရောင်းပေးညီမလေးဟုတ်ရရင်ချလိုက်တော့ရပါတယ်ရောင်းပေးလိုက်ပါကဲဒီမှာမမတနာတွင်ဒါလေးတိုက်တယ်ဆိုညီမလို့ OK မှပေးပါရှင်2000ဝက်တရင်ရအောင်မယ်နော်ခါနဲ့ပန်ခန်းလေးရန်ထားပေးတာပါခါနဲ့ပန်ခန်းလေးရန်ထားပေးပါတယ်ရှင်ခါနဲ့ပန်ခန်းလေးရန်ထားပေးပါတယ်မမရေမမရေဒီမှာတော့မမတနာနေဒါလေးတိုက်တယ်ဆိုညီမလို့ okay လေးမှတ်ပေးပါအောင်ရှင်ရပါသေးရဲ့နော်ရပါသေးရဲ့ဒီရှင်းမှာချထားပေးလိုက်မယ်နော်ဒါလေးကဒီလေးမင်းနေဒီလေးဒါလေးကလေသမီးတသိန်းနဲ့ပေးထားပြီးတယ်ဗရံမြောင်းကိုလေလုံးဝအနီရေပါရှင်ဗရံမြောင်းကိုအနီရေရွှေထိန်ငွေထဲသူ့ရောက်နေနှကက်ရင်ရအောင်မလားသူ့ရောက်နှကက်ရင်ကဒီလေးအဆိုရင်ဒါလေးကတစ်ခုပဲရမှာဒီလေးသူ့ရောက်နှကက်သူ့ရောက်နှကက်ရင်ရအောင်မလားဒါဆိုမတနာနဲ့တခုယူသားပြီးဆိုဒီလေးခဏဝင်းမရတော့ဘူးဒီလေးရေဒီလေးခဏဝင်းမရတော့ဘူးရှင်ဒါတစုံပဲရတော့မှာမလို့နော်မခင်တနာဝင်းကယူသားပြီးဆိုမရှိတော့လို့ရှင်အဲပြန်တက်လာကဲကိုလိုပန်းကြီးပြန်တက်လာပြီပါအောင်နော်သူ့ရောက်နှက်ကဘလောက်လဲတဲ့သူ့ရောက်နှက်ကလိုင်းမကောင်းနဲ့မမကသူ့ရောက်နှက်လေးကမမ2000ဝဲပါရှင်2000ဝဲအဲ့ဒါလေးကမရှိတော့ဘူးမမရေအဲ့ဒါလေးစိုးအောင်အဲ့လေအဲ့လေမရှိတော့ဘူးမမရေအဲ့ဒါလေကုံသွားပြီရှင်သူရောက်နှက်ကလေးကကုံသွားပြီနော်ကဲဒီဗရံများနှက်ကလေးပြပြုံမယ်ဒီဗရံများကလေလုံးဝအတန့်ရွှေထန်ငွေထန်နဲ့အခက်လို့ရတယ်နီလာကလေလုံးဝအတန့်နော်နီလာလည်းလည်းအတန့်ဒါလေးကတော့တသိန်းနဲ့ရောင်းထားပေးပါတယ်ရှင်ယိုဒီယာဖရိန်နဲ့နောက်ပိတ်ကတော့မူလီရီလေးနဲ့ပါနော်နောက်ပိတ်လေးကတော့မူလီရီလေးနဲ့ပါရှင်ဒါလေးတိုက်တဲ့ဆိုရင်တသိန်းနဲ့ပဲယူပါနော်မမရေ1ယူယူ1ရှင်1 you you 1มาล่ะเลขไตได้ส่วน1ตั้งเนี่ยไปอยู่ป่ะเนาะโดเรียเฟรนเนี่ยนี่ก็ยีซูกันชุยซูกันอาจารย์ท่านขันมาเลยရှင်อะยังหล่าต้อลิบาရှင်มะไรวะเลขชะยาวหน่อยเลยยาวไปไล่ไม่ยาวล่ะมะม่าอะล่ะเนี่ยไม่ยาวรู้โหลပြောไปไล่เนาะตะตั้งอยู่ดาขึ้นไปมาอ๋อมาเลยญาซิงป่ะไอ้ต้อมเหมฉิมะญาซิงป่ะไอ้ต้อมเหมแต่มะม่าก็မမညာစိန်းလေးကကြတော့လေနှဆွဲအော်ဒီဒီဇိုင်းလေးပြပေးမယ်ဒီဆိုပါရှိသေးတယ်ညာစိန်းနေမမဒီနှဆွဲလေးကြိုက်လားမမရေညာစိန်းနှဆွဲလေးဒါလေးကြိုက်တဲ့ဆိုရင်မမတို့ရေ2000ဝန်းနဲ့ပဲယူပါရှင် YouTube file လေးပါဟုတ်25ယူယူ25နော်ဒါလေး2000ဝန်းနဲ့ယူပါရှင်တော့မိုးရေဆက်လေးမမမိုးရေဆက်လေးဒီမှာချစ်ကလေးဘုံဘုံဝန်းနေရမမဒီလိုလေးရှိတယ်မမအေးလေးဒါလေးကြိုက်လားရှင်မမရေပြောင်းကောင်းပါလေညာစိမ့်လေးနှစ်ဆွဲလေးသူကတော့ယိုဒီယာဖရိန်နဲ့နောက်ဘက်ကဖောက်ဆွတ်နဲ့လာမယ်ရှင်နောက်ဘက်လေးကတော့ဖောက်ဆွတ်နဲ့လာပါမယ်မမရေဒါလေးကြိုက်တယ်ဆိုလို့ရှိရင်2000ဝန်းနဲ့ပဲယူပါနော် YouTube 5ပါရှင်25ယူယူ25ပါမမရေ2000ဝန်းလေးနဲ့ပဲယူပါရှင် YouTube 5လေးပါ25ယူယူ25နော်မမလောလောဆယ်ဟုတ်တယ်လို့ဆိုဒါလေးရှိမယ်နော်မမရေလောလောဆယ်ဒါလေးရှိမယ်ရှင်မမအဲ့ဒီခုနကဟာလေးမကြိုက်ဘူးလားမမခုနကဟာလေးတကယ်ကိုလှတယ်မမငွေထည်လေးဆိုလေပို့ပြီးတော့လေတန်နေရှင့်ပို့ပြီးတော့လေတန်နေမမရဲ့ဒီကညာစိမ့်လေးရောဒီဆိုဗလာရောင်းပေးမှလဲမောကုံမြခိုင်အောင်ဆိုဟန်ချိန်လေး1 2 3 4 5 1 2 3 4 5ခွင့်5ခွင့်တဝါတော့မလုပ်ပါနဲ့ဒီဆိုဟုတ်ဒါလေးကတတလေးခုနကဟာလေး15ရမလားတဲ့ဘေဟာလေးကိုလေမမ15ကအော်ဒီနှဆွဲကိုပြောရလားမမလား2000ဝဲဒါမမ15တော့ရဘူးမမတပွင့်ကိုဟာလေးနှစ်ကရက်ဆိုင်လေးတွေမမတပွင့်ကိုဖေးရလဲ5000
ဟုတ်တယ်ဟုတ်တယ်ခတ်တာဒါကမမ15တော့ရဘူးချမရေဘာဖြစ်လဲဆိုတော့တွားတယ်တဝင်းကိုလေတွားလေးမို့လို့เนาะဗာလေတဝင်းကိုနှစ်ကရက်ဆိုက်ရှင်တဝင်းကိုနှစ်ကရက်ဆိုက်လေးပါတဝင်းကိုနှစ်ကရက်ဆိုက်လေးမို့လို့เนาะမမအဲ့ဒါကြောင့်မလို့ပါရှင်တွားတသောင်းဝဲတော့မရပါဘူးเนาะတသောင်းဝဲနဲ့ပစ္စည်းတော့မဟုတ်ဘူးရှင်ဒီမြသိန်းလေးဒီဆိုးဒါလေးက4သောင်းပါဒီဆိုးငိုကုန်းမြန်တိုင်အောင်ဆိုက်လေးဒါလေးတိုက်တယ်ဆိုရင်အော်ငွေထဲအိုးမလေးမမတသိန်းခွဲရဘူးလေမမနကနဲ့ဆွဲဒီကရဘူးလေမမတသိန်းခွဲကြတော့မရဘူးမမရေအရန်ကွာတယ်ရှင်အရန်ပါပါတယ်နော်အဲ့ဒါကလေအနည်းဆုံး၄သိန်း၄သိန်း၄သိန်းထက်မှရောင်းတဲ့ဟာလေးတွေကဲဒီညာသိန်းဟန်းသိန်းလေးကြိုက်တယ်ဆိုခါးနဲ့ရင်ထားတဲ့ခြေဟောင်းမက်စ်တဲ့ခါးနဲ့ရင်ထားတဲ့ခြေဟောင်းမက်စ်တဲ့ဒါလေးကဲဒါလေးကတော့၄တောင်း U4 ပါမိုးကုံးမြတိုင်အောင်ဆိုင်လေးမတွေ၄တောင်းယူယူ၄တောင်းရှင်၄တောင်းယူယူ၄တောင်းပါနော်ဒါလေးကြိုက်တယ်ဆိုရင်၄တောင်းလေးနဲ့ပဲယူပါမတွေ925ထဲလက်တိုင်းလေးလက်တိုးချော်လေးပါပါအောင်မယ်ရှင်မောကောင်းမြတိုင်အောင်ဆိုင်ဒါလေးကတော့ U4 ပါပဲရှင့် 4U4 ပါ4000 U U 4000လေးနော်မမတို့ရေ4000လေးနဲ့ပဲယူပါနော် U4 လေးပါပဲရှင့်ဒီဟာလေးပြပြောင်းမယ်ဒါလေးကကြောင့်လေဗရံများအောင်ပေါ့ sorry ဒီမှာခါနဲ့ဒီအလယ်မှာရောပြောင်းကောင်းသေးတယ်ဒါလေးကတော့2000ပါပဲရှင့် 2U U 2လေးပါအဲ35ထားတယ်အိုးမလေးမမဒါက35တော့မလုံးနဲ့ဒါလေးက35တော့ရဘူးမမရေဒါလေးကလေအဝါလေး5000ရောင်းတဲ့ဟာလေး5000 5000နဲ့ဆုံးရောင်းတဲ့ဟာလေးမမဒါ35ကျော်ရဘူးမမညီမလေးကိုကုန်ငယ်ရိုက်လိုက်မယ်နော်မမချွတ်နိုင်တဲ့ပစ္စည်းဆိုညီမလေးကရှော့ပေးတယ်စိတ်ချချွတ်နိုင်တဲ့ပစ္စည်းလို့ဆိုညီမလေးကရှော့ခိုင်းပေးတယ်တခါတည်းရှော့ပေးလိုက်တယ်နော်ကဲဒါလေးတိုက်တယ်ဆို2000နဲ့ယူပါအလယ်မှာပြောင်းကောင်းသိဘေးမှာခါနဲ့လေးရန်ထားပေးပါတယ်ရှင်ဒါလေးတိုက်တယ်ဆိုလို့ရှိရင်2000နဲ့ပဲယူပါ2 you you 2ပါမမတို့ရေ2000 you you 2000ရှင်2000 you you 2000အော်ဒီလိုလေးလေးရှိရလားအေးဒီလိုလေးနှားလေဒီလိုတဆက်ဆာလေးဒါလေးပလားလေမထိုင်တဆက်စာလုံးလေးဒါလေးဟွာရောင်းပြလိုက်5000ဆွဲဒီလေး3000နဂတ်လေး2000 5000ကဲမော်ရီလူလေးဆွဲဒီလေးနဲ့နဂတ်လေးတဆက်စာလုံးလေးမနဲ့ကမင်းညာဟုတ်တယ်အဲ့ဒါနဲ့ကျန်ကြလို့ရှိရင်လုခါလာတာနော်ဒါလေးကြိုက်တဲ့ဆိုရင်မမတို့ရေ3000 5000နဲ့ယူပါနော်သူရောင်းနဂတ်ခါနဲ့ရင်ဆိုင်နောက်ထက်ရှားပေးအော်ဒီလေးခုနကလိုစိုက်ကလေဒီလေးဟွာမရှိတော့တာသူကအထဲမရှိတော့တာဒီလေးရေအထဲမရှိတော့တာအထဲမရှိတော့လို့ဒီလေးအထဲရှိလို့ရှင်ကြောက်ကရှိတယ်လုတ်ပြလို့ရတယ်အထဲမရှိတော့လို့နော်ဒီလေးအထဲပြတ်သွားလို့ပါရှင်ကဲဒါလေးကြိုက်တဲ့ဆိုရင်မောင်ရီ5000နဲ့ပဲယူပါနော်ဘေးမှာကကြောတော့ခါနဲ့အလယ်မှာကြောတော့အော်ဗာလဲကြောင်ကောင်းစိမ့်လေးဒါလေးကြိုက်တဲ့ဆိုရင်မမတို့ရေ5000ယူ5000ပါပဲနော် 5000 လေးနဲ့ပဲယူပါရှင်ငကက်လေးပဲလို့ရှင်လည်းရတယ်ဆွဲတီလေးပဲရှင်လူယူရဲဆိုလည်းရပါတယ်ရှင်ရပါတယ်ခွဲယူလို့ရပါတယ်เนาะမမတို့ရေခွဲယူလို့ရပါတယ်ရှင့်ကဲကြိုက်နှစ်တက်ရကိုယူပါเนาะမမတို့ရေပြလေးကြိုက်ပြလေးမှန်းလို့ရပါတယ်ရှင့်ကဲလေးအလားတော့လပလေးအောင်မပါဒီဟာလေးမြဒွားလေးလှလိုက်တာနီလာလုံးချောတော်တော်ကိုလှနေတော်တော်လေးကိုလှဒီဆိုတာလေးရော925ထဲလေးနဲ့ဒီဆိုအများရောင်းထားတယ်3000ဝဲဒီဆိုရေ U35 35နဲ့ယူပါ35နဲ့လေးတော့ခဲ့နေလေမနက်ခင်းကဆိုအကုန်ပုံပြီဒီနေ့မှနေ့ကမှဆင်ခဲ့ရလားလားဩဒါလေးကြိုက်တဲ့ဆိုရင်မမတို့ရေ3000ဝန်းလေးနဲ့ပဲယူပါရှင့် U35 ပါ35 U U35 တော့အရန်လာတော်လေးမိုးကုန်းနီလာတဘာဝတွင်းတက်စစ်စစ်လှတယ်ဟုတ်တယ်ချမအရန်လာတော်လေးလုံးချောဆိုမဲ့လေသူလေးကလေမျက်နှာပြင်လေးရှင်းနေရှင်းခဲနေတာပဲအရာအရေလေးကဟုတ်တယ်တသိမ်းပဲအရင်လေးကခဲနေတာလေးပါရှင်ဒါလေးကြိုက်တယ်ဆိုလို့ရှိရင်ဟိုဟာနဲ့ပဲယူပါနော်ညာသိန်းလောက်ကမှ35ယူတယ်ဒါလေးကမမနွယ်နွယ်ဟုတ်ကဲ့ရှင်မမရေကျေးဇူးအများကြီးတင်ပါတယ်နော်ယတနာရီတို့ပါပါပါစေရှင်ဒီထက်မကဖုတ်တဲ့ယတနာရီလည်းရောက်လာပါစေညာသိန်းကလည်းဟုတ်တယ်မမဟိုဟာလေလော့မလာတဲ့ဟုတ်တယ်မမဒါလေးကလေမမကြိုက်တယ်ဆိုလို့ရှိရင်ယူစီချင်းနဲ့တော့ယူစီချင်းနဲ့တော့လေဘာဖြစ်လို့လဲဆိုတော့လေတစ်ဆက်ဒီလေးလေအဲ့လေ5000 55000ယူချင်တယ်ဒါလေးဒီလေးလား55000ယူချင်တယ်တဲ့5000ချပါလိုက်ဒီလိုလေးကလေမမဘာဖြစ်လို့ဆိုညီမလေးတခုပြောချင်တာလေငွေထည်ကလေမမ3000ကတော့လေဘိုးမကိုရှာလို့မရတော့မမဒါကလေကုံတယ်ကကြောက်လေတော့လေအထည်ဖြတ်တဲ့ပုံစံပေါ့နော်အထည်ဖြတ်တဲ့ပုံစံမျိုးသူကဘယ်လိုပြောမလဲအဲလက်ခထွက်ပေါ့နော်အဲ့လိုမျိုးပုံစံနဲ့ပဲရောင်းပေးတာမှကြောက်ကတကယ်ကို free ရတာ3000ကတော့ပစ္စက်လက်ကိုတန်တယ်မမ3000ကတော့လေပစ္စက်လက်ခုတ်ကိုတန်တယ်ရှင်ဘာဖြစ်လို့လဲဆိုလေမမတို့လက်ဝယ်ရောက်သွားတာနဲ့လေစိတ်ချမ်းသာမှုအပြည့်ရှိစေရမယ်ညီမလေးအာမခံတယ်ကြောက်ကစားတဲ့လုံးဝကိုရှင်တောက်နေရလေးပဲငွေထည်ဖြစ်တဲ့အတွက်ဟုတ်ငွေထည်ဖြစ်တဲ့အတွက်နော်ငွေထည်ဖြစ်တဲ့အတွက်ပါမမရေလက်ခဖို့ပဲရှိတယ်မမ3000ကတော့ဒါကလေလက်ခဖို့ပဲရှိရနော်မမတို့ဒါလေးကြိုက်တဲ့ဆို3000နဲ့ယူပေးပါ
no, but you less rock. A yan tan, little mamma, a yan tan, little darling, and then they think my young nephew see mamma. But lay who lay think my young nephew see little darling, a tear piama, mulu, no gong they are, a tear piama, mulu, young up by she. Let's some about Nitari, mamma, let's some about Nitari, a little dog, yala who go. ตาลิคนละกันเลยมาเลยฟงซะดีมาว่าเลยอ่ะติตัวลงจะละสมบันเนี่ยท่ามามายาหลอกกูบ่พูดเลยซอเลยตัวอแท้ก็เป็ดตัวไปซอเลยมามาละสุลิบายูลาฉิมาอย่างจั่นลูกอย่างจั่นลูกแล้วแหละหัวเลยต้องๆด้วยมอนสเตอร์นักกะลีกงเตรีโกเนี่ยมีไปบ่าวตะมีเนี่ยอ่างลงฉินโลแล้วจอกอตาไปเนี่ยสิไปอ๋อติเลียอ่างลงฉินล่ะมอนสเตอร์เนี่ยอ่ะชื่อสิ้นไปจ้าอ๋อตะมีโอดิซอชิชิบ่ดูชิชิชื่อดูสิ้นไป ชื่อดูสิ้นไปมอนสเตอร์เนี่ยบ่ดูชื่อเลยนักกะแท้ก็บ่แน่ดิบ่มาตูโลดิเลียอ่างอูฉินน่ะซอเลยคณะซ่าบ่ได้ลงเลยดิเลียว่าเลยคณะเนาะส่องไปเนาะดิเลียคณะเว้ยอ๋อละซุมะวิดเดะละซุมะวิดเดะอ๋อดิเลียดิซัวละส่องแท้ไปมั้ยเด้ดาลีก็เลยอะซุดิโลลงไล่กว่าดิโลลิลงไปไล่มั้ยมะมะละซุลีโกว่าเลยนะเต็งเนาะมาลงเนี่ยมา นั่นเต็งว่าเราเลยนั่นตั้งเราชอไล่นั่นเต็งเว้ยนั่นเต็งต้องตั้งเราอย่างไรดอกอะไรเลยเราไล่มาดิโลเล่นนั่นเต็งต้องตั้งเราอย่างนั่นเต็งต้องตั้งมามาปูเอไปไล่ดานิมาเล่ดีอากงเนี่ยเจ้าเราเลยมามาอันมาไหนบ่ดีแล้วสกัดเจ้าเราเลยมามาลงมียาเราอู้อัดเทปเจ็ดตัวไปอัดเทปเจ็ดตัวไปมามาดาลิเจ้าเลยส่วนนั่นเต็งต้องตั้งเนี่ยไปอยู่ไล่ดอกอยู่นั่นเสร็จต้องเนี่ยไปอยู่บ้างมามาดาลินั่นเต็งต้องตั้งเนี่ยไปอยู่ไปไล่
nak kalam tu, hodet mi umi. Alor leh yulai nama, ngui leh tung tung nai nama mi ni mama. Shua kain bilai tu mi kong deh ubeh. Papi lu leh so leh, dah terkeh ubeh ni mama tung tung so agaror leh. Jisal nak kanya si mi yu ama, nak kah ubeh si mama dah leh. Nak jadi apa? Biar mulu vale. Oh ni mama. Eh biar jadi bersin leh bau ni aku. Oh. แกดีนี่ลาลีเดียวเหรอเอาก็ตุยามย่าเย็นลีลาตุยามย่าเย็นเขาเดี๋ยวชิเขาแกจีซูเลยจีซูบ้านน้อยดีเลียดีโซดีโซเขาแกชิดีเลียโซดีโซแล้วสั่งเทปไม่ได้หรอโซดีเลยตาลีก็ตุยามย่าลีเขาเดี๋ยวชิย่าเจ้าของตุยามตาลีเป็นอะไรค่ะมาไทยตาลีอันนั้นดีแล้วเราบ้านเลยตาลีต้องตั้งมาอย่างไปเลยมีมาลีอ๋อมีอะไรต้องตั้งอยู่ตรีเลยชินาลีใจเด็ดส่วนมารีต้องเต้าในเวียอยู่บ้านเนาะหมูกุ้งย่าใจเอาใส่เลยแม่ยองยิ่งมีกระลาบาชิแม่ยี่นาลีใจเด็ดส่วนมารูต้องเต้าในเวียอยู่บ้านเนาะตุยองลิ้วมีอะไรลิ้นยันทับเบียดว่าเราอยู่ที่อาฟรีเนี่ยลิ้นเนี่ยชิอยู่ที่อาฟรีเนี่ยลิ้นเนี่ยบ้านมารูยี่นาลีก็เราอยู่ตรีลิ้นบ้านเวชิตรีอยู่อยู่ตรีต้องเต้าอยู่อยู่ต้องเต้าแม่เนาะมารูยี่นาลีใจเด็ดส่วนต้องเต้าในเวียอยู่บ้านอยู่ที่อาเทลิ้นเนี่ยยิสุกันชิสุกันเจ้านั่งขันขันเลยเจ้านั่งขันมาเลยชิ东当那边有吧？但是有有地里吧，微信妈妈瑞东当那边有吧？行，家里啊里，没嘞没时间，妈都吃到别了喏。家里的嘛太，家里不拿羊皮嘛嘞？他多里有哪里？今年冬里阿贵，阿老多老那么太，你俩母女你俩的，这边我哪里的呀？我，南都方才东边我这个来晒哩。关灯了，这为我这灯，看那样是啦，那看那这在批多熬呢，哦，看那样啊，洗澡屋妈妈耶，看那样啊，洗澡屋妈妈。大理在这说妈妈瑞，这为我这灯那边有啊，是毛尼尼啦喏，毛尼尼啦吧，是毛公尼啦，让毛宝毛尼尼来龙王看你呀，潘大满大，毛尼尼啦哩吧，是这为我这灯妈妈瑞，俺为了我李大文那边就别来着。俺回了我李单位嘛，哎，现在到哪到里吧？去毛公你俩了毛不孬，都是俺毛人你俩吧？去毛人你俩里吧？他李在在说了些嘛？瑞李单位，俺回了我李三俺那边有吧？去有 four five 吧？李三俺有有李三俺喏，嘛瑞你俩吧？去毛人你俩里吧？喏，他那个了李单位，他关键的，他关键有热心，嘛瑞他单位那边有吧？喏，俺回了我李单位吧？去毛人你俩里哪来这里喏？他多里我哪了嘛瑞？ตัวลีกล่าเนาะนาลีจะดีสวยมากมาถ่ายมันอะไรกินมาเปลี่ยนมั้งล่ะเปลี่ยนอะไรดิเส้นหน้าไหนจังวะอ๋อเอ้ยใครนาลีบอกยังมาหูยานักแค่ไหนล็อกกับปลาล่ะเนี่ยมาหูยานักแค่ไหนมาเมาว่ะป้าเลยชื่อมาเย็บยาบีไม่เนาะโอ้ถ้าเรียนยาลงช่อแต่เรียนยาลงช่อลีเย่ถ้าลีก็รอขยันส่วนหัวกะลีอ๋อสีขวดกะลีบอกแล้วกางลีบอก
မာတွေကတော့လက်ကောင်လို့ပြောတယ်နော်ဒါလေးကလည်းလုံးချောမတည်းများလေးပဲမင်းလေဟဲ့သူများအောင်များဟုတ်ပဲလေဟုတ်လားမထဒါပြောလိုက်တာဒါကြတော့ပါလေရောင်စုံလေအဲ့တော့ကိုင်းဒီနေ့3 4 5 6 9ဟာရတော့ကြိုက်ဘူးခိုင်းတော်တော်လေးကိုဝါဖြစ်နေလာဆောင်ကိုမကြိုက်တာမယိုင်းဟာလည်းလည်းလုံးသွားတယ်။ကျွန်တော်ပဲ။ဒီနေ့3 4 5 6 9 9ဘလောက်လဲ။9 9 9 9ဘလောက်ပါနဲ့။ Thank you ပါမမစစူးတယ်မမစနေရလေးဟုတ်ကဲ့ရှင်မမရေ။အဲ့လေမမစစူးဟာလက်ဆောင်ပေးရနော်။အာမမစစူးလုံးစိန်နေပဲထည့်ရမှာနော်။ဟုတ်ကဲ့ရင်ဟာသွားပြီးတော့ပြောနေမှာမလို့ထင်ပါဆို။ဒါလေးက9 9ကိုခိုင်းတန်တန်လေးချလိုက်တော့ချတန်တန်လေးတင်းကိုကွင်းဟုတ်လားကျွန်တော်ရည်လိုက်မယ်3 3 3ကိုကွင်းဟုတ်တယ်ဖေယောတသိန်းတသောင်းအဲဖေယောယူဝမ်းဝမ်းမမတို့ကိုကွင်းကိုတသိန်းတသောင်းနဲ့ယူပါနော်ဒီမှာလုံးချောနီလာလုံးဗဒမြားလုံးချောပြောတာမောကုတ်တဘာဝဗဒမြားလုံးချောအတန်လေးတွေပဲမမအတန်လေးတွေပဲရှင်ဒါလေးကြည့်လို့ကိုကွင်းလုံးကိုတသိန်းတသောင်းယူဝမ်းဝမ်းမှာရှင်မမတို့ရေတသိန်းတသောင်းနဲ့လောက်ပါလောက်ထားတဲ့ငွေထဲတန်တာလေးတွေမှန်ချေပလာတာတန်အော်တန်ဟွာဆောက်အောင်မဲလို့ပုံထွက်လာတာပုံထွက်လာငါစိတ်ကြံနေဟောလာမှာထားလာမှာလာတဲ့ဟာအဲ့ပြန်နေလို့အော်ဒီလေးအဲ့ဒါလေးကလေပုံထွက်လာတာလေးကစိတ်တည်းမကြလို့လေပြန်ပြစ်ခိုင်းနေလို့လေနော်ဒီလေးထက်ဆောက်ရအောင်ပါလေရှင်ထက်ဆောက်ရအောင်ပါလေရှင်ဒါလေးကြိုက်တဲ့ဆိုရင်တသိန်းတသောင်းတပတ်လောက်တော့ဆန်းဆောက်ရအောင်ပါလေနော်ဒီလေးဒါလေးကြိုက်တဲ့ဆိုမတော့တသိန်းတသောင်းနဲ့ယူပါရှင်ယူဝမ်းဝမ်းကျူဝမ်းဝမ်းလက်စုတ်ကိုကွင်းတသိန်းတသောင်းပါလက်စုတ်ကိုကွင်းလုံးကိုတသိန်းတသောင်းပါပဲရှင်မမတို့ရေယူဝမ်းဝမ်းနဲ့ပဲယူပါနော်တသိန်းတသောင်းလေးပါပဲရှင်မမတို့ရေတသိန်းတသောင်းလေးပါပဲနော် 925 ထဲလေးဒီအကုန်လုံးက 925 ထဲတွေပဲရိုးတရားထဲကဒီတကွင်းမဲ့ပါပါရိုးတရားထဲကဒီတကွင်းမဲ့ပါမယ်ရှင်မမတို့ယူတသိန်းတသောင်းနော်သူကကြောက်လေဘာတခုကောင်းလဲဆိုလို့ရှင်မမတို့လက်တိုင်းလေးတွေအချက်ရရနော်လက်တိုင်းလေးကြသူကဒီမှာလော်စီလေးအရန်တက်နေဒါလေးဆိုနီလာလုံးချောလေးတွေပေါ့ sorry ဗရက်များလုံးချောလေးတွေနော်လုံးချောဆိုတာလေးဆိုအနည်းဆုံးပါလေ2000ပါရောင်းစားလို့ရတယ်နော်အလုံးဟုတ်ကဲ့ရှင်ဒီလေးဟုတ်ကဲ့ပါရှင်ဒါလေးကြိုက်တဲ့ဆိုမမတို့တသိန်းတသောင်းလေးပါပဲနော်ပိုပယ်လေးတာပလာလေးဆိုဖက်ဖြက်လက်လေးတွေကျေးဇူးအဲ့ဒါလေးစားချင်တာမလေးတော့တွေ့တော့စားတယ်အဘခုနကလွင့်နေရဆိုတော့လေဟုတ်ပါလေဟုတ်ပါပါအဘခုနကပြောနေတာခုနကပြောနေတာဒါပါလေဒါပါလေဟွန်းလေးပါလေးပါအဲ့လေရရရေးခံကျေးဇူးပဲအော်ဒီမှာမုန်းရမေးစားစားမဟုတ်ရကြမ်းလေမဟုတ်ရသလေးဘလားလဲမဲလုတ်ထလိုက်မယ်4000လားမဟုတ်ရဤပြာသလေးမမတို့ရလေးကြိုက်တယ်ဆိုရင်4000နဲ့ပဲယူပါရှင်4ယူယူ4ပါ4000ယူယူ4000သူကကြောက်လေကုရှင်နော်သူလေးကတော့ကုရှင်လေးပါလေးကြိုက်တယ်ဆိုရင်4000ပါပဲရှင်ယူ4ပါ4ယူယူ4ပါမမတို့925ထဲဤနော်925ထဲပါရှင်4000ယူယူ4000အနည်းငယ်ပေးရှင်းစေပါလေရှင်မဟူရဤပြဆက်လေးမမဝါတော့ line ပေါ်ဆင်းသွားရတာမသူဒါလေးကြိုက်တဲ့ဆိုရင်4000ပါပဲเนาะမမတို့ရေယူ4ပါပဲရှင်4ယူယူ4ပါ4000ယူယူ4000ရှင်မဟူရလေးเนาะကုရှင်လေးဒါလေးကတော့4000ပါပဲเนาะမမတို့ရေ4000ယူယူ4000ပါဒါလေးကတော့4000ပါအဲ့ဖုန်းကလေဒီဆွေးဒီလေးဘလောက်ရောင်းပြမမထိုင်လော်သေးလေးပြပါအောင်ဒါကခရမ်းဆွဲဆလင်းဝါတို့ကြည့်လိုက်မနော်ဒါလေးကကျတော့အော်ဆလင်းဝါလို့ခါနဲ့လေးရန်ထားပေးတာဒါကနီလာလုံးချောရယ်ဗရမြာလုံးချောရယ်ဒါကြတော့ကားနဲ့
是的嘞，叫刚子，啊，叫要做水的嘞的。看样子，那里叫要做的，今年冬嘞，我查空是过三秒，三秒嘛太。那要为嘛嘞？不然呢？ตะลงเนี่ยเผี้ยจောက်ดิมาป่าแล้วสู้อผู่เด้ก็เลยใส่ไอ้เต้ซုံးนี่ปัดไปป่าล่ะแม่มะหมูประเดี๋ยวเผี้ยจောက်มาป่าได้แท้ก็တော့ไม่ရှိသေးဘူးမမရေเผี้ยจောက်มาป่าได้ก็တော့ไม่ရှိသေးဘူးရှင်เอจောက်เบี้ยหยันนี่ดิเนี่ยပဲရှိออกมาตะเต็ง2000ชะไล่တော့มาถ่าย10กู2000เนาะเออตะเต็ง2000อยู่กับมะม่าတို့ရေအားလုံးตะเต็ง2000มาပဲရှင်ယူวันดิပြတ်ยောင်းချင်းလို့ပဲဖြစ်ဖြစ်မမတို့ရေအရန်တန်တယ်เนาะပြတ်ยောင်းလုံးချင်းသူတွေဆိုလဲရှင်တယ်မမတို့ရေဝိုင်ยောင်းလုံးချင်းလို့ရှင်တယ်အရန်တန်တယ်ရှင်ဒါလေးကြိုက်တယ်ဆိုตะเต็ง2000ပါတော့10မျိုးပါပါတယ်တစ်မျိုးမှာ12000ပဲကြာတော့မှာ10ခု10မျိုးမမတို့ဒါလေးဆိုဝယ်လို့မရတော့ဘူးမမတို့ဒါလေးဆို12000ပဲမမရှာလို့မရအောင်เนาะဘယ်မမရှာလို့မရဘူးရှင်မမတို့လော်သေးလေးမို့လို့ပါตะเต็ง2000ပါပဲရှင် U12 ပါဒါလေးကြိုက်တယ်ဆိုမမတို့ตะเต็ง2000လေးနဲ့ပဲယူပါရှင်တစ်ဆက်အကုန်လုံး10ခုဒီဇိုင်းလေးတွေရတယ်စုံစုံလေးထည့်ထားပြရဲ့เนาะဒီဇိုင်းစုံစုံလေးထည့်ထားပြပါတယ်ရှင်ဒါလေးကြိုက်တယ်ဆိုရင်ตะเต็ง2000ပါပဲရှင်U12 ပါမမတို့ရေစနစ်ယူယူစနစ်ပါရှင်တသိန်း2000လေးနဲ့ပဲယူပါနော် U12 လေးပါပဲရှင်စနစ်ယူယူစနစ်လေးပါမမတို့ခါနဲ့ထဲကကောရှိလားတဲ့မမကြောက်အသားပြီးခါနဲ့ထဲအရှိလားကြောက်အသားပြီးလက်စို့လက်စို့လက်စို့ဘေးကြောက်မပါဆင်ရင်မပါလားလေခါနဲ့ထဲအရှိလားကဲအဲခါနဲ့လေဟမ်ဒဲရောလားဘယ်ပါဘယ်စိန်ကားလေမမရေခါနဲ့ထဲရတော့လေမမမုံညီမလေးစီမှာတော့လေအဲ့လိုဘေးကြောက်ကိုရန်ထားတာလေးနေပဲရှိမှာရောဘေးကြောက်ရန်ထားတာလေးနေပဲရှိမှာရှင်အဲဘယ်သူလေးလဲတဲ့မင်္ဂလာပါရှင်မမနိုင်ရေမင်္ဂလာပါနော်ဘယ်သူလေးလဲဆိုညီမလေးကတော့မကုတ်သူလေးညီမရဲ့ညီမပါရှင်မမရဲ့ညီမပါမမရဲ့ညီမပါမကတော့သူလိုက်နီလိုက်ညီမပါမမရေကဲဒါလေးကလေဒါလေးကဘယ်လောက်လဲခိုင်းမမထိုက်လားဒါလေးဘယ်လောက်လဲအိုးမလေးဒါလေးတန်တန်လေးချတော့မထိုက်ရောက်တော့ရောက်ပြတော့ wifi နဲ့တောင်းဝါချလိုက်ဖဲ့ဝိုးတွေဒီလောက်ရှိတယ်ကျိုးတွဲရတဲ့အိုးမလေးရောက်ပြတော့လေညာသိနေကြောပြီးဆက်လေးလေးတောင်းဝဲယူ wifi မမတွေဖန်စီဆက်ဆက်လေးကြည့်အောင်ဖန်စီဆက်ဆက်လေးဒါလေးကြိုက်တဲ့ဆိုရင် wifi နဲ့ပဲယူပါရှင်15ယူယူ15နော်မိုးကုန်းများထိုင်အောင်စိုက်ပါရှင်မိုးကုန်းများထိုင်အောင်စိုက်လေးပါဒါလေးကြိုက်တဲ့ဆိုရင်မမတွေ wifi တတောင်းဝဲယူ wifi ပါရှင်ဒါလေးကတော့ wifi နဲ့ပဲယူပါတတောင်းဝဲယူယူတတောင်းဝဲရှင်တတောင်းဝဲယူယူတတောင်းဝဲပါမမတွေဒါလေးကြိုက်တဲ့ဆိုရင် wifi လေးနဲ့ပဲယူပါနော်ယူ15ပါရှင်မမရေမို့ချိုတတောင်းဝဲယူဟုတ်ကဲ့ရှင်မမရေကျေးဇူးများကြီးတင်ပါတယ်မမရေယနေ့တို့ပါပါပါရှင်ဒီတောင်မကဖို့တဲ့ယနေ့လည်းဝင်ရောက်လာပါသဖြင့်အတန်ပြောင်းသွားတယ်တဲ့ဟုတ်တယ်မမလူချင်းထားတာမမလူလေးခဏချင်းထားလို့နော်လူလေးခဏချင်းထားလို့နော်ဒါလေးကဒီစိုးအရန်လာတော့လေးဒါလေးကလေးကြောင်တင်းနေရပဲကြောက်သားလေးကိုကြောက်စီကိုလန့်ဒီစိုးဒါလေးတက်တက်လေးချရတာ4000ပဲရောင်းပေးဒီစိုးသမီးရော4000ဒါလေးရောင်းပေးတော့4000 U4ဒီရလေဆွဲဒီနဲ့ကိုတန်တယ်ကိုမတော်ဟဲ့ဒီဆွဲဒီနဲ့ကိုတန်တယ်ရှင်မိုးခုံးနေလားလုံးချောကြောက်စီကိုတောက်ပြောင်လာကြောက်သားတင်းနေနော်သူကကြောက်သားမဖွာဘူးနော်ကြောက်သားတင်းပါတယ်ရှင်ဒါလေးကြိုက်တဲ့ဆို4000နဲ့ပဲယူပါ 4UU4 ရှင်4000 UU 4000မတော်ရေဒါလေးကြိုက်တဲ့ဆိုရင်4000လေးနဲ့ပဲယူပါနော်ရိုးတင်းရ sorry 925ထဲ4000 UU နဲ့မိုက်ရမချောဟုတ်ကဲ့ရှင်မမကျေးဇူးများကြီးတင်ပါတယ်မိုက်ရရတနာတွေတို့ပါရေပေါ်ပါသေးရှင်ဒီနေ့မကဖို့လေရနိုင်လဲဝင်ရောက်လာပါသေးရှင်ဒါလေးအရန်လာတာABC ဒီမုံကြီးလေးတွေလာမုံကြီးလေးဘယ်လောက်နဲ့မထိုက် All and L1 ရဲ့ဒါတွေတစ်ခု1000ဝဲလာမထိုက် U15 နှစ်ခု2000ဝဲချတစ်ခု1000ဝဲနှစ်ခု2000ဝဲသူကမုံကြီးလေးတွေเนาะမမတို့ရေမုံကြီးနေတာပါမုံကြီးနေတာလေးအော်ဒါခွန်မိတ်လေးပဲလားတုံးဖို့လေးတန်းဒါလေးကခွန်မိတ်တစ်ခုချင်းစီဆိုရင်1000ဝဲနဲ့ယူပါမမတို့ရေတစ်ခုချင်းယူရင်တခုချင်းယူရင်တောင်းဝဲတောင်းခုကို4000နဲ့ယူပါရှင်မတို့ဒါကြောင့်မိုးညင်းနီလာလေးရဲ့ဒါကြောင့်ခေါ်မိတ်ဒါကြောင့်ခေါ်မိတ်လေးနော်သူက925ထဲလေးနဲ့လက်တိုင်းလေးတိုးချော့ရမယ်ရှင်လက်တိုင်းလေးတိုးချော့ရမယ်ဟုတ်ကဲ့ဒီဆိုအဲအဲ့ဒါလေးဒီဆိုမိမိသွားဩပြန်အောင်သွားရတာမသိဘူးဒါလေးကြိုက်တဲ့ဆိုရင်မမတို့4000နဲ့ပဲယူပါနော်တောင်းခုတခုချင်းယူရင်တောင်းဝဲပိုးမိုးညင်းနီလာလေးပါခေါ်မိတ်လေးရဲ့မိုးညင်းနီလာရဲ့တခုတောင်းဝဲအဲတောင်းခုလုံးကို4000သူကတော့လေဖန်စီစစံလေးဝင်ရမှာကိုမလိုဖန်စီစစံလေးပေါ့နော်ဖန်စီစစံလေးဝေးရပါမယ်ရှင်ဖန်စီစစံလေးဝေးရပါမယ်တဘာဝတွန်းထက်စစ်တီကိုတဘာဝဆန်ဆန်ဖန်စီစစံလေးဝေးရပါမယ်ဒါလေးမကြိုက်ရင်ကြော်ပြလိုက်မယ်နော်ဒီဟာလေးကခိုင်ပါပြမလဲ
ဒါလေးကဘယ်လောက်လဲဒီသုံးကြောက်စိမ့်နှစ်ကက်လေးကြောက်စိမ့်လေး925တဲ့ငါးတန်းတော့လောက်ပါနဲ့ဒီဆိုရေဒါလေးကတက်တက်လေးချားရတာနှစ်တန်းနဲ့ရောင်းပေးလိုက်တော့နော် YouTube ပြန်သွားရလားမသိဘူးမရှင်သမားလားဒါလေးကြိုက်တဲ့ဆိုရင်နှစ်တန်းလေးနဲ့ပဲယူပါရှင်မမတို့တူးယူ YouTube ပါတူးယူ YouTube လေးပါမမတို့နှစ်တန်းယူယူနှစ်တန်းရှင်နှစ်တောင်းယူယူနှစ်တောင်းပါပဲเนาะကြောက်စိမ့်ပါကြောက်စိမ့်လေးเนาะကြောက်စိမ့်လေးဒါလေးကတော့ YouTube လေးပါပဲရှင့်ဖားကန့်ကြောက်စိမ့်နှစ်တောင်းယူယူနှစ်တောင်းပါပဲเนาะနှစ်တောင်းယူယူနှစ်တောင်းရှင့်နှစ်တောင်းလေးနဲ့ပဲယူပါမမတို့ YouTube လေးပါရှင့်ဒီ open လေးရောခိုင်ကာလာကိုဖြက်ဖြက်လက်ကာလာကိုခါနှစ်ထဲကားတဲ့အဆက်လိုက်လေးရှိလားအဖြူထဲတဲ့ကားတဲ့ဩခါနှစ်ထဲကအဆက်လိုက်အဖြူထဲတဲ့ကားဩရှိတယ်မမရေရှိတယ်ရှင့်ရှိပါတယ်ဒါလေးကခိုင်ဘလောက်ရောက်ပြပါတန်တန်လေးချက်ဒါလေးကတဆက်ဆာလုံးလေးချပါ9တောင်းယူ9တောင်းမမတို့ရေဖေအောင်သူကရွယ်ကြောက်လေးနော်မကာလာကလုံးဝဖြက်ဖြက်လက်ကာလာစုံနေကာလာစုံနေ9တောင်းချလိုက်တော့ပြောပြီးဆက်လေးလေးတခါတလေ9တောင်းယူ9တောင်းမမတို့9တောင်းလေးနဲ့ပဲယူပါရှင့်အိုပယ်ရွယ်ကြောက်လေးနော်ဘာလဲရင်းရင်ပလဲငိုရင်ရွယ်ဟုတ်လားမပြောတတ်ဘူးမှားနေလေမှားရင်မှားနေပါကဲဒါလေးကြိုက်တယ်ဆိုရင်9တောင်းမမတို့ရေ9တောင်းနဲ့ပဲယူပါရှင့်အိုပယ်ရဲကြောက်လေး9တောင်းလေးပါ5ယူယူ5ပါ9တောင်းယူယူ9တောင်းလေးနော်ခါနဲ့ငွေရဟုတ်တယ်ကဲခါနဲ့ပန်ခရင်မမဒါလေးကတော့ခါနဲ့ပန်ခရင်အဆက်လိုက်ရေးဒါလေးတစ်ဆက်စာလုံးကို4တောင်းနဲ့ပဲယူပါရှင့်ခါနဲ့ပန်ခရင်မရောမှု4တောင်းမရောယူဖို့4 UFO မမတို့ရေ925ထဲလက်တိုင်းလေးလက်တိုးချော့ရမယ်ရှင်ခါနဲ့ပန်ခရံလေးနော်သူလေးကတော့ခါနဲ့ပန်ခရံလေးပါရှင်ဒါလေးတိုက်တဲ့ဆိုရင်4000လေးနဲ့ပဲယူပါနော်မမတို့ရေ4000 UFO 4000ရှင်4000 UFO 4000ပါမမတို့ရေဒါလေးကတော့4000လေးပါပဲနော်4 UFO လေးပါမမတို့ရေ4000နဲ့ပဲယူပါရှင်တောင်းပြလိုက်ပါဒီဆို5000 UFO လေဟုတ်ကဲ့ရှင်5000ဟုတ်ဘူးမမဒါ4000နော်အော်အိုပယ်ငါတောင်းဟုတ်တယ်အိုပယ်ယူရလားပြာယူရလဲမသိဘူးနော်မှားညာနှိမ့်မိရလားမသိဘူးဗဒညာထိတ်ကတော့ပြပေးပါတဲ့ဗဒညာရှိဗဒညာ EP ဆက်ထည့်ရလို့ဆိုဟုတ် EP ရလေမမရေခန်းအဲခန်းနဲ့လေးယူရလားအိုပယ်လေးယူရလားအိုပယ်လေးပဲဖြစ်မယ်နော်ငါတောင်းဆိုရကဲအိုပယ်လေးထည့်လိုက်ပေးမယ်နော်မမချူချူမမချူချူလူတစ်လားမသိဘူးနော်လူတစ်ဆိုညီမလေးကိုပို့ရမယ်လိမ့်စာဖုန်းနံပါတ်ကိုမစင်ညာမှာလာပေးပါအောင်ရှင်းလို့ဟာလားတော့တမအတင်နေအဲ့တော့ကဲဒါလေးမကြိုက်ကြော်လိုက်မယ်နော်မိတာဒီနေ့ပို့ပေးတော့တောင်းဒါလေးကဒီဆိုခဏပွက်လာချလိုက်တာဒီဆိုဒါလေးလဲတန်တန်လေးဆွဲပြီးပဲသုံးသားရောင်းပေးတခိုင်းလာဟယ်လိုဟုတ်တယ်ဟုတ်ပဲမောကုန်းလီလာမောကုန်းလီလာလုံချောဟိုမလေးမျက်နှာပြင်လေးအရန်ရှင်းတော်လေးဒီဆိုရေရောင်းပေးလိုက်ပါနင့်လျာများဒီရောင်းထားပေးတာဒါလေး4000တော့လုံးလိုက်ပါဒီဆိုဒါလေး9000ပို့ပေး9000ပို့ပေးကဲ4000ဝယ်ယူဒါလေးကြိုက်တဲ့ဆို U45 ဒါလေးကြိုက်တဲ့ဆို4000ဝယ်နဲ့ယူပါရှင့်မမတို့မိုးမိုးကုန်းနီလာနော်သူကလုံချောမိုးကုန်းနီလာကိုလေသူကကြောက်ကတော့လေလုံးဝအတန့်အစင်းအတန့်ညနေပြင်ရှင်းနေတာပဲခင်းနေတာပဲကိုမတို့လေးကြိုက်တဲ့ဆိုရင်4000ဝယ် U45 ပါ45ယူ U45 ရှင့်မမတို့ဒါလေးကြိုက်တဲ့ဆို4000ဝယ်လေးနဲ့ပဲယူပါနော် 925 တဲ့လက်တိုင်းလေးတိုးချော့ရအောင်မယ်လက်တိုင်းလေးတိုးချော့လေးရပါအောင်မယ်ရှင့်ဒါလေးကြိုက်တဲ့ဆိုရင်4000ခွဲမမတို့ U45 ပါနော် U45 နဲ့ပဲယူပါရှင့်မုံကြီးနီလာလေးပါမုံကြီးနီလာတဘာဝကျွန်းတက်စစ်စစ်ပါရှင့်မုံကြီးနီအာမောကုံနီလာအဲမုံကြီးပြပြီမုံကြီးအဲ့လိုဟောသူစိတ်ဆွမ်းသူမှလည်းမပြောမုံကြီးလို့လည်းမပြောမောကုံလို့လည်းမပြောဒါလေးရောမထားရတာအာဖရိကလေးပဲရှိမယ်မမမမွေရေအာဖရိကလေးကဒီလာရောက်လာဒါလေးမလုပ်ပါနဲ့မထားတာတန်တန်လေးချလိုက်တော့9000ယူ9000 925ထဲလေးနဲ့နော်သူကလက်တိုင်းလေးကတိုးချော့ရမယ်မရှိအာဖရိကပတ်တယ်များလေးပါမမတို့ရေလုံချောအာဖရိကနဲ့ငါထွက်တာအာဖရိကပတ်တယ်များလုံချောဒါလေးတက်တက်ဆိုရင်9000နဲ့ပဲယူပါရှင့်5 UU 5ပါ9000ယူယူ9000ပါမမတို့ရေဒါလေးတက်တက်ဆိုရင်9000လေးနဲ့ပဲယူပါနော်ယူ9000ပါပဲရှင့်5 UU 5လေးပါပဲမမတို့ရေ9000ယူယူ9000ပါ9000နဲ့ပဲယူပါနော်အာဖရိကပြည်များလေးပါရှင့်အာဖရိကနိုင်ငံထွက်တဲ့အာဖရိကပြည်များလေးပါဒါလေးကြိုက်တဲ့ဆိုရင်9000လေးနဲ့ပဲယူပါရှင့်ပြည်များတွေကအဆက်မပါဘူးလားခိုင်ဒီမတက်ဘူးထင်တယ်ဒါဖရဲဦးအဖြူထဲမရှိဘူးလားအဲ့လိုအာဖရိကတွေကမမ
妈也我养的，让我们学习了呢。咋的呀？那不多来看看啦。咋的？皮炎屋里的，不多来。嗯。咋的？不拿来不拿？哎，这龟不拿来。皮炎屋养多，皮炎屋建业的，皮炎屋建业招大兵，这龟我麻烦了不太。这龟我这单位，单位我领导。这龟我这单位，单位我领导，毛瑞皮炎屋建业人的。像以前的有点儿肥呢，喏，来当个了多少米啊？五十的规模的单位，单位我里当那边有吧？行，皮烟屋里吧，皮烟屋像以前的吧，喏，蓝气的一朵嘛，嘛的这样。这妈妈罗伊，你看比较好喏，妈妈罗，你看比较放心，蓝里的这朵里有别到别到品的了吧？喏，妈妈罗伊，给过了半年，哎，没多少钱呢，喏。他里在这说的嘛，马瑞里当咯，皮炎乌阳说皮炎乌建业人里不，皮炎乌建业人里他里搞到里当嘛呗，先服药又服吧，里当又又里当里吧，先他里在这说里当里那边有吧喏。听那说里的哦，你说哎，吃啥里的哦，叫大伯哩，他说我们哪来的说。做冰糊里呢，我打老板呢，这说明你那打洋冰咯，这说我那打马路一看呢，把门开严，把那连马叫了森林娃，宝马叫伢子你给，那里这说我那打那边去吧，那马路也堵又又堵心，那打又又那打嘛，有的也肥呢，那贵那水里的吧，又那打那边去吧，行，那打又又那打，那打又又那打马路也，那里这说那打那边去吧，那堵又又堵吧。猪有有猪吧，先猪当里那边去吧，姑妈罗爷。嗯，那当有有那当嘛，先妈罗那当里那边去吧，喏，他里的那贵那水里里，那贵那水里里吧，哎，他里个不老嘞，他里个毛叶子嘞，毛叶子个针叶嘞，哪来的嘿？阿赞嘞，我那个你把它背了，他里这点说，他里不老嘞开，他里个怎样？适当。但是当然不能看配烟雾嘛，马路也配烟雾龙车大不拉浪对路也能啊蛋啊蛋龙啊生啊蛋，但是这里说马路也是当那边有吧，是有有是吧，是当有有是当马路的这里说是当那边有吧，喏可是请到做些不老心人的事都在做了，我妈的可是请都在做，可是请到配烟雾的马路都会打阿爸了，会打阿爸喏，你妈就看见这森林王的会打阿爸的心，但你在这说了行，妈妈瑞，适当那边有啊，是有有适吧，适当有有适当，适当有有适当，现在你要到适当的吧，喏，妈瑞皮炎乌里阳中嘞，他里阳我们的阿皮卡不能哪里不到嘞，阿皮卡龙王阿丹尼耶，阿皮卡两个说的阿皮卡，他里东当阳不能连不他也东当有的吧，东当有有就东当。但是有有对象，那里这里说毛的东东那边有啊，喏，阿非加人啊，他说阿非加不是哪里吧？现在你看到东东那边有啊，喏，东有有东东嘛，东东有有东东，现在你看到阿非加不是哪里吧？喏，阿非加人啊，他说阿非加不是哪里吧？现在你这里说毛的东东里那边有吧？对有有对象，东东有有东东嘛，妈妈如意，妈妈如意，给天天在哪里有有吧？行。Hello， 没在 Hello 吧？行。你不应该呀，你说，有的阿太哩，那拉的，你跟我玩当，这跟我这当样吗？玩有有玩吗？妈妈罗爷，这跟我这当那边有吧？现这当有有这当嘛？喏，男主放一天，哦 ，sorry， 有的阿男主，有的阿夫人哩那边现这跟我这当那边有嘛？喏，不应哩，这亲戚那边搞出这不应哩吧？妈罗爷的嘛不应，不应哩这当喏，这跟我这当。这当有有这当心，马路这当里那边有吧？喏，这说我这这里我这里有不都有在了嘛？马叔有在了，后个些马姐做伢子嘛的，喏，马爷爷奶都爸爸的心，你他妈搞不了爷爷奶嘞，我养爸爸的心。咋里样哦，马太？不了，不了个嘞，我白不了嘞，不了嘞，不了不了不了。咋里阿当要没阿当？本来嘞，阿当养来嘞，看那嘞，阿当那边有吧？马路也本来嘞，脚步养那好不？脚步没养不？外步养那？养？大嘞，姐姐说马路也阿当那边有吧？先本来喏，本来我白嘞吧？先马路小小巴巴本来嘞，干哪个嘞？
tu deh kalau ni lelak deh no, kalau ni lai sih, kalau ni lelak no, kalau yang semua ni sih. Tapi jadi sih, ngatau ni beri juga mari, fay yu fay ba, bela u beli ba sih. Ngatau yu yu ngatau no, tuan nanti fay teh ni kita beri ba sih. Nanti fay teh ni kita beri ba sih. Tapi jadi sih, ngatau mah beri sih, fay yu yu fay ba, ngatau yu yu ngatau mah no, ngatau yu yu ngatau mah sih, ngatau ni beri juga. Ngayu yu ngah ba sih. Di hari dia om lah. Nyazin ni ye, kan dari jauh sari dia awalnya ye lain lesu ni deh no, ye lain lesu 9 to 5 teh ni deh ba. Taja jauh jauh tu moni ni ye, kan nak ni ye, nyazin ni ye, kan nyazin di lirik berapa om lah? แต่กูยังคนหน้าตาคนหน้าตาอย่างเป็นอะไรเลยกูยังคนหน้าตาแต่กูยังคนหน้าตาเลยกูยังคนหน้าตาอยู่บ้านมาเลยแต่กูยังจริงอยู่หน้าตามูนี่หน้าตามยาเซนหน้าตามดียังตรงนี้แล้วหน้าตามยูทูบอ่ะนายดูฟังเทเลดีเนาะทัวร์เราโมนี่งานทัวร์เดมโมนี่นี่นะว่าเช่นโมกุนี่นะเราก็บอกทัวร์เราตัดต่อเลี้ยวตัดวิวว่าเจ้าเยลี่ว่ากระดีบ่าเยลี่ว่าเช่นกระดีบ่าเยลี่ว่าเช่นกระดีบ่าเยลี่ว่ามาเรียนแต่ในใจเดี๋ยวส่งลูกเชี่ยหน้าตาในแบบอยู่
拉来大哩，哎呀，拉多哩吧，行。大哩都有那边有吧，喏，都到那边有吧，行。地皮也有洋葱哩的，我的说。炒滚那边。炒滚啊！啦，嘎啦哇，洋啊没多少，水洋没别来滚喏。水洋在这，水洋在不，水洋在这里，水洋在不喏。搞冬的冬的哈。皮烟有洋葱的，你说到那洋味嘛的都没有。皮烟有洋葱的嘞，这回你当老板的，你说这回那当的，皮烟有洋葱的毛的，这回我那当的呗，有啊些。旮旯这里来喏，新疆的嘞，水阳的冬粉西梅，牛羊的冬粉西梅，冬粉我阿当吃了个的说，冬粉我阿当，这回金鱼那当我妈肉，哎，讲的。这个我那当妈的，当为我阿当，小杨当跟西面，我杨当跟西面，那就放一台里来吧先。那单里里来多少爸爸我们，那单里里来多少爸爸我们，那妈肉也配也五杨送里吧先，配也五杨送里吧。那当当当给跑当为我那当为我阿当，那这个金鱼那当妈肉配也五杨送里喏。卡拉这里拉的妈肉龙王当里里不太差别吧的先。卡拉这里拉吧的，那你这个说这个我那当当为我。阿当那边有吧，马瑞爷，这回那当冬明我阿当马白西，皮也有洋葱，等我里里吧，皮也有洋葱里里去。第一下里啊，阿非加里开不了，因为嘛嘞，阿非加的阿他的阿非加不得面里，阿非加不得面里，哪里个？哦，阿当，行，阿当没洋，没那个洋嘞，洋伢洋嘞洋，阿当有阿当嘛，马瑞爷。阿当那边有吧？先发油有发油吧？喏，阿非加不得面嘞，阿非加人啊，他在阿非加不得面嘞吧？先，马瑞，阿当有阿当嘛？阿当有阿当嘛？先，阿当你那边有吧？喏，有阿当嘞吧？先，马瑞，阿非加不得面嘞吧？阿非加人啊，他在阿非加不得面嘞吧？先，哪里搞到油发吧？先，发油油发吧？听那个哩啊，我们来看那半天，哎，赵大伯哩，赵大伯哪组发起来呢？哪里不拉了不太？完发啦？他当喂？有生啊，马瑞，这当晚呢有吧？喏，看那半天呀，看那半天里，这当晚呢有吧？是生啊，有生啊吧？有完发吧？么马瑞，这当晚呢有吧？是生啊呗，有啊？喏，这当晚有，这当晚么马瑞，这当晚有，这当晚吧？是。你不得命哦，你说，莫讲你，他把我不得命嘞。那给俺养来的，你说俺当？有俺当来养吗？哎呦呦啊！妈的，多少蘑菇都跑完不了呀！安妮耶吧，是安妮耶吧？那里头的水，阿当那边有吧？是尤里亚夫人的，那边搞了跑送的喇叭没？派呦呦发，阿当呦呦阿当，阿当呦呦阿当，妈的耶！那里头的水，阿当那边有吧？是阿呦呦阿里吧？那里搞了阿当嘛呗？是蘑菇都跑完不着呀？里吧？是那水里，那水里阿当喏，妈的阿当嘛呗？是。你那水里头来漂亮没？你那水里啊哦，那里啊养了蛋蛋的鸭蛋，有鸭蛋多了嘞，有的要飞的。sorry， 难度翻车，难度翻车哦。吃，那里养不了多蛋蛋嘞，那里啊雷蛋没不了没了。有福，雷蛋有雷蛋嘛？没了十里铺，
ดาลีอาชิมายองทาบิเลต้องเนี่ยอยู่บ่มาโรเยเลอยู่เลบาชิดาลีอาเลต้องเนี่ยเนาะคาวเนี่ยซวยลีเนาะคาวเนี่ยซวยลีบาดาลีก็เลต้องเลบาเวชิมะมาโรงาเลต้องเนี่ยอยู่บ่เนาะปอมมาเปียงกาวนี้ลีเทถาไปดิอะเปียวมาปังเปียงกาวนี้เทถาไปเนาะยูเรียเฟรนเนี่ยลีเนี่ยบาดาลีก็เลต้องเลบาเวชิเลอยู่อยู่เลมะมาโรเลต้องเนี่ยเวอยู่บ่เนาะดิบลัสตาลีเนี่ยบลาวเลย นักวิ่งโอ้ดาลีก็925เทลีเนี่ย925บ่นักวิ่งโอ้925นักวิ่งโอ้925เนี่ยอยู่บ้านมารีบลัสต้าสต้าเราไม่เบาบ่จูบยาเจเจบ่ดาลีก็ดักวิ่งโอ้25นักตั้งไว้บลัสต้าเนาะมานีลาโอ้ตัวบลัสนีลาบลัสบ้านเนาะตัวนีลาบลัสชาชาป้านีลาบลัสลีบ้านชินายดูไฟเทลีเนี่ยละตั้งเลยอะไรดูชอยามันไม่อักเกยอักเกยอักเกยดาลีเจเจส่วนงาตั้งเนี่ยไปอยู่บ้านเนาะดักวิ่งโอ้อยู่นักตั้งไว้ แต่กูเองก็หน้าสั่งอายุอยู่หน้าสั่งอายุบ้านเช่นหน้าตั้งวันนี้เนี่ยไปอยู่บ้านน้องมารุยยูทูไฟป่ะนายทูไฟแอทเทนเนี่ยทว่าบ้านเมื่อเช่นนายทูไฟแอทเทนเนี่ยทว่าบ้านเมื่อน้องดาลิจะเดินส่วนหน้าตั้งวันนี้ไปอยู่บ้านเช่นยูทูไฟเลยป่ะมามาเองดีเปล่าจริงเลยอ๋อมาถ่ายเฮ้ยหน้าตาโอ้โหมวยสั่งเลยเจ้าตาไปเลยกูมามารุชิสยาเลยแต่ทูไฟน่ะมาถ่ายหน้าตั้งวันยาวไปเลยยาวไปเลยก็ยูทูไฟเนี่ยยาวไปตัวอี ดาลิจะเดินส่วนมารุยหน้าตั้งวันนี้อยู่ว่าใช่ไหมตัวเปียงกางซิงเนาะเปียงกางซิงเฮ้ยล่าไล่ด่าล่าไล่ด่าเลยชิมารุดีมานอดาลิจูท้าเต้นเนาะดีอ่างกันเลยแฟนซีเซซันเลี้ยวยามาเจ้าลีเดียสติดติดตั้งแต่ลิงยาทับยานอเสียชีไล่ด่าดาลิจะเดินส่วนมารุยยูทูไฟบาเวชินหน้าสั่งอายุอยู่หน้าสั่งอาบาดาลิจะเดินส่วนมารุหน้าตั้งวันนี้เนี่ยไปอยู่บ้านอ๋อหน้าตั้งวันนี้เนี่ยไปอยู่บ้านใช่ไหมบ่าวเจ้าตาบิลีเป็น เจ้าอัตตาบิลีเป็นอะไรเจ้าเดี๋ยวส่วนนัตตะกันลุลีอะไรเจ้าเดี๋ยวส่วนนัตตังเวยูดูไฟยูดูไฟมาโรยอันนี้ล่ะดอลินนัตตังเวยอะไรชิมาชาทำไมมาจ่อจริงลุกที่ตานาลีอ่ะอ๋อที่สุดตานาลีอันนักเรียนจ่อเลยอะไรเปล่าเลยที่สุดที่สุดอะไรกูเนี่ย อันนี้อาตาลูกบ้านเนี่ยตรงตาอยู่ตรีอันนี้ตรงตาเนี่ยอยู่บ้านมารุยตั้งนานเจ้าเนาะนายดูไฟเดือดแล้วตั้งเลยดูชอยาไม่ยีตั้งนานอิงกาตาตั้งมีมีอะไรสั่งเจ้าบ้านสิอิงกาตาตั้งมีมีอะไรสั่งเจ้าบ้านอะไรเจ๊เด็ดสโลชินตรงตาเนี่ยไปอยู่บ้านสิตรงตาอยู่ตรงตาเนาะมาตัวเจ้าละเลยว่าเนาะสั่งเราลุยอะไรเนาะมีอะไรยังอยู่ไม่เนาะเลยมามีอะไรยังนั่งตั้งมามียาลูเนาะมาเย่นั่งตั้งอะไรมียาลูบ้านสิ อาทิตย์เมจิมาละไม่เอาอย่าเส้นสวยดีนะนักการนักใจเนี่ยไม่เป็นไรป่ะไม่เป็นไรป่ะมาเมจิไปเลยไหมมาอีเลยเมจิไปเลยไหมใช่เมจิไปเลยไหมเนาะเมจิไปเลยไหมเนาะมาสุดท้ายเลยเราจะอาทาไปเลยไหมเนาะเปลี่ยนจังเปลี่ยนไปไหมมาละอาทาไปเลยไหมเนาะอาทาไปเลยไหมใช่นั่นเลยมาอีทาไปเลยมาอีเลยเสียเลยละข้าวไปเชียร์เลยเนี่ย มาดูดามันพงน่ะดามันโมชอบีโซมาด้าไอ้หวานเลยยัยมาเอาปีทาปีทาปีได้ไหมเนาะพี่จ้าไอ้จังเปลี่ยนไปไหมเนาะมาเลยปีทาปีได้ไหมเนาะมาไอ้จิตุนยาจะมาเลยชี้ยันนายดูไปป้าวดีเนาะมาไอ้ทำกับผู้ใดยันนายเลี้ยงยาวลาวดีเช่นแล้วที่เทพทาปีได้ไหมเนาะมาแค่ดีแต่นาลีมันใจเปล่ากูมาเลยจะได้สดตรงตั้งในอยู่บ้านเนาะอิงคาตาต้องมีมีอะไรสั่งเจ้าอิงคาตาต้องมีมีอะไรสั่งเจ้าบ้านเช่นยี่แต่นาลีว่าอะไรยาเราตรงตั้งในไปอยู่บ้านเช่
Tak tahu apa lah. Tak tahu apa dia. Lepas itu, lihat wifi, you wifi bah. Nampi kan muli ini nih nama ni, mukong ni lah, long jaw ni bah sih. Mukong ni lah, tuh bawa jual nasi sili bah lah. Lepas itu soal wifi ni bah, you bah sih. Sangat yo yo sangat bah. Sangat yo yo sangat bah sih. Nanti jadi soal yang tak tahu apa ni bah, you bah nama ni, you wifi bah sih, you wifi ni bah. Di hari ni awak kain belanja apa mana? Di mana kau? Oh tuah, saya kau mah dulu no, China de. Dulu. Kalau belanja kain nak kau ingat? Mokong ni la le, mokong ni la nak kau ingat? Tengah ni cari tak kau? Mokong ni la tu bawa duit nak sesen nak kau ingat? Lari ngada yang lain dong ngada, nak suri dia biar bawa lari. Okay, sih memang nak suri dia biar bawa. Tapi ni jadi suri mario ngada ni biar bawa sih, fayu fayu fayu. 翻油油快吧，阿当油油阿当嘛行。
อาตั้งอยู่อยู่อาตั้งเราต้องช่วยพี่อาเย่บ้านเราช่วยพี่อาเย่บ้านโมกงนี่ละลีบ้านเช่โมกงนี่ละยูเรียฟรีเนี่ยนี่เนี่ยบ้านละลีจะเดือดส่วนอาตั้งเนี่ยไปอยู่บ้านเราหน้ากุ้งอาตั้งอายันแต่ตอนพิศลักกัดแต่ตอนเล็กมาเราเนี่ยซีเมย์ซงยูเนี่ยซีซงไม่อยู่ยามาเลยแต่ลีจะเดือดส่วนอาตั้งมาเป็นเนาะอายูอยู่อาบ้านอาตั้งอยู่อยู่อาตั้งเลยบ้านเช่อาตั้งนี่เนี่ยไปอยู่บ้านเนาะ อยู่ไฟไฟอยู่ไฟไปเว้ยเช่นอาตั้งนี่เนี่ยไปอยู่บ้านเนาะดาลีดาลีอันนั้นตาตัวเจ้าเลี้ยเชสซีเลี้ยเนาะเชสซีโดนี่ตะลิ้นเซนลีบ้านเชสซีโดนี่ตะลิ้นเซนลียูเรียฟรีเนี่ยลีเนี่ยนัทสวยลีบ้านเช่นดาลีจะเดือดส่วนนัทตั้งเนี่ยไปอยู่บ้านเช่นดูอยู่ดูกูมาโรยดาลีก็รอนนัทตั้งมาเว้ยเนาะนัทตั้งอยู่อยู่นัทตั้งเช่นเชสซีโดนี่ตะลิ้นเซนลีนัทตั้งมาเว้ยมามาเย่นัทตั้งเนี่ยอยู่บ้านเนาะ ทำไมคนมาโอ้ยทำไมเพื่อนแหละก็ตื่นทำไมอยู่ตลอดต้องไม่เอาเลยมาตั้งแต่ไหนแอบหน้าตาหนอละลิ้นหน้าตาหมาชิไอพ่อมาแม่ลูกใครที่บอกสลิวันน่ะสวยเรียบยาเบลแม่สลิวันน่ะสวยเรียบยาเลยตาอยู่เลยตาสลิวันน่ะสวยเรียบยาเลยตาหนอทัวร์เราไหนดูไฟเจ้าหน้าสวยเรียบยาชิเก้าหน้าสวยเรียบยาเลยตามา ยูฟูบาเวชินลีตั้งอยู่ลีตั้งเนาะลีตั้งนี่เนี่ยเวชูบามารุยลีตั้งมาเวชินถ้าขานะปังเคียนถ้าลีบลันเลมไรขานะปังเคียนลีเลชาร์ดอนนัตตังยูดูขานะปังเคียนลีมารุยยูริอัฟรีเนลีเนชิถ้าลีก็รอนนัตตังมาเนาะดูอยู่ดูชินดูอยู่ดูบามารุยนัตตังอยู่อยู่นัตตังนัตตังอยู่อยู่นัตตังมามารุยมารุยนัตตังนี่เนี่ยเวชูบาชินที่เปล่านั่นสิที่เปล่านั่นสิอ๋อดิโซเก อ๋อจะพักสุดเลยถ้าตั้งรถไปดิโซได้ตรงตั้งละยูดีบีตรงตั้งอยู่อยู่ตรงตั้งตัวเราเลยยี่ชูมาไม่ได้ไม่เปล่าใช่ยี่ชูเปล่าไม่เปล่าโอเคกาลาลีเนี่ยแหละบ้าไหมเจ้าอาตาเปลี่ยนเสียงมาป่าวเอาชีตุส่งอาเซนเนสเวลีเนาะอาเซนเนสเวลีได้เลยก็เราจะเดือดโซโลชินยี่ตรงตั้งเนี่ยบ้าไหมใช่ตรงตั้งอยู่อยู่ตรงตั้งมามารุยยี่ชูมาไม่ได้ไม่เปล่าเอาสามยี่เปล่าสองเนี่ยมารุยยี่นาโก้เดี๋ยวมาจะป่าป่าวเลยเดี๋ย
ตาลีอะไรต้องตามมาไหมมามาเราเย่ต้องอยู่ต้องรีบ้าให้ที่นั่นเสร็จชิดเสร็จเลยนะนั่นดูไฟเทเลยเนี่ยตาลีไปเล่าเลยมาท้ายดูไฟละต้องอะไรไปเลยเนี่ยตามเว้ยอยู่ดูไฟมามาเราเย่ขานเนี่ยเลยขานเนี่ยสีก็ดูว่าแพงจังมีอะไรเลยเนี่ยเนาะมีอะไรเลยเราเลยจะได้สนนะตามเว้ยเนี่ยอยู่ว่าเช่นนั่นสั่งอะไรอยู่นั่นสั่งอะไรวะนั่นตามเว้ยแบบมามาเราเย่อยู่ดูไฟเลยแบบเช่นโมก็จะอุ่นใจบ่ โมก็อุ่นใจเลยขานเนี่ยสีบ้าขานเนี่ยสีบ้าเจ้าอีหลงว่ายี่ชิ้นแม่ชิ้นไม่ใช่เปล่าแต่ลิจิเดสโซนนี่ตั้งไว้บ้าชิ้นเอ๊ะมีอะไรนี่ส่งไปเลยอ๋อสูมีอะไรนี่นี่เลยงาพุ่งตั้งเลยแต่ลิจิเดสตั้งละแต่ลิจิเดสตั้งเนี่ยท้าบ้านนี่ก็มีอย่างมาเทโบเบกัวอะไรก็ว่าเสียแต่ตั้งไว้แล้วแต่ตั้งชิ้นทองลำดูน้องเทโบเบกัวแต่ลิจิเดสโซลูชันมาเย่อยู่ไปบ้านน้องงาเราเลยมีมาเนี่ยเช่นมาเราเลยเนี่ยเราเวงงาเ
ရှင် ဒါလေး ကြိုက်တယ် ဆိုလို့ရှိရင် ဒါလေးက 2000 နဲ့ပဲ ယူပါ ရှင် သူ ဩ ဒီဆို ဒီ ရောက် ပဲ ညာ ဩ แกดาลิอ่ะไม่ยอมนะเปียงเปียงซิงน่ะซวยป่าล่ะเด้เปียงซิงน่ะกุ้งน่ะซวยดิတော့ป่าเลยมะเปียงกุ้งน่ะซิงน่ะซวยดิတော့ป่าดาลิอ่ะเอามาถ่ายเปียงซิงเนี่ย มันนี่จ้ะล่ะตะยิงไก่ค่ะหอดเลยอะล่ะไปเฉยมาลงเลยยะแกเดี๋ยวอาลีก็เปียงกองซิงนกวินเล่ป่าရှင်เปียงกองซิงนกวินดาลิจ่ายเดี๋ยวสอ 2000 บาทล่ะสิล่ะไม่ใช่ว่าบ่า2000บาทล่ะเนาะเลยอะตั้วมาบ่าတော့ไม่ใช่ติบ่าวสิแกจิ๊นเนี่ยจะอยู่รู้ยาบาเลยเนาะม้าอยู่เลยก็တော့2000บาทเว้ยရှင်ดิโลอตวยลิ้นเนี่ยเว้ยใช่อ่ะม้าอยู่อตวยมาบ่าတော့ไม่ใช่ติบ่าวရှင်แอฟริกาเลยล่ะเลบล่ะเลยสออฟริกาประเดี๋ยวนี้9250เนี่ยงาตาลงมาเลยดิสอ2000ยังไปตะมี้อ2000 you do do you do ม้ารู้เยน่ะลิก็တော့2000เนี่ยเว้ยอยู่บาရှင်ดาลิ้นล้าไล่ตาเนาะตัวอ่ะว่า
ขอโชว์ป่ะเนาะนี่แอฟริกาขอโชว์เลยแอฟริกาနိုင်ငံထားแอฟริกာပြည်များတော့သူကတော့ယောက်ျားလေးဝက်ကြားဝက်ကွင်းလေးရှင်ဒါလေးကတော့နှစ်တောင်းပါပဲရှင်တို့ယူ ดูว่าจ้อเลยสลิ้นวาโกมานั้นดูไฟเทลละตันโตช่อยามเลยสิดาเลก็တော့3000บาทตรียูอยู่ตรีရှင်3000อยู่อยู่3000บาทเลยสลิ้นวาลงมาอฉิสลิ้นวาโอ้อฉิแล้วสุมะมารอเลก็တော့3000บาทเนาะกระเดชเฉิงโซดาเลสุโลရှင်เลยคนกระเดชมาชิมั้ยเนาะกระเดชเฉิงคนกระเดชมาชิมาเว้ยရှင်ดาเลใจเลยสออตวยมาป่าราชิล่ะอ๋อคนกระเดชมาดาเลอะ ตรีอยู่อยู่ตรีบ่า3000อยู่อยู่3000เลยบ่ามะรี3000เนี่ยเว้ยอยู่บ่าရှင်3000อยู่3000บ่าเปียง3000ละสุ3000ละสุเลย3000บ่าเว้ยเนาะมะรี3000อยู่3000ရှင်3000อยู่3000นี่บ่าเว้ยရှင်ตะเปียไซล่ะเลยอ๋อมาเลยเฉมอกเลยสุคานะซีเยดาเลบลาเลติซอเอ้ยติ 10000บาทดาลิง5000มามารีขานะซีสลิ้นว่าปုံสันอนิยังชื่อล่ะอ๋อเอลุปုံสันอนิยังก็ชื่อมะขานะชื่อขานะแท้ชื่อมะขานะขานะดิโลดิโลอฉิดิโลမျိုးอจีได้เลยขานะอจีๆดิดาลิใจ่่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 
lại đấy lấy chạy để solo xin gì tông lấy chạy để xin ngã tao này về chụp bàn nó ngã u u ngã bà cái này u lòng chào lấy bà xin cái này u lòng chào lấy bà thằng lấy cái đó chạy để solo thằng lấy chạy để solo xin mà mày ơi ngã tao mà về xin xin cái thằng lấy cái để bơm nhà lì lại đấy không thể mà mày xin cái bơm nhà lì cái thằng lấy không phải để xin bơm nhà lì bà Talika chạy để solution, Talika chạy để mà Talika cho lên mogo to bao bên nhau, and ni yê chị. Nine to find hay nọp yang ngon nâng kẹp yang, hoặc kẹp yang ngon nâng kẹp yang bên nó. Talika ro lê, Talika ro lê tang nè vê chu ba chin, yu lê tang ma khan nè lê khan nè pia lê sút. Talika chạy để mà lê tang yu lê tang ma vê chin, lê tang nè vê chu ba nó, yu phu ba vê chin. Mogo to bao bên nhau, and ni yê nó, tu lê gara and ni yê ba chin, Talika ro lê tang ma vê nó, ma rê tang yu lê nè tang ma, lê yu lê tang ma vê chin. Cái đi khán này thì hòa đi ấy, nhà chàng khóng thì nó gặp lìa hò. Chàng khóng thì nó gặp lìa. Đã lìa mà thay quán phai là ta tăng quay nhau bên đây đó nó. Tu lý chạy được rồi, mò rì ta tăng quay này dù bà chạy tất cả lãnh nạc lạc bà bà mê. Nạc lạc bà bà mê, đã lìa đó quán phai bà bê xin. Sẵn ngá yô yô sẵn ngá yô rìa phrê nè lì nè lô mà chào ạ ta bê. Yô yô xin xin lì. Yô yô xin xin lì. Đã lìa chạy được rồi, mò rì ta tăng quay này dù bà xin. Sẵn ngá yô yô sẵn ngá bà. Wi-Fi này về chú bà nó, chú bà nó chẳng không xin lý xin mà cháu tao lúc nào lý tất tăng lý đi về thay thả bì à nó. Cháu cháu tao tất tăng lý này bà xin, nà lý gà đó Wi-Fi bà về xin. Sẵn á này về chú bà nó, kê khá nâng nâng bà lý. Khá nâng lấy xúc giá bì mê. Nhưng khá nâng lý mưu xìa bà, khá nâng chạy. Khá là tình yêu, khá lý mô, khá nâng lý. Nâng lý. Nâng lý. Mâu đá xin chú lý xô phê lại đó mê. Nâng lý. Nâng lý chú lý xô phê lại đó mê. Cái khán này thì mà bỏ toàn là quyến gia bảo ông này bây giờ ông ấy ao cả ngàn trượt trượt mà là quyến hàm mới xí thế uống xe, không nó cả hà là quyến ly về xí mà ông khán này là số bia đấy cái khán này là số đẹp gia bên mình nó, thà ly áp du hà ly đấy, thà quán phạt thà ly áo, thà ly nhận tao nhau về thà ly là tao nghe, thà ly nhận tao nhận tao nhận tao thà ly quán phạt này trả lại rồi thà ly là tao nghe cái đi ở bao tao nguyện cho tao nguyện tuo khán này gì vậy, à lấy má cái cho nó cái tuổi thì thà bây, thà cái cho khán này bằng khen cho tao nguyện, thà cái cho cứu sinh quay vào cha liên huy, thà đi cái cho tao nguyện, thì ở cái hàng khán này lấy mò á, nè tao khán này gì vậy, nè tao tuo khán này xử lý mò lên nè tao, sinh lý văn này khoe thà bà làm mà sinh lý văn này khoe làm mía bà u sinh à là cái gì, cái thà đi cái cho tao nguyện, tao nguyện, tao nguyện, nè tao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  nguyện, tao nguyện, tao nguyện, nè tao, nè tao, nè tao cái bây giờ lấy cái gì?
Kanan nasib nasib jadi lu yang ada, macam tu zaman jadi benok. Kanan kiri dek kumaru, kanan leh cai dek harai yulai doa, macam cai yang jualai doa macam sih, macam yang jualai baru macam. Tiada jual lu biar apa macam, asal apa dek hari yang kau angsa ini kuih, oh, kau nak ini kuih. Bibi ni yang lu tu tu biar bilai macam hari ni. Kau mama lu di mana biar bilai macam, mana yang lu, dalian mana tangwe, dalian mana tangwe, tuan nai ru fight he. Tulia nine two five dia dua yuri apa ini, mama caya aku juga. Dalia two five, dalia jalan two tahun, piala caya lese. Kalau yang nanti tahun way, dalia nanti tahun, orang tuan nakuin orang nape kah di loli lah, mana nape kah di loli ni? Caya aku julu ya barai, no mama tu ye. Piala caya piala juga sih, caya tengen caya aku juga, no mama tu ye. Kemarau ye ke, jauh bilau. Orang ni anak tahu, orang ni anak tahu. No ke, cah halai jom. No de cah halai jauh bilau. Orang ni. Nak lihat jauh bilau. Oh, mana? Oh, ada halai dah. Wah, ni apa ni? Di sana ni ada sop lah, yang apa ni? Cui lima ye, kau tua ni, sen lima ye, kian suai ye. Tahun depan jang sen yu le, jang kang sen nak guin yu dah. Biar kau siapa macam tu ni ada macam ni, nama ini yang naik dua ye, apa tu sih? Di sana kau pulang yang naik le, orang yang lapar tu sih. Kau tu ni tak guin sangat kerja. Tak guin sangat kerja, sangat kerja, sangat kerja. Hei, di sop. Then Point could prove that he must realize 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 that he must Aso ya, mama bila ya, hai macam ni, mama sih hai mana, mama kikin sih hai mana, mama ye minggal apa sih? Tali cakap sih mama dah kuih ngah tang ni berjuban, no ngah yuyu ngah sih, suling wah ye berkuat dua le, suling wah, suling wah le ye, bicara kian sih le, dah kuih ngah tang mama le, jangan ni tanya kuih apa sih, fa yuyu fa ba, ngah tang yuyu ngah tang sih mama le, tuan lepas ni dia bau mana, lepas ni dia no, tuan jauh dah be yuyu sih sih le. Chao a ta bi yu yu xin xin li ba xin, chao ta bi yu yu xin xin li ba, ta li chai de su lu xin ngá tang ma bè no ma rui ngá yu yu ngá xin. Ngá tang yu yu ngá tang ma, ngá tang li nè bè yu ba no yu li yaf rin te li nè. Yu li yaf rin te yi su kan, chui su kan, chan tan kan te li nè ba no, ta li ka ro ngá tang xin. Ngá yu yu ngá li ba, ma ma ru yi, ma ma ru yi. Di ka na ban khen li bia bè ome, di ha li la nung lu. Di ka na ban khen li a bila yang bè ma le yu li yaf rin te, ti yin na sui li. Oh malay, dah tengok lo malay, dah lihat dah dah lihat lagi. Dah lihat ngah tang, dah lihat kan? Pan kaya dah lihat ngah tang ni berjuang, mama rui ngah yuyu ngah ngah tang yuyu, mama macam yuyu dah. Okay sih mama, jisum ni ada mana mama ye? Yeran nari dua, mama di sini. Di sana makan pula yeran nari le, orang lah mama di sini. Jadi dah lihat ngah tang yuyu dah. Ayah nari, adi ya bang ya. Kadi tiga bang ya, siapa itu mana? Yang lau lah. Tadi belau lah di so. Jino saya di dua tahun ni tu yang ni um ni lah be. Oh ngaju ni de. Oh lakau yu lah pih me di so. Di so lakau. Mak ada masih minta dekku. Masih minta ye. Alah nak tadi aku uzi le. Di lakau le yu ano. Mak mici cobi anak gue yu lah. Di gue siapa lu mama? Mak uya ni lau tak biar. Tapi tu yang ni apa lau ni disuruh tu yang ni kan. Tuwe ni ya, tuwe ni lau bah ni disuruh. Tapi tadi cakap tadi lihat tang lah disuruh. Tadi lihat tang yang ni lihat tang lihat tang. UFO memaru ini. Tadi cakap dia suruh lihat tang ni tu yang ni apa yang ini u ni lah memaru. Kena cek dah suruh sih ni. Kena cek walau sih macam sangat kena walau sih macam tu ah. Tadi cakap dia suruh sih. Tadi cakap dia suruh memaru ini lihat tang ni beri apa sih. For you UFO wah Indo suri tuwe tang. Tu yang cakap ni acit cakap ni. Oh mari free one nih tang. Jisal nak kata ni, oh, dua dua ni, dua ni, dua tong ni, yang si cie no. Tapi lepas dia soal maru lelang, jual lelang macam si, four you four ba, lelang you you lelang macam maru lelang ni berjuban, no, you dia friend dia ni,
Jodoh ni apa ni? Ini ni ni pasi. Nali kalau letang mahu, normal ni letang yuyu letang mahu sih. Tali yang awak kain, tali pelan yang bimana? Jodoh apa ni? Ini ni blue tube. Tali pelan lekai. Tung deh. Tung deh pelan lekai. Tali yang tengah. Tung deh. Oh bau. Tengah. Eh, pelai dok. Eh, pih, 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 lai lah. Tadi kelu. Lo, lo, tali setang ya. Tali setang yang bila kain ni lah, bila maru blue tube, si blue kala, panah mana? Tali jadi tu setang ni bila juga maru yuri yang frame ni, si yuri si. Hari cawji bila hutan ni, maru frame ni alaga ya lah. Hari cawji bila ni hutan ni, si maru ye. Sana kala bata kala hutan tahu ni so, tapi ini tahu si ni maru. Tali setang ni bila juga si si yuri si ba. Setang yuri si setang macam ni kan? Makan ni nasi nasi ya. Ya biar leh, mama tu dah. Ya biar leh, ada leh apa yang buat? Di mana leh mama ye? Lepas tu dah, muka lepas tanya. Oh, kau ni kan mana? Ibu pemilik ni lah. Belu suri leh biar bebas leh mama ini. Hok kan sih biar bebas, belu suri leh biar bebas macam ni mah. Kita leh jadi soal mari. Si tang ni berjuang, si si yang berjuang, yuri yang free ni leh ni. Oh, lekau leh orang Yesus kan, Yesus kan, jantan kan ni leh. Ajaran kan ada lima, lalu jadi solusin maru ye. Si tang yu yu si tang si si tang ni berjuang, no maru ye si yu yu si lima. Kita di blue suri liya, oh jinu suri dua tang ni ber. Turi ada tang ni cara itu dah liya. Tang tang ling, ngah tang. Xiao, yu fa. Ngah tang ni berjuang, ngah yu yu ngah si. Ngah yu yu ngah maru ye, lalu jadi solusin ngah tang ni berjuang, no. Apa peramnya? Siang le, le sul le, beramnya. Siang le sul le. Oh, hokai siang di le, ada le di le, Afrika le di le. Tali jadi semua orang ini, no suari dua tahun, no belu dua belu ba. Tali orang ngatang ni beri ba, siang fa yu yu fa ba. Ngatang yu yu ngatang ma beri siang ngatang ni beri ba, no yuri an teri ni. Yesus kan Yesus kan, maru di macam ni kan, ini no suari dua tahun ni. Yin do suari dua tahun ni sih, nali kalau ngatang ma beri no, ngatang yu yu ngatang ma, maru ngatang ni ni beri ba sih. Fayu, you fay pa. Di Premier ni ada, dari kali di le, tu wajah Afrika Premier ni, no, Yuri Antel ini. Dari kalau Tong Tong mah bersih, tu dia you tu dia pa. Tong Tong you Tong Tong mah, no, Tong Tong ni ni bersih bersih. Ni ye, no, Moko ye tadi ni, Moko ye tadi mah bersih, Moko ye tadi ni mah, ni kita solusi Tong Tong ni bersih bersih, no, Tong you Tong mah, Tong Tong you Tong Tong sih, Tong Tong ni bersih bersih, no, ni kita solusi Tong Tong mah, tadi you tadi. Tadi yo yo tadi, tadi kalau tong tong mah bersih. Di hari acili ni jalan om eh, acili tadi yo la di leh tong tong juga. Hukum sih di leh, jisum yang di mana di leh, yang naik dua bawa bawa sih. Di dia makan pula yang naik leh, unyang lah bawa sih. Tadi kalau dah kuingo tong tong, tong kuingo sih tong ya. Dah kuingo tong tong, tong kuingo sih tong mah. Tong yo hukum di leh teh tapi no, di leh teh tapi sih. Tali kan, tak kuingo tong tong, selingwa li tong tong, kenyang suai li tong tong, tong kuingo si tong ni juga mario selingwa lo, selingwa le suye, le suye, apa no, selingwa le suye, kenyang suai le suye, caya gua juga. Tua longwa aci le su, tong kuingo si tong ni juga mario yang dana lozi li lo bilai me, lozi li tong kuingo si tong, tak kuingo jin yuan tong tong, longwa xiao lo miao, tong kuingo si tong, lozi li gua mario, tong kuingo si tong ma si. Aja bawa tu ni, di le, ada lagi, di le aja bau, aja mah bau di le, ada lagi aja mah ya ushin, bau dah. Di hari di le, sengasa cawu lu ya meh, latai ni ya sengasa cawu ya leh sih di le, sengasa cawu ya leh, latai sengasa cawu ya lam tu no di le tu mewu biar bi no, leh sih makan aja thale meh no, bi sih ni leka. Di nak kuing oh. Kau tengok nanti, you want to? Tapi yang aku cakap sama Mary, Yuri Afri ni, Yesus kan, Yesus kan, jantan kah ni, nampak ni jadi cakap sama ni berjuang sih. Pakai kain suai, pakai ngan cut dia, pakai kain suai ni bah. Tapi kalau jadi suai Mary, cakap sama berjuang sih. Cakap Yuri, cakap bah, cakap sama Yuri, cakap sama Yuri Afri ni ni ni, Yuri Afri ni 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 bah, nampak Mary cakap sama berjuang. Tapi yang aku tak tengok nanti, tapi yang aku cakap sama tapi yang Di asa kong, di le asa lo sih, asa kong jadah, melaya aku di le, di le, tuah di le, di le, sali, sali, sengah we ya mah, di le, asa kong so di le sih, di le, asa yang ni, cobi lah me di le, no, latai ngah di ni dah, di le ye.
ဒါလေးကြိုက်တယ်ဆိုလို့ရှိရင်အဲတခွင်းကို6တောင်းတသိန်းတောင်းနဲ့ယူပါ U11 U11 လေးပါအိုးအဲ့လက်ကောက်လာတော့ခါလေးနော်ဒါလေးမွန်စတောင်းလေးဒီမှာအခိုးလေးကိုလှမ်းနေရပဲ925ထဲလက်လေးဘလောက်လဲမထိုက်925ထဲလေးနဲ့ပါဒါလေးက925လားယူရီယာလား925ဒါလေး2000လောက်မှာခိုက်အရန်လာတာရောသူကအခိုးကိုလှဲ့နေအောင်မတော်မီးထိုးငိမ့်အခိုးကဒီမှာမီးထိုးထားတဲ့အတိုင်းမှာခင်းလှဲ့နေရပဲဒါဒီတိတ်ကို2000နဲ့ယူပါကြားဝက်ကလေးမှလေးလုံးဝဖန်သားမှန်သားအစင်အတက်အစင်အတက်ဒါလေးကြိုက်တယ်ဆိုရင်2000နဲ့ပဲယူပါရှင်ကြောင်ကြောင်လေးနော်မွန်စတောင်းကြောင်ကြောင်လေးပါရှင်ဒါလေးကတော့2000ပါပဲနော်မမတွေ2 you you 2မွန်စတောင်းလေး2000ယူဟုတ်ကဲ့ရှင်ဒီလေးကျေးဇူးများကြီးတင်ပါတယ်နော်တီတီရတနာရီဒူဘိုင်ပါပါစေရှင်ဒီတက်မကဖုတဲ့ရတနာရီလည်းဝင်ရောက်လာပါစေရှင်ခုနအဲ့ငကက်လေးနဲ့ဒရယ်လေးမင်းနဲ့ဒီနှက်ဆွဲလေးဒါလေးဘလောက်လဲဒီဆိုနှက်ဆွဲလေးတူနှက်စင်လေးဒါလေး3000တော့ရအောင်ပြရဒီဆိုရေ3 you you 3မမတို့ဒါလေးကြိုက်တယ်ဆိုရင်3000နဲ့ပဲယူပါနော်ခါးနှက်စည်းရဥတော်ကြောက်လေးပါရှင်ခါးနှက်စည်းလေးအရန်လာတော်ဒီလေးကတော့3000 3 you you 3လက်တိုင်းလေးအချက်ရတယ်နော်ဒီလေးလက်တိုင်းအချက်ရတယ်ရှင်လက်တိုင်းချက်ရပါတယ်925ထဲဆိုတော့အချက်ပါတယ်ရှင်ကဲဒီမှာခါးနှက်စည်းကိုဖွင့်စုနေတာလေးပဲ3000 you 3000မမတို့ရေ3 you you 3ကောင်းယူယူတုံတုံတောင်းနဲ့ပဲယူပါရှင်ဒါလေးကတော့ U3 လေးပါပဲရှင်ယိုရီယာဖရိန်နဲ့ပါယိုရီယာဖရိန်နဲ့ပါရှင်ဒါလေးကတော့တုံတောင်းပါပဲနော်မောင်ရီတုံယူယူတုံမှာတုံတောင်းယူယူတုံတောင်းရှင်ဒါလေးလာတော့လေးနော်အရင်လာတော့ဒါလေးကတော့တုံတောင်းလေးပါပဲနော်ဟာဒီလက်ကောက်လေးပြပေးဦးမယ်ဒီလက်ကောက်လေးက9000 U7 ဒါလေးတက်တဲ့ဆိုရင်9000နဲ့ပဲယူပါနော်ရောင်းဆုံးလက်ကောက်တယ်မမဟုတ်ကဲ့ရှင်ရောင်းဆုံးလက်ကောက်လေးပြပေးမယ်နော်မမကြီးဒါလေးကတော့9000နဲ့ယူပါရှင်သူကလေယူရီယာဖရိန်တွေကလေလုံးဝအကိတ်ကြီးမမအထေကလေလုံးဝအထစ်ထေကိတ်ကိတ်ကြီးဝေးရမယ်ရှင်ဒါလေးတိုက်တဲ့ဆိုရင်9000နဲ့ပဲယူပါနော်ကရက်ချိန်တာကလေ16ကရက်ပါတယ်ရှင်ကရက်ချိန်က16ကရက်ကရက်ပါပါတယ်ဒါလေးတိုက်တဲ့ဆိုရင်9000နဲ့ပဲယူလုံးဝတော့တပွင်နဲ့ကိုထထေဝေးရမယ်ဒီပွင့်နဲ့ကိုထထည့်ယူရမယ်ရှင်ထထည့်ယူရပါမယ်လေကြက်တက်ဆို9000လေးပါပဲရှင် U7 မှာ7 you you 7မှာเนาะမမတို့9000လေးနဲ့ပဲယူပါရှင်ဒါလေးရောမခိုက်မထိုက်သူကညာစင်းရဲ့ခါနဲ့ပန်ခံတော်တော်လာတော့မလဲအလောက်လောက်ပါနဲ့ခုနကလက်စုပ်အ short တင်းရလာတမီးရခုနကလက်စုပ်ကတီလေးဗရံများလက်စုပ်ကရဟောဗရံများလက်စုပ်ကမရဘူး monster လက်စုပ်ကရတယ်เนาะဒီလေးခုနကလက်စုပ်လေးရတယ်ရှင်ရပါတယ်ရှင်တတီရဲ့ဒါဘယ်နှကရက်ဒီ1 2 3 4 5 6 12ပွင့်ဒါဝါဒီတော့ဘုဒ္ဓနဲ့ဆိုပရင်းတိုင်းကောင်းလိုက်တာသူတောင်းနေတိုက်တယ်ဆိုပရင်းတိုင်းကောင်းထားပြီးတော့စုဖို့ကိုဟမ်စုဖို့ကို origin နဲ့ကျူးလို့အမဆိုင်မှာကောက်ပြီးနေတယ်ဆိုင်နေမထားရတာတော့ origin နဲ့ကျူးတာအဲ့ဒါသူကအဲ့တော့မထိုင်ဆိုင်တော့လေခါလေးဘလာနဲ့မထိုင်ကျတော့မရမှာ1 2 3 4 5 6 7 12ပွင့်12ပွင့်ဒါကတပွင့်ကိုတကရက်မကောက်တော့တကရက်ခွဲစက်တကရက်ခွဲဆို3 3 6 12 18ဟာကွာကရက်ချိန်တော့ဆို16ကရက်အတင်မှာပါမှာเนาะကရက်ချိန်က16ကရက်အတင်မှာပါမယ်ဒါကမြားစိမ့်လေးတွေ16ကောက်ကြော်တယ်ဆိုတော့โอ้မဆိုင်မဖိုးလားခါလေးရောင်းဆောင်လေးခါနဲ့ပန်ခင်းလေးတသိန်းတောင်းလောက်ချလိုက်တော့တသိန်းတောင်းလောက်ချလိုက်တော့မထယူ11ခါနဲ့ပန်ခင်းလေးပါရှင်သူကကြောက်လေခါနဲ့ပန်ခင်းမှာယူရီယာဖရိန်တယ်လေးနဲ့ရှင်အရန်လာတော့လေအရန်လာတော့လေဒီဇိုင်းကတော့အတစ်ကလေးပေါ်လာတော့မိုက်တယ်ဒါလေးကြိုက်တယ်ဆိုရင်မမတွေတသိန်းတောင်းနဲ့ယူပါရှင်ခါနဲ့ပန်ခင်းမှာ U11 မှာရှင်ကလတ်ချိန်ကဒါဆိုလို့ရှိရင်ကလတ်ချိန်ဟိုမှာတင်ပါရှိမယ်နော်ကလတ်ချိန်16ကလတ်အတင်မှာရှိပါမယ်16ကလတ်အတင်မှာရှိပါမယ်ရှင်မမတွေယူရီယာဖရိန်တယ်လေးပါအလဲမှာကညာသိန်းလေးပြီးပြေးထားပေးတယ်ညာသိန်းလေးက2ကလတ်ပါပါမယ်ရှင်ဒါလေးကြိုက်တယ်ဆိုလို့ရှိရင်တသိန်းတောင်း U11 နဲ့ယူပါမမတွေ17 ရှင်တသိန်းတောင်းပါနော်ရောင်းဆုံးလက်ကောက်လေးကတော့တသိန်းတောင်းပါမမတွေခါနဲ့ပန်ခင်းကာနပန်ခရံလေးကတော့တသိန်းတောင်းပါရှင်မမရေ U11 နဲ့ပဲယူပါရှင်17 you you 17ပါဒါလေးကတော့တသိန်းတောင်းဒီရောင်ဆောင်လေးရောဒီဆိုဒါလေးက8000ရောင်းပေးလေဒီဆိုဒါလေးကတော့8000နဲ့ယူပါမမတို့ရေ8 you you 8 8000 you you 8000ပါသူကတော့ကြောက်ရောင်ဆောင်ညာသိန်းပါမယ်ပြန်ကောင်းသိန်း14ဝါခရံစဲအာ
ตาลีจะเดาสูงชิดตามมาชิยูยูชิปายูริยาเทลินเนี่ยเจ้าอาตาบิยูยูชิชิลีตัวเซย์มาเป้าเซย์มาเป้าเลยยูยูชิชิลีบาลีจะเดาสูงชิยูชิตามมาเวชิชิตามยูยูชิตามเนาะเนาะมองนี่มาขังนะเบลลี่จะเดาสูงชิดแต่ติงตามนี่เนี่ยยูบีอ๋อสาสอรียาชิตามเนาะชิยูยูชิชิชิตามเนี่ยเวชิวามารุยทัลี่อ๋อบลูตัวเบล่ะ บลูบลูเลยทาริยะทาริยะเจ้าตาไปอยู่ชิเนมาท่ายูทาริยะผู้สี่เลยเจ้าลีเดียยังไปแล้วตอนนั้นเลยต้องตามมาท่ายูทรีนั่นเราไปไล่ป่าเลยต้องตามมาลูอยู่แล้วทาริยะต้องตามอยู่ป่ะทาริยะต้องตามด่าเลยมาท่ายูลองสิเราตัวเลยจะกระโกทาริยะจะเดือดสวยมารุยทาริยะจะเดือดสวยต้องตามในเวียอยู่อาชินตรีอยู่ทรีป่ะต้องตามอยู่อยู่ต้องตามมาเวียมารุยบลูตัวไปเลยเนาะ มาตรีให้มาชิมาไม่มีกะลาบามาเจ้าป่ะเอ็ดมาทะเลจะไปหาไม่ลงจอดแล้วจ้ะตรีอยู่แต่ทะเลต้องอยู่ตอนยามมามีโจมีเขาก็ชิมาไม่ยืดจุ่มยันจุ่มอะไรเนาะยันนายดูไปประมาณสิ่งนี้จะมาเข้าพูดอะไรยันนายแล้วยังลาบาสิ่งเอาแต่พิ้งปลาละเด็กเอาแต่พิ้งสิละเอาแต่พิ้งแล้วเข้าสิละไปทะเลยิ่งจะอะไรไม่เนาะทะเลเอาแต่พิ้งแล้วเข้ากลีอาดิโซทะเลก็ดิโซดีเอาแต่พิ้งแล้วก็ลีว่าพี่เด่นเนาะทะเลโลดเต็มทัวร์เราว่าลงจอดสุดอ
lo ni ni pilih ni ni lo asali ni pade nama tu long jaw pilih tu asali lo papa ni sih. Long jaw pilih tu asali pade so lo pade lo ni tu tadi ya pilih ni awak tu pilih ni ngatang. Awak tu pilih ni kau ni ngatang mama ni yudi ya free ni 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 no. Long jaw awak tu pilih long jaw pade sih ni le jadi so ngah yu yu ngah ba ngatang yu yu ngatang sih. Tadi kalau ngatang ni pilih yu ba no mama ni five yu yu five ba. Pai yu yu pai ba bai si ok te piya cha siye la kao li ba si nari ka ro ngā tāng ma bai no ngā yu yu ngā si Pai lē la Ma shua la ne ma sti a lao ti ma sti khai ne A ta khai le zi piya bi ta la A la zo ni a la nē tong cha tāng yang sa lo ya le A nē tong zi o sti ta bi ya Do bi ma sti do ne ไอ้ล่าสุดไอ้อาสุดสู้สู้ยังเอาเทียบกันไม่ได้จะไปสิแค่ไม่ได้นะถ้ากับไปแล้วไปแล้วทะเลอ่ะอ๋อชิมเจ้าหน้าเวนอ่ะโอ้ตัวนี้ล่ะเนี่ยดับลาลงชอลีทะเลมาไทยตั้งแต่นี้ชาแล้วตั้งแต่ตั้งแต่ยังไม่ได้ทะเลอยู่ตรีตรีอยู่ตรีอาฟริกาเป็นยังลงชออาฟริกาเป็นยังลงชอยาวทะเลตั้งแต่ไหนไปอยู่บ้า แต่รีอยู่อยู่ตรีเชื่อไอ้ยันล่ะก็ลงจอไหนดูไฟเกล็ดแล้วได้ดูช่วยยาไม่ใช่แล้วได้ดูช่วยยาแบบไม่มารีแล้วเราต้องดังช่วยยาได้แบบมาปาร์ตี้ซีดีบีซีอะลงจอลงฟังเลยยันล่ะเป้าสีบงเลยลงฟังเลยยันล่ะก็ต้องดังมาอีต้องดังอยู่ก็เชื่อมาจีดูย้ายจะมาเลยมาอีนายก็ไปบ้าบ้าเลยจีดีแทบไม่กล้าพูดอะไรเลยเลยหัวเราแบบไอ้ยันล่ะช่วยยาไม่ดีสิเลยมันเป้าตันตันเลยแต่เนี่ยดิโซ่ไปดูทุกแบบกูห้ามไม่เทเลงวีเลยห้ามไม่เท
ดาเลียนนัดเต้นเราอย่างไปได้ดิส่วนนัดเต้นนัดเต้นยูทูบมาโร่ดาเลียนใจเด็ดส่วนนัดเต้นนัดยูบาชินตู้ยูยูทูบาตัวนั่นเลยบลูทูบไปเลยบาชินบลูทูบไปเลยบาดาเลียนใจเด็ดส่วนนัดเต้นยูยูนัดเต้นมาเวชินนัดเต้นยูยูนัดเต้นมาเมียมังวีเดฮัมเมดเด็ดตะลังวีลุยอะไรมาโร่เซนลี่อะไรตัวกีเซนลี่ต้องทำไปบาร์เลยเนาะ อ๋ออ่ะพี่ยูนี่มาลงกับมูนี่พี่ตัวเลยตุ้มยูตีกูมาปุ่มในนั้นแล้วมวยห้องผู้หญิงเนี่ยมุกจ้าพี่ยูนี่มาลงกับเลยดาลิจัดเดี๋ยวส่วนยี่มาโรยดาลิจัดเดี๋ยวส่วนลูกชิ้นต้องเต้นส่วนนี้เต้นเนี่ยไปอยู่บ้านเนาะน่าเต้นอยู่ยูน่าเต้นมาชิยามาวยเดี๋ยวห้ามไม่เที่ยงจะต้องมาดาลิส่วนละข้าตาตาบูเนี่ยเปล่าเนาะก็เลยใช้ตัวดาลิส่วนลิวว่าเราชิ้นไหมสังอาก็เราได้ไปไหมเนาะก็เลยใช้ลิงอ่ะแต่อ๋อช่วงนั้นท
ยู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 
Mahu ya cili lopan ya, mana? Tua yuri ya free ni, nak makan apa kan ya? Tadi ya, nawali dia teh tapi, aku lom mahu ya lepas tu kau mana? Mahu ya asal dia ni, mahu ya mana lor? Mahu ya, mahu mereka mana lor? Le, mati kah le, belu le. Siri mana le? Kan dah ni lor yang bilang dalika mahu ya le, mati ye. Tak boleh orang dekat ni, tungtang orang cari dah no, tungtang ah, you 35. Tali cakap dia soal mama ni, tungtang orang ni juga sih 35, benda mahu ya kan cari, mama orang mau mereka cuit dah no tu, mau mereka cuit dah cakap sih, khusus mahu ya ni, lama piat cuit. Tak ada lama boleh, wah mahu ya ni mahu ina, mari lupa mali, mahu ya ni walau mian lupa sih, tali cakap dia soal tungtang orang ni berjiwa no, you 35 liba, suri ya free ni, tu orang achi bawa no, achi lesu liba sih. Jodoh yang free ni, macam kat sini kau ni dah nol. Lepas ni soalnya malu ye, tungtang way bah, sih tungtang ah, yo yo tungtang ah bah. Anda ye kene bising sih bah, sih kaya soalnya cakap ni. Mahu ya ni bah, anda ye kene bising sih dah cakap ni bah, sih. Lepas ni soalnya tungtang way ni bah, sih bah, nol yo tungtang ah ni bah, sih. Di so dah liat oh, dah liat ngan tahu bah, di so lain nak tang yang bilang nak tang YouTube. Do you YouTube ah, malu ye, nak tang ni bah, sih bah, sih tua cakap ni. Tu yang lihat bayi lihat ni, no tu yang lihat bayi lihat macam ni. Nanti cakap so, nanti tahun ni bayu apa? Nanti tu faham dah. Nanti tu show ya apa macam ni? Nanti tahun you you nanti tahun apa? Nanti tahun you you nanti tahun malu ye. Nanti cakap so, nanti tahun ni bayu apa? No bayi lihat uni dah ni bayu. Bayi lihat uni dah ni nanti tahun apa macam ni? Macam ni lah, bayi apa? Bayi sih lah, bayu. Nanti kalau nanti tahun ni apa macam ni? Hei, ni, kau tengok macam ni. Belai ni. Jitu mah mula mula belai ni, dah ni heh, di kalau ni nak ada show yang lu tan ni lah be. Tapi belai ni, jangan ya, no, mama dah ni ada song mama thay, dah dah ni cak wifi, dah tang we, you wifi ba, mama ruh sengah you you sengah sih. Tua jitu mah mula mula belai no, la like dah, la like dah, show yang ni mama ni mah. Ayah la dah ni. Tali cakap so, datang way ba, sengah yo yo sengah sih, datang way ni way juga no, yichu mah mula mula belai, yichu belai mula belai ba sih, tali cakap so yang wifi ba, datang aku datang way, datang aku datang way ba, malu sengah yo yo sengah ba ba sih, datang way ni ni way juga no, malu yo wifi, datang way malu yichu mah mula mula belai, yichu belai mula belai datang way ni ba ba sih. Kini lah tangguh ni, di sebelah yang pemalih mukong ni lah, tuh awak dengar sih sih. Siakhen, ngah tahu mana di sebelah itu mui orang tangguh yang pino. YouTube, tu you YouTube ah, malu ye mukong ni lah, tuh awak dengar sih sih pasih. Mukong ni lah, tuh awak dengar sih. Ayah nak tuh siakhen ni, abe ni piang ni piang ye, nak kediba ye pasih. Kediba ye liba, kediba ye liba, malu ye dah lihat dia soin ngah, nak tangguh ni berjiwa, nak tangguh ni, nak tangguh ni asal dosa di bawa umai, alikar nak tangguh mah berjiwa. Nataung yu yu nataung ma, nataung yu yu nataung ma bersih. Nalai cakap dia so nataung ni bersih ba no, YouTube aja. Nalai cakap dia so dua tahun ni bersih ba no. Di nasi ni ya, kaya nasi ni lah ni dah yuri ya, tu ni ngui teh no, ngui teh ni dah ni kaya belayang pun mana. Nampang ngui teh, hamai teh ba sih. Siapa yang lupa ni dah ni ngah tanya. Oh male. Lepas mana? Yang ini, aduh dia dia. Oh lah. Yang nak apa dia nuah? Yang lain dah dufa, nak tangguh ni. Lain nak tak? Nak tangguh biola, mama lu cakap orang masih dia nak tangguh ni, tu kaya lama. Tali cakap soal mama nak tangguh ni juga. Tali cakap soal mama ni nak tangguh apa? Besim yang mangu ni, hampir tenor lagi alia sah. Titi tetap ni lupa dia no. Di tetap ni lupa tapi balik, sih leh yang ni mabal ni, mah apa macam ni dia kenyal soli di teh tapi ni, apa macam kenyal soli yang tapi balik, nampi kalau muli ni ni bah sih, ni mangui deh, hampir teh ni bah, ha? Ni mangui deh, hampir teh bah sih, ni mangui deh, hampir teh bah, lalu cakap soal nanti ingat ni bah juga no, nasi ngaju, bah sih, nasi ngaju, yu nasi ngaba, mama ruh ini, lalu kalau nanti ingat ni bah bah sih, ni mangui deh, hampir teh no, kenyal soli, pan kenyal soli ni bah. พังก็เลยนั่งอะไรกันเนาะดีไซน์นู้ชิชิลีดีไซน์งานชิชิลีเนี่ยแต่เรียร์เรียร์เราดูไฟบาเบนเนาะมาดูยี่อ๋อดีมากเลยอ๋อนั่นเต็งทามิมิเนี่ยโอมาเลย
Come la na na te. Da ayan la do mama ayan la do le pa shin ayan la do tua ngui the le no ma la ya la so anu sait de ti tat tat le yo lou tha pi da tua le ti ti tat tat le be ma ke sain ni di yan yan tha pi de no tu design le ya sa di ma ha di a chang le di ya so no ma di ke so lo shin da le di ya so te cha le yo lou tha pi ba de da le nen nen lo shot la de kai nen nen shot na taung shot na taung shot mama na taung shot mama na taung tong taung bo wae pi lai tua ngui the le ne no mama ye nyama ngui le ha mai the le shin design le ya yan la do le design le ya yan la do na taung shot khan pi me mama ga tong taung bo wae pi lai cha cha pi lo no na u na pat na u na pat a sin pi ang ma mama ye a sin pi ang lou lai ba la le chait chait so yin ma na taung shot khan pi me no na taung shot khan pi me shin ayan la do le ngui the ha mai the le ma lou tha lou ba le wae tha la le mya nei pi shin ဝယ်ထားတာလေးများနေပြီဟုတ်တယ်မမကျေးဇူးတင်ပါတယ်မမရေငွေထက်မမဒါအားလေအများကြီးခေါ်ပြီးပြောထားတာမဟုတ်ဘူးနော်မမအများကြီးခေါ်ပြောထားပြီးဦးမမမတို့အနေနဲ့ငွေ3000ဆိုတာဘာမှမပေါက်ပါဘူးချမရေငွေ3000ကတော့ဘာမှပေါက်ပါဘူးရှင်ညီမလေးကုန်သေးကို2000ရှော့ခိုင်းပေးမယ်မမကို3000ပူဝယ်ခိုင်းပေးမယ်လေနော်ဘာဖြစ်လို့ဆိုနှစ်ဦးနှစ်ဖက်လေးအစီအပြောင်းလို့လက်ရလေးရစားဒီမှာတိတိတက်တက်လေးလောက်ထားပြပါမလုံးဝပေါက်ပေါက်ပါပါလေးဝေးရမှာနော်ငွေထည်လေးနောက်ပိတ်ကလည်းမူလီလေးနဲ့ငွေထည်ဆိုတော့မမတို့တစ်သလုံးဝင်လို့ရတယ်ရှင်ชวยแท้ดีด้วยแต่ตะลงไว้ด้วยได้บาเลยเนาะดานี่ใต้ติဆိုလို့ရှင်တော့ဝယ်ပေးပါရှင်อายันน่ะตอလေးပါမယေဖန်ခရမ်းဆွဲလေးပါရှင်ဖန်ခရမ်းဆွဲလေးပါเนาะနားလေဒီဇိုင်းလေးอ่ะလေตอလေးကိုမမတို့ငွေ3000ဆိုတော့ဘာမှပေါက်ပါဘူးเนาะမမတို့အနေနဲ့ကတော့ဒီလေးอ่ะလေကုန်တယ်လဲချက်ခိုင်းပေးမယ်မမတို့လည်းအဲ့လိုမျိုးလေးအစင်ပြောင်လို့ပေါ့เนาะကုန်တယ်လဲရောင်းရစေခြင်းနဲ့မမတို့ကိုလည်းပစ္စည်းကောင်းလေးတွေရစေခြင်းပါတယ်ရှင်ဒါလေးကဘလာရောင်းပေးမှလည်းမထားရေအာဖရိကပြည်များလုံချောလေးတသိန်းလောက်ပါနဲ့ဒါလေးက925ထဲလေးနဲ့3000ရောင်းပေး3000 U3 မမတို့ရေဒါလေးကြိုက်တဲ့ဆိုရင်3000နဲ့ပဲယူပါเนาะ3000 U 3000ရှင်3000လေးနဲ့ပဲယူပါမမတို့ရေအာဖရိကပြည်များလုံချောသူကတော့လေ925ထဲလက်တိုင်းလေးတိုးလျှောက်ရမှာပဲရှင်အလုံးဖန်လေးလာတယ်သူကအနီးရေเนาะအပန်းရေမဟုတ်ဘူးရှင်အာဖရိကပြည်များလေး3000မှာ3ယူယူ3ပါပဲရှင်မမတို့ရေ3000ယူယူ3000မှာเนาะ3000လေးနဲ့ပဲယူပါတောင်းယူယူတောင်းမှာမမတို့ရေ3000နဲ့ပဲယူပါရှင်ဟုတ်တယ်2,900ရောင်းထားတဲ့ဟာလေးကိုအာ2,000ခွန်းနဲ့ညီမလေးစစ်ပေးလိုက်တာเนาะ2,000ခွန်းနဲ့စစ်ပေးလိုက်တာပါရှင်တကယ်မလွယ်ဘူးဒါလေးတွေကလေမမအချိန်ရန်ပေးရတယ်ကိုမတို့အချိန်ပေးရတယ်เนาะအချိန်ပေးရတယ်ရှင်ဒါဆိုတော့ကလေဒါကလေကြောက်ကလေပျက်စီးတဲ့ထဲမှာမပါလို့မဟာလာလေးဆိုလို့ရှိရင်လေဒါလေးဆိုလို့ရှိရင်ဥပမာ10ဝင်းပေး10ဝင်းထည့်မယ်ဆိုလို့ရှိရင်မ15ဝင်းလောက်ပေးလိုက်ရတာပါဖြစ်ဆို तू ကဒီတိတိလေးတွေအားစားလေးလှုပ်လို့ရှိရင်ကွဲတာတွေအရန်များတယ်ဒီအကြီးစွာတော့မကွဲဘူးဒါအဲ့လိုအသေးရန်တာလေးဆိုအရန်ပျက်စီးတယ်ဒီလိုမျိုးလောကတ်တွေဆိုလို့ရှိရင်ကြောက်အရန်ပျက်စီးတယ်မဟာဒါလေး तू ကလေတော့ကြောက်အသေးမပါဘူးဒီအပေါ်ဟာလေးဆိုကြောက်သေးလေးဆိုတော့ကြောက်ထဲတဲ့ချိန်မှာအရန်ပျက်စီးတယ်ရှင်22ရမလား22ရရင်လည်းအအဲ့နဲ့အလိုက်မအနိုင်လဲကြော်ဘယ်ဝါကျွန်တော်ဗာပြနေငြိမ်းနေတာဆိုတန်းဒီတစ်ခါရှော့ရတယ်နောက်တစ်ခါမစစ်တော့ဒီတစ်ခါမနေနောက်တစ်ခါရှော့ပြန်မှာအဲငိုချင်းနေတော့ဘာလုပ်ပြရမှာလဲမသိတော့ဘူးဒီတစ်ခါပူဝဲလားတပေါင်းလေးပဲပူဝဲရမှာဒါတစ်ခါတပေါင်းဆုတ်ကဲကိုယ်တိုင်ပြောလိုက်တော့ကိုယ်တိုင်ပဲပြောလိုက်တော့ဟာမင်းလားဖြစ်သွားလိုက်တော့ပဲသွားကြီးလေညမမအပ်ပေးလိုက်တော့မ Okay ပေးပါရှင် Okay ပေးပါမမ Okay ပေးပါအောင်ရှင်မမရေအပ်ပေးပါမယ်နော်ပစ္စည်းလေးကိုအပ်ပေးပါမယ်ရှင်ဘောဘောဘောဟုတ်ပါတယ်။ဒါလည်းအပ်ပေးလိုက်မယ်နော်။မမအပ်ပေးလိုက်မယ်နော်။22နဲ့အပ်ပေးလိုက်ပါမမကြီး။ကျေးဇူးများကြီးတင်ပါတယ်ရှင့်။ရတနာတွေတို့ပါတယ်ပါပါသေးမမကြီး။ဒီထက်မကောက်ဖို့တည်းရနေတယ်။ဝင်ရောက်လာပါသေး။ဒီရနေတဲ့သူစီးပွားတွေဒီလာတုတ်တက်ပါသေးရှင့်။ကျွန်တော်ဗာပြမလို့ပါလေဒီဆို။ Okay 22တဟုတ်ကဲ့ရှင့်။မမအပ်ပေးလိုက်တယ်နော်။နှဆွဲလေးသမီးပင်မှာချလိုက်တာဘင်းနှဆွဲနဲ့ဘုရားလမ်းတည်။ဟုတ်လား။ကဲဒီတူရောင်လေးရောမထားဟဲ့လှလိုက်တာလေးရောငွေထည်လေးတိုင်းပဲဒါလေးပလားလဲမထားလက်တိုင်းလေးလဲတိုးလျှော့လေးနဲ့တူရောင်လေးရလား2500ရောင်းပြလိုက်ပါမထားရေ2000ဝဲ
Kita ada jadi soal, mama ada nasang ayu, yu nasang asin. Ada jadi soal, natau ni ni baju mana tu yang cecau ni, tu yang cecau ni baju yuri apa ni? Mungkin latau kima jadi sih. Ada yang natau ni baju, no mama ada nasang ayu, yu nasang apa? Natau ni ni baju mana mama ada yuri apa? Latau ni latau shop apa ni? Sih dua kali ni tu lihat oli. Tulis kan orang dua kali ni baru, lalu jadi so ini tangguh ni juga sih maru ye, lalu ni caya, nolna lagi dale. Kena lalu jadi so ini tangguh maru ye, you two five baru sih, tu yang jauh ini tangguh ni juga nol, nasang ayu, you nasang sih, nasang ayu, you nasang apa maru ye, lalu jadi so ini tangguh ni ni baru juga sih, you two five baru sih, you two five ni baru nol. Kali kuat lah mem, hop. Kayaknya saya bayar joy, kayaknya saya bayar joy. Dah lipat lagi apa malah diso? Tapi orang nak kerja sahaja ni. Ah, tengah lupa diso. Tapi tungtung yang terjadi. Tungtung yang dini tungling ah cakap kongsi kosa. Tapi sana si tung sana sama si tung sana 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 si tung Nasang ayu, yun nasang apa lah? Lepas itu so, nating mana juga no, malu yuri apa lagi ni lini no? Lepas dua jam lewa lini, nasuai ngan tungsin nasuai le, lepas tu kau terasa salon, hari ni bami piye juli so lomah yoyo si sini le, piye juli so lomah yoyo si sini le, malah lepas itu solusi nating mana juga sih? Nasang ayu, yun nasang apa? Malu ye nating mana berjuga no? Judu hai bah piye jo, boleh tin desi lo piye juli bah sih? Kenyang saya bah, pan kenyang saya bah. Si nadi orang nanti ingat ni juga, mak agen jadi bang. Nanti ingat you you nanti ingat bah, maru ye yuri a teri ne bah si, yuri a friend teri ne bah. You do five bah, no nasi ngali ne bah juga si. Eh, lalai dah pernah bayi ni, bayi ni ni, nadi pernah lemah tak, macam. Kalau dah macam ni, macam ni. Tali kan ni, macam apa ni, macam ni. Tali yang tengah ni cakap ni, tengah. Tengah apa? Sudah. Tengah tunggu ada bapa, nak kerja di sana kan? Berapa jam tunggu lirik lupa bawa, berapa jam tunggu lirik. Okay, di le, berapa jam tunggu lirik lupa mana? Belum hari, belum cina. Oh, okay. Teh lama, nak dua le. Kita tali cakap semua ni, moga tu bawa berapa jam? Tuh, 9 to 5 nak kan, nak. 难度方一天吧，那你这点收入是适当的呗，有吧？是，搁那听下你，那你收入是当个嘛吧没呢？那不过当个嘛吧吧没是适当有，就适当嘛，没够的话，不然伢哦，多啊，你办你一把，办你一把是办你一把，那你这点收入嘛，罗也适当的呗，有吧？是，龙对啦，你不要死啦，你妈妈龙对的，不要你的，死的嘛。 对对，半夜龙对那里，西安那边边买，找半夜酒店边边买没行。他那个就说要买的，适当的呗，就完了，就适当的边边行。西有西吧，9-5开的那大妈没行，9-5开的那大妈没买罗耶。这个你都安了。哎。那是边那杨总呢？边那杨总和尤里亚夫人那里呢？罗。 哦耶！这条路不好走。这条路没有嘞，有人要飞呢，那脚步慢一点，车的速度你不来要慢，这边的羊肉龙车嘞。那等一下，那等一下，那等一下。嗯。这边的羊肉比的，我讲了速度嘞，比的我讲了，后边的嘞，阿拉屋里头嘞，那的嘞，怎么比较没嘛？哪里啊？那的速度，等等，你差别了，怎么有？ 你这等羊回来嘞，这边的羊从龙桥，这边的羊从困难个那水个，那水不老嘞，困难个那水不老嘞，困难个那水，开烟那水有表现，困难个下来嘛，那等那当那安来吧嘞，是不嘛那的？大理这点收入是不嘛路也，适当的呗，阿爸，我这等那呗有吧？是有这等，多阿里这边的羊从龙桥，龙桥这边多，你那边里头是嘛的？喏，你那边里头是嘛的？是旮旯这里拉的，大理这点收入是等。 等那边有吧？喏，等有的等嘛。有的要分的，你那喏，哪里要等嘛？呗，是玩悠悠玩，玩悠悠玩，哪里在这说玩等那边有吧？喏，马路也有的要分的，你那把些，有的要分的，这里等那有吧？些，这边就是这样。好了。没好，看也没好补的，可能俺那说你话，你爸爸来打吧嘞。
ไอ้ตะไคร้ยาวเลยตะไคร้ยาวมาเลยมีๆเลยไม่ไปอ่ะเนาะ ဘာလေး ဘာလေး ညီမလေးသမီးပြတော့ပြလိုက်တယ် อันนี้เนี่ยอเซ้งเนี่ยมะม่าดาลีก็ดาลีก็หัวลีရှင်ดาลีก็ 2,000 บาทตัวปันคันขันน่ะปันเคียนเนี่ยสลิงหัวลีเนี่ยญาเซ้งลีเนี่ยแท้ๆไปอ่ะตัว 2,000 ลีเป็งโกกะลาลีเนี่ยดาลีไต่ติดส่วนมะม่าเนี่ย 2,000 เนี่ยเว้ยอยู่บาရှင်ตู้อยู่อยู่ดีเนาะตัวจอกอตาไปยูๆရှင်ๆเลยจอกอตาไปยูๆရှင်ๆเลยบาရှင်จอกอตาไปยูๆရှင်ๆเลยบาเนาะดาลีไต่ติดส่วน 2,000ลิ้นเนี่ยเว้ยอยู่ไปပါရှင်ไต่เดซุโลရှင်เนาะอ่ะถ้างวยเทนเนาะหอดดิโซสลิ้นอยู่ถ้าดิโซสลิ้นอยู่เกถาลิปะไปแล้วมั้ยดีอะหาลิเปียงกางซิ้นนี่ရှိတယ်มะมารุเยดีมาเปียงกางซิ้นเบยะโจลีนัสซวานนี่แลปาเมสละสุปาเมเบยะโจปาเมฮันซิ้นนี่แลปาเมอั้นหอดดิเปียวๆๆไทยดาลิก็เลยญาติมาเลยดาลิปลายาวไปมาเลยยูเรียฟรีนเนี่ยลิ้นเนี่ยเนาะยูเรียฟรีนเนี่ย 5 ตั้งเลยอ่ะตะไถ่หน้าตองยูวันดูเปียงกางซิ้นลีดิก็ตะพื้นโหห่าลีดิอ่ะดิมาหนักกระไสลีดิชิตะพื้นโหหนักกระไสลีดิบาดาลีไต่เตซวยมารุยตะไถ่หน้าตองเนี่ยเว้ยอยู่บาเนาะยูวันดูชุยยองลีแลชิเมงวยยองลีแลชิเมมารุยชุยยองลีบาไต่ไต่งวยยองลีบาไต่ไต่อะยันละตอลีเปียงกางซิ้นเบยะโจบ่เนาะตัวอะตีลีเบยะโจตะพื้นตะพื้นตะพื้นช้าลีดิบ่ตะพื้นช้าลีดิอะยันละตอลีบาเนาะมาพันซีสะสันลีวิ่งยะเมชิดาลีไต่เตซวยตะไถ่หน้าตองเนี่ยอย
တနှစ်ပါရှင်းနာလေးကတသိန်းနှစ်တန်းလေးပါပဲเนาะရွှေရောင်လေးလည်းရှိတယ်ငွေရောင်လေးလည်းရှိပါတယ်ရှင်ဒီမှာเนาะအမရွှေရောင်လေးရောငွေရောင်လေးရောကြိုက်ရကိုယူပါတစ်စုံကိုတသိန်းနှစ်တန်းပါရှင်းတစ်စုံကိုတသိန်းနှစ်တန်းပါဒီပရချိုးနှစ်တန်းသွားလေးရှိသေးရဲ့ပရချိုးနှစ်တန်းသွားလေးဒါလေးကလေညာစိမ့်လေးရဲ့ပြောင်ကောင်းစိမ့်လေးရဲ့တူလေးရတော့လေအဲ့လိုခေါင်းဝင်လေးတွေနဲ့လည်းလှားတယ်မြမဆဆန်လေးဝတ်မဲ့ဆိုလို့ရှင်လေလေလေပြီးဟိုဟာလေးပြပြလေးပေါ့နော်လေပြီးကက်ကက်ကလေးနဲ့ပေါ့အဲ့လိုလေးပြောင်ကောင်းသိန်းလေးရတသိန်းနှစ်တောင်ညာသိန်းလေးရတသိန်းခွဲခဲ့ကိုမမတို့ကြက်ရက်ကိုယူပါရှင့်ပြောင်ကောင်းသိန်းလေးရတသိန်းနှစ်တောင်ညာသိန်းလေးရတသိန်းခွဲသွားတော့ယူရီးယားဖရိန်နဲ့ကြောက်အသားပြီးရိုးရိုးရှင်းရှင်းလေးပဲဘာမှမပါဘူးရိုးရိုးရှင်းရှင်းလေးပါရှင့်ညာသိန်းလေးရတသိန်းခွဲပြောင်ကောင်းသိန်းလေးရတသိန်းနှစ်တောင်မမတို့ရေဖရာလေးကြိုက်ပြလေးယူလို့ရပါတယ်နော်ယူရီးယားဖရိန်နဲ့နဲ့ပါရှင့်ရိုးထဲရဖတိန်တယ်လေးနဲ့ပါမမတို့ရေဗျာလေးယူဗျာလေးယူပါကြိုက်တာရေယူပါရှင့်ကြိုက်နှစ်တက်ရကိုယူပါမမတို့ရေရိုးရဖရိန်တယ်လေးနဲ့ပါရှင့်အရန်လာတော့လေရိုးရိုးရှင်းရှင်းလေးနော်ရိုးရိုးရှင်းရှင်းလေးပါဒါလေးကတော့ညာသိန်းလေးကြိုက်တယ်ဆိုတသိန်းပဲပြောင်ကောင်းသိန်းလေးကြိုက်တယ်ဆိုတသိန်းနှစ်တောင်းပါပဲရှင့်ဒီပရက်ကတော့ဒီဆိုသူကခါနဲ့ဇီးရေခါနဲ့ဇီးရေလေးနဆွဲလေးရေဗျက်လေးရေလက်စွပ်လေးရေဤပြက်တစ်ဆက်စားတော့ဒီဆိုဒါလေးကတန်တန်လေးချတယ်ဒီဆိုရိုးရဖရိန်တယ်လေးနဲ့၅သိန်းလုံးနဲ့ဒါလေးကต้องได้เอาดิโซ2เต็งถ้าเลี้ยงได้ดิโซ2เต็งเนี่ยไปอยู่บ่าม้าฤกาแน่ซีอะเรียนน่ะต่อบะแยจูปวยแหละตินเตเซต่อบะแยจูนี่บ่าရှင်ยูเรียเฟรนเนี่ยก็เลยเยซูกันช่วยสุขันเนี่ยเนาะตัวดิโลမျိုးเลยพูดยามเนาะบะแยจูบ่าရှင်บะแยจูบ่าล่ะเลี้ยงได้ဆိုလို့ရှင်2เต็งเนี่ยไปอยู่บ่าရှင်ตู้อยู่อยู่ดูตะวินโกฮล่ะเลียเลย4กระไซเลียရှင်ตะวินโก4กระไซเลียบ่าเนาะบะแยจูนี่ဆို4กระแล้วสุดเลียก็3กระไซတော့ပဲရှိပါတယ်ဒါเลี้ยงได้ဆိုရင်เนาะနှစ်သိန်းပါပဲရှင့်ငွေတယ်ဟမ်းမိတ်ထေတော့မဟုတ်ဘူးเนาะတူကယူရီးယားဖရိန်နဲ့ဘရက်ကျိုးယူရီးယားဖရိန်နဲ့ဘရက်ကျိုးဒါလေးကြိုက်တဲ့ဆိုလို့ရှင်နှစ်သိန်းပါပဲရှင့်တူယူယူတူเนาะတူသိန်းလေးနဲ့ပဲယူပါမမတို့ရေနှစ်သိန်းယူယူနှစ်သိန်းလေးရှင့်နှစ်သိန်းယူတယ်ပြောင်းမဆိုမမဟုတ်ကဲ့အရန်လာတော့လေကျေးဇူးများကြီးတင်ပါတယ်เนาะမမနိုင်ရေရနိုင်တို့တူပါပဲရှင့်ဒီထက်မကဖုတ်တဲ့ရနိုင်လေဝင်ရောက်လာပါသေးရှင့်ကလေးလက်စလေးပြပေးလိုက်အောင်မြစိမ်းလေးဒီမြစိမ်းလေးကဘလောက်ရောင်းပေးမှလဲမိုးကုံမြတာအောက်ဆိုင်လေးတခွင်းကို2တောင်းတခွင်းကို2တောင်း5ခွင်းလို့9တောင်းရောင်းလိုက်တော့တခွင်းကို2တောင်း5ခွင်းလို့9တောင်းမှရင်မိုးကုံမြတာအောက်ဆိုင်နော်မိုးကုံမြတာအောက်ဆိုင်လေးပါရှင့်မိုးကုံမြတာအောက်ဆိုင်လေးပါဒါလေးကြိုက်တဲ့ဆိုလို့ရှင့်တခွင်းကို2တောင်းပါပဲရှင့်2တောင်းယူယူ2တောင်းပါမမတို့တူယူအဲ့လိုပုံကြိုက်တယ်တဲ့မမဟုတ်ကဲ့ရှင့်မမအော်အဲ့လိုပုံဟုတ်တယ်မမကဘရက်ကျိုးလေးတွေကြိုက်တာဘရက်ကျိုးလေးတွေမမပြပေးမယ်ကြောင်ကောင်းတဲ့ဘရက်ကြိုးလေးတွေပြပေးမယ်ရှိသေးတယ်ဒါလေးကြိုက်တဲ့ဆိုရင်2000နဲ့ပဲယူပါနော်ယူ2နဲ့ရှင်းဟုတ်ဟုတ်
ดูอยู่ดูเลยป่ะมาเรียดูตั้งลิ้นได้ไปอยู่อ่ะเนาะแต่ซ้องก็ตะวิ้งก็หนึ่งตั้งโมกุ้งย่าแต่เอาใส่ลิ้นป่ะเช่นหนึ่งตั้งอยู่หนึ่งตั้งลิ้นป่ะเนาะแล้วตั้งลิ้นอะไรดูช่อลิ้นป่ะเอาไหมแล้วตั้งลิ้นอะไรดูช่อลิ้นป่ะเอาไหมเช่นตั้งลิ้นก็หนึ่งตั้งมาไหมเนาะมาเรียหนึ่งตั้งอยู่หนึ่งตั้งมาแล้วเก่าเลยยอมหมดแล้วมาเชียร์ก็ดีแล้วเก่าเลยเลยชีเดียร์ขานะซีเลยถ้าเลี้ยขานะซีเลี้ยเช่า
ဘောကြောက်အသားပေးလေးပါရှင်ကြောက်အသားပေးလေးပါဒါလေးတိုက်တဲ့ဆိုလို့ရှိရင်6000နဲ့ပဲယူပါရှင်6ယူ6ပါเนาะတိတိတခြားလေးလှုပ်ထားပြီးတယ်ကြောက်ရည်လေးကခါးနဲ့စည်းရည်ကြောက်တောင်းပွင့်ပွင့်လေးနဲ့ဒါလေးကတော့6000ပါပဲเนาะမမတို့ရေ6000ယူ6000ရှင်6000လေးနဲ့ပဲယူပါ6ယူယူ6ပါ6000ယူယူ6000ဒီကားနဲ့ပတ်ခင်းကဘူးလားမထိုက်ပါဘောဟုတ်ပါဘူးမိပြီးခိုင်းဖို့ပေးနေဒါလေးဘယ်လိုရောက်ပြီလဲမထိုက်ခါးနဲ့ပန်းခင်းရင်အရန်လာတော့လေဒါကနှစင်းကဟောနှစွဲက50နှစွဲနောက်ဘက်ကမူလီရင်တော့သူကနောက်ဘက်ကမူလီဒါကလေမအနောက်မှာတုတ်ထားလို့နော်ဒါကနောက်မှာတုတ်ထားလို့ဟိုးလေမထိုက်ဘလောက်လေခါးနဲ့ပန်းခရံလေး4သိန်းမလောက်ပါနဲ့မထိုက်ရေဒါလေးကလေညီမလေးရတာလေ2သိန်းရောက်ပဲကြိုက်တော့ခါးနဲ့ပန်းခရံတပည့်တော်တကရဆိုင်လေးနေနော်ခါးနဲ့ပန်းခရံကြောက်အသားပေးလေးဒါလေးကလေမထိုက်18လောက်ချလိုက်လေ3သိန်း900လောက်မမကက2သိန်းပြည်လာရချင်လားညီမလေး3သိန်း900ပဲကြိုက်တာဒါလေးကြိုက်တဲ့ဆိုရင်မောက်ရေယူ3သိန်း900ပါပဲရှင်စက်ခွန်ယူယူစက်ခွန်ပါနော်သူကတော့ကြောက်အသားပေးယူယူရှင်တပွင့်ကိုတကရက်ဆိုင်လေးထည့်ထားပေးပါတယ်နော်တပွင့်ကိုတကရက်ဆိုင်လေးပါဟဲ့ယူယူကလေးပဲဒါလေးကြိုက်တဲ့ဆိုရင်6000အပေါ့3သိန်း900ယူ7မောက်ရေခါးနဲ့ပန်ခရံခါးနဲ့ပန်ခရံလေး3သိန်း900နဲ့ပဲယူပါနော်စက်ခွန်ယူယူစက်ခွန်ပါရှင်ယူ7လေးပါမမတို့ရေ7ယူယူ7ပါရှင်ဒါလေးကြိုက်တဲ့ဆို3သိန်း900လေးနဲ့ပဲယူပါမမတို့ရေယူ7ပါရှင်ခါးနဲ့ပန်ခရံကားနဲ့ပန်းခရံအရန်လာတော်လေးဘရက်ကျိုးလေးပါရှိဘရက်ကျိုးလေးပါနော်3သိန်း900ပါဒီဘရက်ကိုကြိုက်တယ်ခဏလေးနော်ဒါလေးဘလောက်လဲခါရေ3သိန်း3သိန်းခွဲလောက်ပါနဲ့သူကကြောက်လေဗာလဲပလဲဘရက်ကလေးနော်ယိုးရီးယားထဲနဲ့အရန်လာတော်လေးအထည့်လေးက3သိန်းခွဲလောက်ပါနဲ့ဒါလေးကလေခိုင်းသိန်းအယူဆက်ခွန်လဲလက်ဆောင်ပေးအောင်နဲ့ယူဆက်ခွန်နဲ့ခိုင်းမကွာမထိုက်ပါလေပေးလက်ဆောင်ပေးမယ်အဆောင်ထိုက်ပေးမယ်ယူဆက်ကိုမမဒါလေးထည့်ပေးလိုက်မယ်ကျေးဇူးများကြီးတင်ပါတယ်ကြီးစားဟာလာအဲကျေးဇူးများကြီးတင်ပါတယ်မမရေယန္နာရေတို့ပါရေပါပါစေရှင်ဒီထက်မကအဖို့တဲ့ယန္နာရေလည်းဝင်ရောက်လာပါစေရှင်ကဲလက်ဆောင်လေးထည့်ပေးရနော်မမကျေးဇူးများကြီးတင်ပါတယ်နော်မမရေဒါလေးရနေခိုင်းတင်ရောက်ဘလာရောက်ပြပါလေ1 2 3 4 5 6 9 10 9ခု9ပင်ပါတယ်7တန်းဒါလေးရတယ်ချက်ခုနတောင်းအမေဆရာကြီးကိုကြွအေးဒါလေးမမခုနတောင်းနဲ့ပဲယူယူ7 3 2 3 4 5 6 9 10 9 10တောင်းမရအောင်ခုနတောင်းမမယူ7နဲ့မ7ယူယူ7မမဒါလေးခုနတောင်းနဲ့ပဲယူပေးပါခုနတောင်းနဲ့ယူပါရှင်မယူ7ကျေးဇူးများတင်ပါတယ်မမရေယန္နာရေတို့ပါရေပါပါစေရှင်ဒီထက်မကဖို့တဲ့ယန္နာရေလည်းဝင်ရောက်လာပါစေအော်ပလဲလက်ကောက်လျော်ရှိရလားပလဲလက်ကောက်လည်းဒီဆို3000ယူ3 9 9 9 3ယူ3မမတို့ရေဒါလေးတိုက်တက်ဆိုရင်3000နဲ့ပဲယူပါတကွင်းနဲ့ဆို3000ဝင်လုံးနဲ့ဒီဆိုတကွင်းကို3000ရောင်းပေးတကွင်းကို3000 3ယူယူ3မမတို့ရေ3000ယူယူ3000ရှင်3000ယူယူ3000မှာဒါလေးတိုက်တက်ဆိုရင်မမတို့ရေ3000နဲ့ပဲယူပါနော်ပလဲလက်ကောက်လေးတွေယူ7 cream color လေးတွေနဲ့လာမယ်ရှင်ခရင်ကာလာလေးတွေနဲ့ပါလာလေးတိုက်တဲ့ဆိုရင်3000 3000တကွင်းယူတယ်ဟုတ်ကဲ့ရှင်မမကျေးဇူးများတင်ပါတယ်ယန္တနာရီတို့ပါရပါပါစေရှင်ဒီထက်မကဘူးတဲ့ယန္တနာရီလည်းဝင်ရောက်ပါပါစေရှင်ဘူးကငါဟာလေဘူးကောလေဒီဟာလေးပြပြောင်းမယ်ကိုမမအရန်လာတော်ဘရဲ့ကျိုးလေးပါရှင်အရန်လာတော်လေးနော်မမတို့ဒီမှာပြောင်းကောင်းစင်းလေးပြောင်းကောင်းစင်းလေးပါသူအကျော်လေးယူရီးယားဖရိန်နဲ့လက်ဖရိန်နဲ့ပေါ့နော်လက်ဖရိန်နဲ့ဟမ်းမိတ်ပေါ့ယူရီးယားဟမ်းမိတ်ထဲပေါ့နော်ယူရီးယားဟမ်းမိတ်ထဲဒါလေးကလေမထိုက်ရလေးဘလားရောက်ပြီမလဲဘရက်ကျိုးလေးအားလေးဆယ်တင်းကလုတ်ပါနဲ့မထိုက်ရေပြောင်းကောင်းစင်းဘရက်ကျိုးအရန်လာတော့ယူရီးယားဖရိန်နဲ့နော်ကြောက်ပြုတ်မှလည်းမကြောက်ရဒီမှာနတ်ဆွဲကလည်းချင်းနဲ့ဆွဲဒါလေးကလေမထိုက်တန်တန်လေးချမလီရဒါလေးခုနတည့်ရောက်ပဲကြိုက်တာအားအများကြီးမလားဟုတ်တယ်အားလေး၅သိန်းရောက်ပြီ
ยาเต็มเลยสิเว้ยเจ้าละงาเต็มตาลิงงาเต็มเนี่ยอยู่อะมารุยเปียงกองเต็มเลยตัวเจ้าเลยนับวิ่งโอ้ตะกระไซเลสเก้าเก้าเลยที่มันหนักแดงตัวเลยเลสเก้าเก้าเลยหนักแดงตัวเลยว่าเช่นเก้าเก้าเลยหนักแดงยาวไปเลยบ้านไทยตาลิงงาเต็มตาลิงงาเต็มเนาะยาวไปเลยบ้านไทยไอ้ยันหน้าตัวเลยมารุยเปียงกองเต็มไปเยอะจูฮิโรมิโอยาโบสวมเลยมารุยฮิโรฮาลีเนี่ยแต่เมียไม่ชิวเช่น ไอ้เมียไม่ชิวจะขาดจะขาดจะยันพายยันขามาที่มาเนาะตาลีดีใจเดือดสวยมารุยงาเต็งเนี่ยเว้ยอยู่บ้านเช่นเปียงกองเต็งไปเยอะจูบ้าอยู่ดีอะฮะไม่เทปอนเนาะอยู่ดีอะฮะไม่เทปไปเยอะจูดีไอ้ยันหน้าตัวเลยนี่มาแล้วเก้าเก้าเลยหนักแดงตัวเลยบ้านเช่นหนักแดงตัวเลยบ้านไปเยอะจูดีเชลสุกเลยเชลสุกเลยตาลีใจเดือดสวยงาเต็งเนี่ยเว้ยอยู่บ้านเช่นอยู่งาเต็งมาเนาะมารุยจะมาเจ้าตาลงว่า ตั้งลีดีแบบมาเส้นตั้งลีดีแบบเทตาเปียโนลงมาคาราซาลีลงมาปุ่นปุ่นเลยคาราซาปุ่นปุ่นเลยแบบมารุยยันหน้าตอนนี้แบบเช่นนาฬิกาเราหาเต็งมาเว้ยเนาะอยู่หาเต็งเลยแบบเช่นพายอยู่ไฟป่าหาเต็งอยู่อยู่มาตอนนี้นั่นเส้นอะไรสู้โอ้มาเลยมาแล้วมาเลยดินนี่ตรงเลยงาชาวกรุงเทพฯดูไฟเราย้อมเลยดูน่าตั้งเว้ยอยู่ดูไฟน่าเส้นงาอยู่อยู่น่าเส้นงาป่ะแต่นี่ย้อมไปอะไรป่ะมันเดี๋ยวไม่ดีแต่คู่แบบย้อมไม่ดีแต่คู่แบ
Tali kita so malu ini nampak mana ibu asyik jujur kau apa? Ia cuma mula mula pelan. Ngasih nasi nampai kah muli ini nasi. Nampai lagi kah muli ini lewa me. Tali kita so ini nampak mana ibu asyik no jujur kau lagi apa? Besi malu ye. Nampai yo nasi ngapa sih? Nasi ngapa yo yo nasi ngapa lagi apa? Tunggu ngapa? Tunggu ngapa? Mama pergi yang apa lagi? Mama jujur kau. Oh, tali apa? Jujur kau. Mama seni ada jujur kau no. Cuma cikunya itu malu sih. Mama ye. Yang naik jujur kau apa aja sih? Di tempat kau pura yang naik le, orang yang apa aja sih? Di kerajaan Julia, okay. Bangkai yang ni. Jom mah di sot aku di tukar nak apa buat memeh. Tali kai, kahne bangkai dua kerajaan Julia nama Julia Frey ni. Tali pernah lekai yang bimale. Kahne bangkai yang ni ayah nak dua kerajaan si. Kerajaan kelak dia kahne bangkai yang no. Kelak dia kita nanti yang bimale ledeh nak cakap lekai. Yule ting kahne bangkai ni no maru ye. Kahne bangkai yang macam Julia Frey ni lini apa? Tali cakap soal ledeh ni baru macam four you you four. Kerajaan no kerajaan macam kerajaan apa? Tali cakap soal maru ye ledeh. มาเลยพยายามอุทธรณ์ช่วยแบบนั้นเลยฮัลโหลแต่เลี้ยงได้ส่วนเลี้ยงได้เนี่ยแบบอยู่บ้านมารู้ยี่ยูริอาฟรีเนี่ยลีเนี่ยเนาะเจ้าตาเป็นยูยูชิกระไรเช่นเดียบาร์เนี่ยมารู้ยี่ขานะบังเขียนมาชิขานะบังเขียนมาเนาะแต่เลี้ยงได้ส่วนเลี้ยงได้เนี่ยแบบอยู่บ้านเช่นยูเลี้ยงได้มาฟูยูยูฟูเลี้ยงได้ยูยูเลี้ยงได้ดีขยันจะเปียเลยอ๋อเจ้าตาเป็นเลยมาไรแต่ตอนนี้ช้าแต่เราไม่มาเลยมาไรเอ้ยแต่เลี้ยงได้ช้า มาเรียนเลยนั่นเองมาช่วยอันนั่นเองคำก็เลยแต่ตั้งว่าเราอยากไปเรียนมาเลยโอ้แต่เลยแต่ตั้งว่าเจ้าก็จะไม่หงุดหงิดอะไรใส่เลยเนาะมาเรียนนี่ตรงเลยงาชาวคงชีโก้เสร็จแต่ตั้งเนี่ยแต่ตั้งเสร็จเลยสังอาเสร็จชาวสังคงเสร็จสกุลนั่นเสร็จนี่เด่นนี่นี่นี่โตก็เลยใส่เลยใส่เดี๋ยวมาชิมเนาะมาเราได้สมกาวมาเรียนได้ชอบประทาระปูมาเวชิมามาถ้าเลยจะส่วนแต่ตั้งว่าเนี่ยอยู่ว่าเช่นอยู่ว่าไฟบาไปเยอะจู่มาโยโย่กันเลย ไปยังโจ้ก็โยโย่กันเลยแต่เลี้ยงจะส่วนแต่ตั้งว่าแบบเช่นมารุยสังอาอยู่สังอาเนาะแต่ตั้งว่านี่เนี่ยแบบอยู่บ้านโยรียาฟรีนี่เลยแบบเช่นโยรียาฟรีนี่เลยเนาะมารุยยันน่าตอนเลยพักพักอันขยันด้วยพักอันขยันด้วยตอนนี้ก็รอดเลยแต่ตั้งว่าแบบเช่นสังอาอยู่สังอาแบบมารุยแต่ตั้งว่าเนี่ยแบบอยู่บ้านเช่นที่ขยันที่ละสุก้าที่นักวิ่งอ๋อ ไม่ได้ละแต่กูงงจะตั้งมาค่ะที่สุดอยู่วันตั้งมาเลยจะตั้งในแบบอยู่บ้านเช่นวันอยู่วันมาเชื่อชูมาไม่ได้ไม่เป็นไรเลยเนาะพันตัวเราในยูริยาเทนี่เนี่ยเช่นเชื่อชูเป็นแล้วไม่เป็นไรเลยบ้านเช่นทะเลใจจะสวยมาเลยจะตั้งในแบบอยู่บ้านเช่นวันอยู่วันวันอยู่วันมาเลยวันตั้งในแบบเช่นวันตั้งในแบบอยู่บ้านเนาะแต่กูจะตั้งมาแต่ตั้งอยู่อยู่จะตั้งมามาดูยี่จะตั้งในแบบอยู่บ้านเช่นมาตอนนี้บ้านอะไรมาดาสารมาบ้าน ยี่ชั่วโมงไม่ได้ไม่เป็นไรเนาะแต่คุยงูจะตามที่ต้องได้ไปยังจุยเป็นไรเอามาเลยขายโอ้แล้วมาละไอ้เบี้ยต้องได้จุนอ๋อห้างเจ๊งอะไรหนักแน่นตัวที่ฮาเลียจะต่อลีลาเนาะที่ไปยังจุ่มไม่เด็ดที่ไปยังไปมาเลยขายแต่ตอนนี้เปล่าช่างได้เปล่าช่างได้เสียเต็มแล้วบ้านนี้ที่นี่ต้องนั่งตอนฮาเลียอะไรมาเลยหาเตียงไปจ้ะ
Ngateng ya, dobi ura, tak kena sayi ni. Dikuai. Tak kena kuai lah. Daya dong tu ni sikit lah. Oh mana, kena ceng daya tu apa lah? Daya kena ceng ah, daya ni sikit lah. Daya dong tu. Daya dong tu sih, daya lezat apa lor? Daya lezat. Lezat cha lai lor. Lezat. Tangan kaya sih mana, dong tu jo. Tong teh bayar jo, hanya ingat nak dah doa, dah lihat dia solusi, lihat ini bayar juga sih. So you you for, yeah. Oh, ada di kenal ni ya. Dah lihat dia soye, mama roye, lihat ini bayar juga sih, you lihat ini mama no, pakai kaya sih, tong teh jo, boleh ten teh sih dia bayar jo, mama roye korai mana way om la no, way yang mana law mana mama roye bayar jo ni sih. Paya juli bah, na lihat dia solusi. Ye tong lihat ni bah, juga sih. You four bah, bah sih. Four you you four, malu. Kaya sih, paya jual bah sih. Lihat you you lihat mana malu ye. Lihat you you lihat mana sih. Lihat ni ni bah, juga no malu ye. Lihat mana bah sih. Kali ni tu lihat mana. Isu yang mana? Lakau di kau lo. Kau. Ijar ni dia ni mana? Mana? Di hari ni awak mesti beli ni, lalai tau, suyang ni deh, suyang ni deh, belu dong lalai le, beli ni deh. Nasi ni mah, cili dah ni awal ni, ini dua lah, no, nasi ni, ini deh, sih malu beli ni deh. Tapi belah le mesti ye. Tapi aku, datang yang lain dah, bapak orang ni, dia cili aw. Cha, tapi aku datang, cili aw, cili aw, jangan jangan orang tin ni dong le, ah, cha aku ah dong, lo deh. Chao ku ku ngā tāng māru yī yī chū māng wī lēng wī bā lē nō yī chū bā lēng wī bā lē bā shī Chao ku lō ngō yū mē sō yī ngā tāng nē bē yū bā māru yī yū ngā tāng mā tā ku jīn yū yī tā tāng tā tāng tā ku jīn yū yī tā tāng tā tāng nō māru yī wān tāng mā bē shī wān yū yū wān mā tā ku jīn yū yī tā tāng ngā chao ku lō ngō ngā tāng māru yī chao ku lō ngō mā ngā tāng nē nō āyān tā nō tī sā lā Saya siang ba, dah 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 bayar hari ya tu dua lembu, nanti lah. Di bayar juli bayar bilang macam yang awak ni bayar juli, tapi macam jual macam apa? Di bayar awak ni bayar juli ya, awak lah yang bimana dua yuria friend ni ni nasi, tapi orang nak korang sayi ni ba, tapi orang. Ah. Berang bayar barang jauh bayar ni, tapi jangan lah orang. Yang awak ni bayar juli. วันที่ว่ายูเรียฟรีเนี่ยลีเนี่ยใช่ยูเรียฟรีเนี่ยลีเนี่ยบาร์ทาริจิตเดสโซยมาเอาตันตันลีเนี่ยชาเลยดอกทาริจิตนัดเต็งเว้ยยูทูไฟนัดสังอายูยูนัดสังอามาเรียบยังห้องนี้พี่จะจูเรียนนัดเต็งเว้ยเนี่ยเว้ยยูบาร์ใช่ยูทูไฟเลยบาร์ยูเรียฟรีเนี่ยลีเนี่ยน้องมาเรียสุขันช่วยสุขันจันทร์ขันเดลีบาร์ใช่ทาริการันนัดเต็งเว้ยบาร์มาเรียยูทูไฟบาร์ใช่นัดสังอายูยูนัดสังอาบาร์มาเรียทาริการันนัดเต็งเว้ยลีเนี่ยเว้ยยูบาร์ใ
Di pelajaran dia mahal lagi hari mana. Tadi cakap dia soal nanti yang mana juga no YouTube file pasi. Nasi ngah yo yo nasi ngah bah mama roye. Tadi kalau tu file ini ada juga pasi. Selain itu nasi muda ini dia apa? Siapa ni ya? Kita nak buat apa ni? Siapa yang tahu lah? โอ้สลิงอยู่เลยตัวเมียสีปงสันนี่เนาะแล้วรีบเล่าเลยดูด่านเมียโม่เนี่ยเจ้าสิเนี่ยแต่รีบเล่าเลยมาค่ะตัวสลิงอยู่เขาเนี่ยสวยเนาะดูเลยอะแต่ตอนนี้ชาสลิงอยู่เลยวันฟ้ายาวไปไล่ดอกแต่ตัวจ้าเราเลยมองกูว่าที่เจ้าเลยไม่รู้เลยสีได้บ่เนาะกับยาสันเลยอะมาเปลี่ยนแต่บูอารมณ์อยู่เพียงนี้อะ เออชัวร์เลยโอ้ทำไมอันนี้ไปเราดูเลยนะไอ้บอลน้าจ้าจ้าอะไรเราหนังเวียนมาโชว์ก่อนเนาะกูว่าอารมณ์อยู่แต่เต้นเว้ยที่เล็กขึ้นมาเป็นแต่เต้นเว้ยอยู่ตอนวีดีเลยที่สุดยอดที่มาเลยชิ้นที่เล็กยันนายดูไปเพราะว่าดิฉันดีทำมาเก่าผู้ใดใดแล้วยังลาวาดิฉันที่เล็กแต่แกแต่ไหนละข่าวไหมชิ้นอะโอเคแต่เล็กที่เล็กแต่เล็กที่แกแต่ไหนละข่าวไหมชิ้นที่เอ๊ะละข่าวไหมชิ้นที่เล็ก
Di blue tu balai di lihat mana main ni, no. Dalih kan di lihat dalih kan nanti sih, mui dah hamai teli bah di lihat. Dalih dah jadi soalnya nanti ni baju bah, no. Tua orang mui dah hamai teli bah sih. Nampak mui dah hamai teli bah di lihat. Jangan kah ni, no. Cui teli bah mui ada sih. Dalih jadi jadi soalnya nanti mah bah, no. Tu yo yo tu li bah sih. Nanti yo yo nanti mah. Nanti yo yo nanti sih. Dalih jadi jadi soalnya mah bah, nanti ni ni baju bah, no. ตาลีแล้วข้าวตาตาไปยังทำปีอ่ะเนาะแล้วข้าวตาไปยังแล้วก็เลยเชิญตัวลูกเชิญตาลีก็เลยสังอาก็เลยเชิญนักแสดงวิ่งเชิญตัวตอนไม่เชิญตัวช่วงชูเลยดีมั้ยเนาะช่วงชูอะไรตาลีจะเชิญนักแสดงนี่เนี่ยไปอยู่ว่าเชิญอยู่ดูเลยแบบเนาะวิ่งเรื่องห้ามไม่เทเลยยังมาวิ่งเรื่องห้ามไม่เทว่าเป็นเลสเวดี้จี้อะไรติดกันอะไรเชิญชูอะไรมาคนนั้นอ่ะอ๋อจะต้องนั่งอย่างอะไรเชิญดูว่าคุณมาสเวดี้เลยแบบมาเย่ตุลีอะไรสเวดี้เลยแบบเช
Si no suai di dari tadah ni cahal le. Si no suai di le dari ya si dua mian mama ye dari ya dia le si no suai di yang ni biar dari ya dua fa yang biar le na tangwe. Tangan teh bos ini cila la dari yang biar na no beli le bahsi beli le bahsi si no suai di dua tang le bahsi dari cakap solo si bi le or dari si de le dari kerja cakap tu yuri ya mana yuri dua fa bahsi. Nasang ayo yuri nasang apa mama ro ye dari cakap zon na tangwe ni ni biar bahsi yuri dua fa mana. Si cuma mui le mui beli. ये छो बल्ले मुझे बल्ले बाँचे ये छो बल्ले मुझे बल्ले ली बाँ लाली का रो दूसरा ही बाँचे लाली प्यार में लाली सही में लाली ताँ मूसा नहीं ना नक्के बल्ले बल्ले तू आज रो वाले नज़े बंचो तू नक्के हाँ ओ हो गए शिया बल्ले Yang makan dah, pernah kerja tunggu apa le? Musa ni nak ke bangsu tu nak ke bawa nak tua air le? Wah le, cici cici. Ali pernah lekai? Tak kerja pernah lekai? Tak kerja kau tunggu apa le? Tua ni mah Musa ni seni nak ke no? Musa ni seni mah seni lu berpun Ali ya kau mah le? Seni tak kau mah macam tu berada lekai lekai? Tengok yang berada di luar apa? Sangat yo yo sangat, kain pisah pisah macam cahu, tunggu macam siu, siang dah le. Tetengwe, you want fight pasi mama roye, mama ini kan mama nila le, aje ni kan piara ni nila le so cega le. Shop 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 ini la le, mama ala le yang tak doa bishen. Mama ini, mama ini men, kau ni apa piara hal le, si lo mama di ala le yang tak doa bishen, mama ini yang tak doa bishen. Eh, kau ni piara ni la. Nanti tak cium le. Tali cek deh soi, mama roi. Tali cek deh soi. Tengok ni juga no. Musa naik sei. Musa naik sei nak apa sih? Musa naik sei nak no. Tulia nampai kah muli ini ni dah macam sih. Nyamang hui deh, hampir terbaik sih. Nyamang hui deh, hampir terbaik. Tatalong hui luya deh. Tatalong mizah hui luya balai. Tali cek deh soi. Wanfai ni juga no. Sangat yo yo sangat sih. Sangat yo yo sangat apa? Mama roi. Tali cek deh soi sih. Tengok ni juga sih. Yo wanfai ni apa sih? Kanan lo jauh siapa mah di sora lip lah yang bermalay kanan sih le di sora datang ni cara dah leda yang beran no demi orang leda yang berapa four you you four bah maru ye nak leda jadi so leda you you leda sih leda ni berjuang no sih okay tapi kalau leda maru leda no tuan long choli bah long choli sih leda you you leda oh malay leda you you leda bla Lihat yo yo lihat ni bang malu ye lihat ni bang juga sih UFO baru bang ni lihat yo yo ni kau mau malu ye lihat ni bang juga sih bawa bang ni sih bawa ni yang sih bawa ni lo bawa ni mah bawa ni bawa ni mah bawa ni cuma ti ni le tengah yang bawa ni le ni la la suku le perancang ni yang si la le mui ni le oh Mama, hello, mama, hello, let's go, let's go, jadi malay, orang kat kain bimbing, kau ni mah jauh siapa? Peramian ni apa? Peramian ni apa malay, mama, hola, aso, yang lagi orang, mama, peramian ni apa bosi deh, ni lah, let's go, orang jadi malay, kau ni orang terlalu kain bimbing, si dia dalam tu dah, ayeh, tadi dah macam jadi malay, jangan jauh bimbing, mama, no, mama,
ยังเบี้ยวไปแม่น้องมาไหมเอ๋ยปลาเนื้อเราอยากไปทะเลดีอ่ะที่ปลาเนื้อตั้งเว้นเนี่ยขายเอ๋ยถุงเงินปลาอย่างไปมาเลยตู้ไฟก็ใช้ไรด้วยเนาะน่าตั้งเว้ยเด็กวิ่งคนน่าตั้งเว้ยมาเราเยอะแค่ไหนเว้ยอันนี้เยอะใช่อันนี้เยอะมอกงนี่ sorry มอกงตัวว่าปลาเนื้อปะมอกงตัวว่าปลาเนื้อลิชินาลิชเจ็ดเดอร์โซลูชันมามาเราเอ๋ยน่าตั้งเว้ยเนี่ยอยู่ว่าใช่อยู่ตู้ไฟปะแล้วตั้งเลยเดี๋ยวชอบปะปะดีเลยใช่น่าสั่งอายุอยู่น่าสั่งอาชีพตาลี่ใจเดือดส่วนน่ะตั้งวันเนี่ยอยู่บ้านเราเยอะแค่เนี่ยเวมารู้ช่วยขยิงวิขยิบบ้านเราดูเลยอ่ะเราช่วยขยิงวิขยิบตะกุ้งหัวตะกระดอบามีตะกุ้งหัวว่าตะกุ้งเดียดเลสุตะกุ้งหัวตะกระใส่ดอบามีน้องมาเราตาลี่ใจเดือดส่วนลุ่ยตอนน่ะตั้งวันยูทูบไฟป่าชิน่ะสั่งอายุอยู่น่ะสั่งอาบ้าพนักงานเนี่ยส่วนเลยเราจำเลยเลยอ๋อแม่มาพนักงานเนี่ยจะยิ้มอะไรมาพิจารณาเดี๋ยวจะเจ้าใหญ่บ่มุดีมาจิ้มอะไรเจ้าจีบีมาเสียเพียบเป็นน้องมาเจ้าจีบีมาเสียเพียบเป็นเช่นมาพิจารณาส่วนเลยเช่นว่าเลยเจ้าไม่เชื่อเดี๋ยวส่วนมาเลยเสียเพียบเป็นรัวเลยไม่ยาลุน้องมาเกิดอะไรกันที่วิ่งคนน่ะตั้งเว็บป่าชิยูทูบไฟเลยป่าเวชินทีฮาลิงาเบรมยาวเลยมาก้าจารอนีลาเรทเฮทับีอาทาลิกาตัดเตยชูตัดเตยมาเมาเรเบรมยาก้าเล็กเลยป่าเมนอเลลองซีเลลองซีตะกระนักกระตงเล็กเลยนีลาการนับเป็นหัวตงกระป่าเวชคนนักกระทาลิกาจะเดือดส่วนมาเมาเรตัดเตยเนี่ยเวอยู่ว่าเช่นโมกงนีลาเย่โมกงเบรมยาลีเย่บ้านอโมกงตัวบ่าวเบรมยาเปล่าเปย์เลยด้วยชีเดล่าเช่นอยู่เช่นอะไรเปล่าเปย์ดิฉันจะไม่ชอบไปค่ะแล้วมาชีดีเลยมาเย็บยาเป็นแม่น้องยาเป็นจีเมชินมาเย็บยาเป็นบ้าเมย์ถ้าลิขิตจะส่งมาตัดเต็งเนี่ยเวอยู่บ้านเชียวอยู่วันมาเวอเชียววันอยู่อยู่วันน้องทุกคนเราอยู่เรียนฟรีเนี่ยบ้านเชียวอยู่เรียนฟรีเนี่ยเลยบ้านเราเลิกการตัดเต็งมาเวอเชียวมาเรียนโมกงนี่ด้านเนี่ยเพื่อนยาดีบ้านเวอเชียวงานงานทับเรียนเลยเชียวยาเลี้ยงโอเคบอกใครเราพี่หนึ่งมาไทยที่ขานะบางแค่รีบลายยาวไม่มาแล้วเลยมาขานะรีบหมดเลยชะตาปีอ่ะตาลิตันตันนี่ยาวไปเลยหนอมท่าตาลิตันตันนี่ชาตาลิตเต็งยาวไปแล้วตเต็งอยู่ตเต็งมามาด้วยตาลิใจเด็ดสอยวันอยู่อยู่วันโมกุตัวจ้าเลยอุรังจ้าขานะบางแค่ยังบ่หนอขานะบางแค่ยังมาตาลิใจเด็ดสูรุ่งสีตเต็งเนี่ยเวอยู่ว่าสิตัวจ้าตาปีโยโย่สิสิเลยเจ้าตาปีโยโย่อเมริดิปิสิเลยเรียกจะเทตาปีมาด้วยมาหนอยี่ปีสี่เลยเดียร์ถ้าเทียบยังยังแล้วเหมือนตอนนี้เนาะมาเราเพียวยัดได้ยังสามร้อยหกสิบแต่เรื่องจะส่วนตัดเต็งเนี่ยเวียอยู่บ้านมาเราเองวันอยู่อยู่วันเช่นวันอยู่อยู่วันวันเต็งเนี่ยอยู่บ้านเนาะอยู่ที่อาฟรีเนี่ยเลยบ้านตัวนายปงแล้วเก่าเลยนายปงแล้วเก่าเลยบ้านแล้วเรื่องเราวันเต็งมาเวียเช่นอยู่วันเต็งมาเวียเนาะมาเราตัดเต็งอยู่อยู่ตัดเต็งขานะบังคียังมาขานะปังแค่เลยตัดเต็งเนี่ยอยู่บ้านเช่นมาขนาดนี้สาวเมย์เนาะกงเนี่ยพอมาได้อยู่เป็นนี่เลยเนาะถ้าเรียกใครบอกมาไทยไปเลยยังไม่มาเลยอะไรนี่มูนี่นี่ลาลีเหรออาฟริกาเลยเหรอยาลีเหรออาฟริกาเลยเป็นนักวิ่งคนหน้าตาเวล่ะนักวิ่งคนหน้าตาเวนักวิ่งคนหน้าตาเวยังไปเลยยาเซนลีเหรออาฟริกาเลยเหรอโอ้บ่าวยาเซนลีเหรอมูนี่ลีเหรอแต่ก็มูนี่ลีเหรออาฟริกาเลยเหรอลุงโยเลยถ้าเรียกใจเดือดสวยมามาดูเหรอตาตาเวนักวิ่งคนตาตาเวนักวิ่งคนหน้าตาเวน่ะอยู่บ้านเช่นตะกวินโอตะตางเวนะกวินโอนะตางเวบาละเลกก็925แท้ลีเนบาชิ925แท้ลีเนบามะมารุเยเปียๆแค่ๆลีเนเนาะมุนญีลียันน่ะตอลีเจ้าเยเจ้าตาลีกะโมโกเยลีไดเมเนาะมะมารุแค่นี่ล่ะเวละเลกได้เดซอยผันน้ํามาตาตะกวินโอ15บาชินะกวินโอนะตางเวดิอยู่บาตะกวินโอตะตางเวบาชิ15อยู่อยู่15บาเนาะ15อยู่อยู่15ชินตะตางคว้ยเนเวอยู่บาชิอะไรอย่างมาท่านตัวโยรียาเทลีเนี่ยเนาะแล้วใกล้เฉลีเนี่ยดูกาลาลีเนี่ยตะวิ่งออกมาไฟนักวิ่งออกหน้าตางเวละตะวิ่งออกตะตางเวนักวิ่งออกหน้าตางเวแกมาเราใจอยากกูอยู่แบบเช่นตะวิ่งจริงอยู่ตะตางเวมีอะไรนี่เนาะตุลีก็รอโมกุ้งมีอะไรถ่ายเอาใส่ลีบาเช่นโมกุ้งมีอะไรถ่ายเอาใส่ลีบาอะไรก็ตะวิ่งออกตะตางเวนักวิ่งออกหน้าตางเวบาแล้วใกล้นี่แหละตู้ช่อเลยยาบ่าวไหมตัวดูกาลาลีเนี่ยมาเรายันน่ะตัวลีตาลีใจจะส่งมาไฟเนี่ยไปอยู่แบบเช่นสังห์อยู่สังห์บ้าง
ဒီတစ်ခါပို့ဝယ်လိုက်တောင်းလေးပဲပို့ဝယ်ရမှာဒါတစ်ခါတော့ဟုတ်ပါဘူးဟုတ်ပါဘူးရပါတယ်ဒီတစ်ခါပို့ဝယ်လိုက်တောင်းလေးပဲပို့ဝယ်ရမှာဒါတစ်ခါတော့ဟုတ်ပါဘူးဟုတ်ပါဘူးရပါတယ်ဒီတစ်ခါပို့ဝယ်လိုက်တောင်းလေးပဲပို့ဝယ်ရမှာဒါတစ်ခါတော့ဟုတ်ပါဘူးဟုတ်ပါဘူးရပါတယ်ဒီတစ်ခါပို့ဝယ်လိုက်တောင်းလေးပဲပို့ဝယ်ရမှာဒါတစ်ခါတော့ဟုတ်ပါဘူးဟုတ်ပါဘ
ที่พี่น้องสิ่งนี้ทุกคนนั่นแหละพี่อาเป็นคนมาคุมมาดูที่พี่น้องสิ่งนี้เลยถ้าเรื่องที่จะส่งมามาดูนั่นตั้งเลยไปอยู่ว่าใช่ทุกคนนั่นแหละเดี๋ยวจะดูบ้าดูอยู่อยู่ดูน้องมาดูนั่นตั้งอยู่อยู่นั่นตั้งสิ่งนั่นตั้งอยู่อยู่นั่นตั้งมาแต่คุณคนนั่นตั้งเลยไปอยู่ว่ามาดูพี่น้องสิ่งนี้เลยเชื่อเลยน้องไปกันมูลีนี่ลาบามีสิ่งน้องไปเลิกกันมูลีเลยลาบามีอะไรกันนั่นตั้งมาไปน้องดูอยู่อยู่ดูบ้ามาเรื่อยดูตอนนี้เนี่ยอยู่บ้านเชียร์ยูริอาฟรีเนี่ยลีเนี่ยบ้าเราจะเลี้ยบวิววิมิงเลี้ยบวิวอายันเซนพี่ตัวเลยลีก็รอดหน้าตั้งมาเว้ยเนาะหน้าตั้งอยู่อยู่หน้าตั้งเลยบ้าไปเชียร์แกดีอ่ะพี่อ่ะดีอ่ะเลยถ้าลีก็เลยขยันสวยเลยถ้าลีก็จะส่งมาเรื่อยขยันสวยเลยกันหน้าตั้งอยู่ดูดูอยู่อยู่ดูบ้าลีก็รอดหน้าตั้งเลยเนี่ยไปอยู่บ้านเชียร์หน้าตั้งอยู่อยู่หน้าตั้งยูริอาฟรีเนี่ยยี่สุขันจีสุขันจันทร์ขันเนี่ยลีเนี่ยตาลีก็รอหน้าตั้งมาเว้ยเนาะหน้าตั้งอยู่อยู่หน้าตั้งสิดูอยู่อยู่ดูบ้ามาเรื่อยดูตั้งเลยเนี่ยไปอยู่บ้านสิดูตั้งอยู่อยู่ดูตั้งดูตั้งอยู่อยู่ดูตั้งเลยบ้ามาเรื่อยกูมาเรื่อยยิงดวงจ้าวีพาลีดีลูกเช่นนี้เลยยาเช่นนี้เลยมาเรื่อยมันชิ้นนี้เปล่าละบ้าเนาะมอนสเตอร์ปเลยขยันสวย6วินโง5ตองนี่เลย6วินแกมาเลย6วินโง5ตองได้ไปอยู่อ่ะเนาะขาน่ะปันขยันป่ามั้ยเปียงกองนี้ป่ามั้ยถ้าได้สวยเหมียวเลยถ้าได้สวยเหมียวถ้าได้สวยสิลาบีมะมาลาบีเนาะลาบีลาบีถ้าเลขมุนญีเลยขยันสวยลงจอตัวတော့ปเลยเลยเยชุบมามวยมวยปเลย5วินโง6วินโง5ตองပြောတာ6วินโง5ตองแก6วินโง5ตองได้ไปอยู่ป่ามะมาฤ5ตองอยู่อยู่5ตองสิตะกวินจิ้งหยวนตะตอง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 ตะกวินจิ้งหยวนตะตอง6กวินลุงโง5ตองหลอเซลี่เนี่ยยောင်းไปมั้ยมะมารุเยหลอเซลี่เนี่ยยောင်းไปป่ะมั้ยชิมาเล่ไตเตซวย5กวิน6กวินโง5ตองเนี่ยไปอยู่ป่ะเนาะ6อยู่อยู่6 5กวินโง6ตองมาแกเบยโจลีออส่งเลยตะเสร็จสาลงเลยตะเสร็จสาลงเลยบาตูก็เบยโจลีบาชินดาลีอ่ะเลยนี่อ๋ออันนี้ดีเลยนี่ที่สุดอะไรเป็นอะไรเอาไปมาเลยทำไมโอต้องได้นั่นรบานเนี่ยที่สุดเนี่ยถ้าลีกันนักเก็ตเลยโอแล้วสุดเลยแล้วก็ตะเสร็จสาลงเลยเนาะมะมาตะเสร็จสาลงนี่ดิซ้อเนี่ย1 2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 ปွင့်ปเลอปุเยก็25ปွင့်ป่าบาเลยชิ25ปွင့်มาดูว่าတော့ยูเรียเฟรมเนี่ยบาเยชูมามวยเนี่ยมวยเป็นคาลาก็တော့ครีมคาลาดิซ้อตะเมียวล่ะดิตะไถ2000ละยังไปไล่เลย2000ละไปไล่เลยดิเนี่ยแล้วก็ตะไถ2000แกดีไปเยโจลี้ไฉ่เตซวยแม่มารุเยตะไถ2000เนี่ยอยู่อ่ะเนาะเยชูมามวยเนี่ยมวยเปเล่ชิเยชูเปเล่มวยเปเล่บาเยชูเปเล่มวยเปเล่เล่บาชิดาเล่ก็တော့ตะไถ2000เนี่ยပဲอยู่ပါเนาะလက်ကောက်ရယ်နဂတ်လက်စွပ်ဖယက်โจลี้ရယ်ဒါလေးကတော့ตะไถ2000ပါပဲရှင် you want to ตะไถ2000อยู่ပါแม่มารุเยสนิทอยู่อยู่สนิทပါရှင်สนิทอยู่แล้วแม่นางဟုတ်ก็ရှင်แม่เยเจซูอายิตมาเลยแม่มายันนาเลยตู้ไปบ่ป่ะရှင်ดิแค่มากพูดได้ยันนาเลยဝင်ยောက်ละပါရှင်จูเลียฮันชิงลีเนี่ยนะซวยลีเยละสุลีเยบะเยจูลีเยนะกะลีเยตะเสร็จสาดาลีติโซบลาวเลยติตะเสร็จสาลงเลยอ่ะคุณดูไปลงบาเนี่ยติโซดาลีก็တော့ช่อไล่ละก็ไม่เข้ากูตัวฮันชิงลีฮันชิงลีสุดดาลีก็ติโซ1 2 3 4 5 6 7 8ติโซดาลีตะไถยังไปเลยตะไถดาลีใจจะสุดตะไถเนี่ยอยู่บามะมารุเยนะมาเนาะตั้วเลยมาครีมคาลาลีเนี่ยบาเนาะอလုံးผ่านเลยอ่ะญีญีเลยအလုံးဖန်ကညီညီလေးရှင်းတာလေးကတော့တသိမ်းပါပဲเนาะမမတို့ရေချိုးပလဲမွေးပလဲလေးပါခရင်ကာလာနဲ့လာပါမယ်1 you you 1 2 ကဒီအခန့်ကလေမမဒီအပြာကြီးခတ်ထားလို့เนาะအလင်းကနေနည်းတစ်မျိုးကြီးဖြစ်နေတာအပြာတစ်မျိုးကြီးဖြစ်နေတာเนาะဒီမှာလက်ပေါ်ဒီလိုဖယ်ပြလိုက်မယ်เนาะမမတို့ဒီမှာခရင်ကာလာလေးเนาะဒါလေးကတော့တသိမ်းပါပဲရှင်း1 you you 1မှာ
ตัดเต็งอยู่ตัดเต็งชิ้น ถ้าลีก็ตัดเต็งเนี่ยเว้ยอยู่บ้านเนาะวันเต็งลีบ้านเว้ยชิ้นตัวตัดเสร็จสารลงเลยที่โลหันเต็งลีเนี่ยหันเต็งลีเนี่ยนัดสวยลีเอไปยาโจลีเอถ้าลีก็ตัดเต็งมาเว้ยชิ้นวันอยู่อยู่วันมาเนาะอยู่ตัดเต็งมามามาดูเอตัดเต็งอยู่อยู่ตัดเต็งลีบ้านเว้ยชิ้นถ้าลีก็จะโซตัดเต็งลีเนี่ยเว้ยอยู่บ้านชิ้นตัดเต็งลีเนี่ยเว้ยอยู่บ้านมาดูเอโอ้ร่างอาเทจูอาเทจูเลยทัวร์ละก็หนัดแดงตัวละสุกเลียอ๋อละสุกก็เราแบบเปล
Tak lihat nak tengok lagi so. Tak lihat nak tengok. Cune. You nak sang ah? Nak sang ah? You nak sang apa? Mama tu ye. Tak lihat ada solusi. Nak tengok ni berju bah si. Mui deh. Mau pun ada yuri afrin deh bah. Yuri afrin deh lesi. Tak lihat ada solusi. Nak tengok ni juga mami ngah teh jono tu ada macam ini tong ling ah. Ngah teh jono bayar jono si. Ngatai punya juli bah, dah lihat orang nak tengok apa ber, normal ye, you two five pasih, ye coba leh, mui belah bah, ye coba mui dah mui belah sih, dah lihat orang nak tengok ni ber, juga no, kan, bangsa ni jual ni, nak sengah, you nak sengah bah, nak tengok ni ni ber, juga normal ye, you two five pasih, macam coba leh no, okay, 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 Maru bayar jualan dia macam mana? Paling lekau leh siapa leh? Lama lama. Lekau leh UPL. Lekau leh. Di lekau. Lama. Hah? Lama leh. Siapa lama leh dah? Dah ngah leh jual piang kau ni bayar jual mau ayam lah dah leh kau maru piang bayung me. Ayam lah lu no piang kau ni masih piang kau. Juli ban, oh, piang kau ni biar juli ban, mama tu ye. Ngah teh jual, juli kah le, ngah teh jual. Baru pun orang la lihat solusi ni mah. Belai tapi cuma para. Cuma bau ni semua. Oh, mama, alu dengan juli ya siu, mama ye. Alu, kuah le. Alu. Dengan juli ya si deh, mama alu cuma tapi lirian orang si deh lu no. Yunda mama lah.